အားလုံးပဲမင်္ဂလာပါရှင်။ Bamiko Story ကနေပြီးတော့ကြိုဆိုပါရစေ။ဒီနေ့မျိုးချက်ညာနဲ့တက်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူ Tree Sakka ရေးသားထားတဲ့အားရဲတွင်တက်ခွင်ဆွဲဇာတ်လမ်းလေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။လွန်ခဲ့တဲ့အနှစ်20လောက်ကပသိမြင့်တကျော်မှာလူများစွာလူကြောက်ရတဲ့မိကြောင်းကြီးတစ်ကောင်ရှိခဲ့ပူတယ်။အလယ်ရောအလွန်အွေဆာပါကြီးလာတဲ့အပြင်ပါတဖတ်မှာအဖြူရောင်အကွက်ကြီးရာထင်ရှားရှိရာကြောင့်သူ့ကိုပကွက်မိကြောင်ပါဖြူမိကြောင်လို့လူများကိုခေါ်ပေါ်ကြတယ်။မိကြောင်မဲ့သမားရာထူမိတောင်းကိုဖမ်းရနိုင်မှုအတွက်နှီးမျိုးမျိုးတုံပြီးတော့ဖမ်းဆီးဖို့ကြိုးစားပေမဲ့မိကြောင်မရပဲမိကြောင်ဖမ်းသမားတို့သာပကွက်မိကြောင်လက်ချက်ချာအသက်သေးခဲ့ရတယ်။ဒါပြင်ပတိမြင့်တကျော်မှာဝမ်းစာလျှောက်ပွဲပေါ့ထွက်လာကြတဲ့ငါးဖမ်းသမားတွေတတော်အလုပ်သမားတတော်များတို့ကမိကြောင်လက်ချက်နဲ့တည်ရတယ်။ဒါကြောင့်ပတိမြင့်ရေပြောအမိပြုတ်ပြီးတော့ဝမ်းစာလျှောက်သူတွေမှာစိတ်မအေးရပဲနေ့စဉ်နဲ့အများထိတ်လန့်စွာလုပ်ကံရတယ်။ဒါပြင်ပကွက်မိကြောင်အရာတကောင်လည်းမဟုတ်သူ့ဘေးမှာအနှံ့ရောင်ဖြစ်နေရဲ့တခြားမိကြောင်အမတကောင်လည်းပါသေးရာအနှံ့ရောင်မိကြောင်အမရောဒေတာခန်တွေကမိနန်လို့လလက်ကိုအမိပေးထားကြတယ်။မိကြောင်ကနှစ်ကောင်ဖြစ်နေရကြဝိုင်းဝန်းတိုက်ခိုက်တဲ့အခါမှာကြောက်စရာပိုကောင်းတယ်။ထိုမိကြောင်နှစ်ကောင်တို့မှာလူသူနေထိုင်တဲ့နေရာနဲ့ဝေးရဲ့တားရဲတွင်မှာပဲနေကြတယ်။ထိုတားရဲတွင်ရှိတဲ့နေရာတစ်ဝိုက်မှာတရေချောက်လက်မှုကျန်းလာကြမတော်ရဲကြပြီ။ထိုနေရာကိုတရေကျန်သောတားရဲတွင်လို့အမိပေးထားကြတယ်။မိကြောင်နဲ့တပါဝါပစတဲ့မှာတောင်းတဲ့အဆွေတွေပါပေမဲ့တားကောင်ဖမ်းမိပါအကိုက်ဖြတ်စားတော့လို့မရအကောင်ရွယ်စားတဲ့တရိတ်ဆန်တွေကိုဖမ်းမိပါအကောင်လိုက်မျိုးချပြီးအရွယ်အစားကြီးရဲ့လူနဲ့ကျွဲနှောတရိတ်ဆန်တွေကိုဖမ်းမိပါကျိုးပေါ်မှာပါတဲ့အလောင်းစင်ပေါ်တင်ပြီးတားရဲတွင်ရှိအောင်တည်ယူဝါပြီးတော့ရက်တော်ချောင်းပစ်ထားတယ်အလောင်းကပုတ်ပေါ်လာတဲ့အခါမှာပစနဲ့ကိုက်ပြီးတော့ဆွဲခါလိုက်တယ်အလောင်းကအယိုးနဲ့အသားတွေကတစားစီဖြစ်ပြီးပြုတ်ထွက်လာတော့မှအသားတုံးတွေကိုကောက်ယူစားတောက်တက်ကြတယ်အာရတွင်ဆိုတာရေအောက်ကဝင်လာလို့ရတယ်။ညီအောက်နိုင်ကောင်တစ်ခုဖြစ်တယ်။အပေါ်ကလေဝင်ပေါက်ရှိခြင်းရေတက်လာပါရေရှိပြီးရေကျသွားပါနုံးတွေပဲရှိရင်မိချောင်းလွင့်တာရတွင်ကလေဝင်လေထွက်နေတဲ့ညီအောက်နိုင်ကောင်ကျစ်တစ်ခုဖြစ်တာကြောင့်အမြဲတစေအပုံနဲ့တွေလှိုင်းတက်နေတတ်တယ်။တာရတွင်မှာတော့ဖမ်းယူလာတဲ့လူနဲ့တရိစ္ဆာန်အသေးကောင်အချို့ရှိနေတယ်။တချို့ကရက်ကြလို့ပုတ်နေပြီးတချို့ကတော့ဖမ်းလာတာမကြသေးရကြောင့်မပုတ်သေးပြီ။ကြောင်ပြင်ပြန့်ကျဲနေတဲ့လူနဲ့တရိတ်ဆန်အယိုးတွေရွှေငွေလောဟယန္တရာတို့လည်းရှိနေတတ်တယ်။ရွှေငွေလောဟယန္တရာတွေကလူတွေဝတ်တဲ့ပစ္စည်းတွေဖြစ်ပြီးတော့နှစ်ကြလာတော့တားရဲတွင်နဲ့ဆုတ်ထားသလိုဖြစ်ပြီးတော့အများအပြားရှိနေတာဖြစ်တယ်။ထိုနေရာကိုတားရဲတွင်ယန္တနာတိုက်လို့ခေါ်ပြီးစွန့်စွန့်ဆဆာလိုက်ရှာသူတွေရှိရဲ။မိကြောင်ကတားကောင်ဖမ်းတော့မယ်ဆိုရင်ရေအောက်ကနင်းတက်စွာစောင့်နေပြီးရေဆက်ကိုလူဆင်းလာတော့မှအမီးနဲ့ရိုက်ချစဲပါးစပ်နဲ့ကိုက်ဆွဲပြီးတော့ဖမ်းဆီးကြတယ်။ရေအောက်ရောက်လာရင်တော့ဖမ်းမိရဲ့တားကောင်ရေမွန်းတည်စီဖို့အတွက်ကိုလုံးနဲ့ဖိတ်တာတည်းတချို့ကတည်ပြီးတော့တချို့ကတတိမိသွားတယ်ဖမ်းထားတဲ့တားကောင်ငြိမ်သွားတော့မှကျိုးပေါ်တင်ပြီးတားရဲတွင်ရှိရာတည်ယူသွားတယ်မိကြောင်တကောင်မှာအတိတ်ကအသုံးပြုတယ်တဘာဝလက်နက်အနှံ့မျိုးရှိတယ်တကူကပါဇက်ကရာဖြစ်ပြီးကျန်တကူကတန်မာနဲ့အမိနဲ့ရိုက်ချတာဖြစ်တယ်တားကောင်ဖမ်းတဲ့အခါမှာထိုနှမျိုးစလုံးတုံးလေးရှိတယ်မိကြောင်ကရေအောက်မှာတတုံးတလုံးလုံးငြိမ်သက်စွာနဲ့စိတ်ရှိလက်ရှိစောင့်နေရကြောင်းအမှုမှန်အမှန်ပဲမြေကန်းကိုဆင်းပါမိကြောင်းလက်ချက်နဲ့သိရတယ်အခုလဲပတိမြင့်တကျော်မှာမိကြောင်းနှကောင်ရောက်နေတာနှင်းတတော်ကြတာကြောင့်သူ့လက်ချက်နဲ့သိရတဲ့လူနဲ့တွေးဆန်အရေးအတွက်မှာမနေတော့ဘူးနောက်တစ်နှစ်မှာပြင်တွေ့တက်တော်ရရှိရဲ့ဖောင်ဝင်မြင့်တကျော်မှာမိကြောင်းဖမ်းနေကြတဲ့မိကြောင်းဖမ်းသမားတစုပတိမြင့်ကိုရောက်လာကြတယ်ခေါင်းဆောင်လာသူကဇမုံထံမှဖြစ်တယ်ထိုချိန်ကဇမုံထံမှာအသက်30ဝန်းကျင်မှရှိသေးတယ်သူတို့ဘွဲ့ရည်ရွယ်ချက်ကပါပြုမိကြောင်ရင်းနဲ့အဖော်ဖြစ်တဲ့မိကြောင်အနှက်ကိုပါဖန်ဆီးဖို့ဖြစ်တဲ့အပြင်ထိုမိကြောင်နှစ်ကောင်ရဲ့တားရဲတွင်းကိုပါရှာဖို့အတွက်လာခဲ့တာဖြစ်တယ်။စမုံးထံမှာအတွေ့အကြုံများတဲ့မိကြောင်ဖန်သမားဖြစ်တာကြောင့်ပကွက်မိကြောင်မှာလှေစားလို့မရနိုင်ပဲရှိရာတနေ့တော့မိကြောင်နဲ့ရေမုတ်ဆိုးတို့ရင်ဆိုင်တိုက်ခိုက်ရမှာမိကြောင်ကိုပေါ့စမုံးထံတို့ရဲ့ဆလွတ်ချက်ထိသွားရာရေအောက်ကိုဆွဲပြေးလေတော့တယ်။အကောင်ရဲ့စားကြည့်ရဲ့အပြင်ရုံးကန်အားလည်းကောင်းလာတာကြောင့်စလူကျိုးပြတ်သွားပြီနော်မိကြောင်ကိုလည်းမတွေ့ရပြီနောက်ထပ်ရဲ့အနှင်းငယ်ကြတဲ့အခါမှာစမုံထံတို့အဖွဲ့မှာအနှဲ့ရောင်ဖြစ်နေတဲ့မိကြောင်အမကြီးတကောင်ဖမ်းဆီးမိတယ်ထိုမိကြောင်မကြီးမှာပကွက်မိကြောင်ရဲ့အဖော်ဖြစ်တဲ့ဒေသခံတွေကမိနန်းလို့အမည်ပေးထားတဲ့မိကြောင်ကြီးပဲဖြစ်တယ်စမုံထံတို့ကမိနက်ကိုရပြီနော်ပကွက်မိကြောင်ကပါနေရအနှက်ရှာပေမဲ့မတွေ့ရပြီမိကြောင်ကကိုမဒံရရခံရတော့လကောင်ဂျေအောက်မှာငါးရီလိုအချိန်ကြကြမနေနိုင်တာကြောင့်ကန်ဆက်တောင်ပြင်တွေပေါ့ပစိတိုက်လိုက်ရှာပြီမဲ့မတွေ့ရ။ဒါပြင်ပကွက်မိကြောင်နေခဲ့တဲ့တားရဲတွင်းကိုပါလိုက်ရှာလေရ။မတွေ့ရတော့မှလက်လျှော့ပြီးတော့နေရပြန်သွားကြတယ်။နောက်ပိုင်းမှာပတိမြင့်ပြင်နေတဲ့မိကြောင်နှစ်ကောင်တို့ကိုမတွေ့ရတော့ဘူး။ထိုဖြစ်ပျက်တွေဖြစ်ပျက်ခဲ့တာနှစ်အတော်ကြာခဲ့ပြီ။
ထိုးပြပြတွေဖြစ်ပြပြီးရင်တော့အတန်ကြာတဲ့အခါမှာပသိမြင့်ကန်တနေရာမှာရှိတဲ့အင်ဂျင်မြောင်ရွာမှာလူဝင်စားလေးတယောက်မွေးဖွားလာတယ်။မိခင်ဖခင်တို့မှာကိုပါရှင်နဲ့မတ်ကျင်နေလို့ပဲဖြစ်တယ်။မွေးဖွားလာတဲ့ကလေးရဲ့ကိုပေါ်မှာကျိုးနဲ့ပတ်ထားတဲ့အရာတွေအပြင်ကိုခန္ဓာတနေရာမှာတစုံတစ်ခုနဲ့ထိုးမိတဲ့ထန်ရဟောင်းတစ်ခုလည်းတွေ့ရတယ်။ပြီးတော့ကိုခန္ဓာတနေရာမှာအဖြူရောင်တန်းနေရဲ့အကွက်တစ်ကွက်လည်းပါလာတယ်။ကလေးမွေးစားစားမှာပဲဝန်းဆွဲတဲ့အကလေးကိုပေါ်ကအမတ်အသားတွေကြည့်ပြီးတော့နင်တို့ကလေးကလူဝင်စားဖြစ်မယ်ထင်တယ်။ကိုပေါ်မှာထန်ရဟောင်းတစ်ခုနဲ့ကျိုးနဲ့ပတ်တဲ့အရာတွေပါတယ်။ပြီးတော့အဖြူရောင်အကွက်လည်းတွေ့ရတယ်။ဒါကြောင့်လူဝင်စားလေးဖြစ်မယ်ထင်တယ်။ထိုကလေးနာမည်ကိုမိဘတွေကနီမောင်လို့အမည်ပေးကြတယ်။နီမောင်စကားပြောတတ်စအရွယ်ရောက်တော့ပတိမြင့်ရဲ့ပြင်ပကိုလက်ညှိုးထိုးပြပြီ။အရင်ဘဝကကျွန်တော်အဲ့ဒီမြင့်ကြီးရဲ့မှာနေခဲ့တာလို့ပြောတယ်။သူတို့နေခဲ့တာလေ။ဒါအမေတို့ကိုလည်းပြောပြပါဦး။ကျွန်တော်မိသားဘဝနေခဲ့တော့ကပါတဖက်မှာအဖြူကွက်ကြီးပါလို့ပကွက်လိုလူတွေကခေါ်ကြတယ်။ဒါအပြင်ကျွန်တော်နဲ့အတူနေတဲ့မိသားဘဝတကောင်လည်းရှိသေးတယ်။သူကအနဲ့ရောင်မမိနဲ့လို့ခေါ်ကြတယ်။ဒါအပြင်ကျွန်တော်တို့မိသားဘဝနဲ့နေခဲ့တာရဲ့တွင်ထဲမှာရွှေငွေရတနာအများကြီးရှိတယ်။ဒါပေမဲ့ဝင်ယူလို့မရဘူး။တာရဲ့တွင်ထဲမှာတရေတွေရှိတယ်။ဟမ်ဒါအပြင်ဘယ်သူတွေယူမှရမှာလဲ။ကျွန်တော်နဲ့မိနဲ့အတူတူဝင်ယူရင်တော့ရတယ်။သူစကားကြတော့မိနဲ့ကဘယ်ဘွားရောက်မှမသိရကြတော့ဆက်မမေတော့ဘူး။ဒီမောင်မွေးဖွားပြီးတော့နှစ်နှစ်ကြာတော့အင်ဂျင်မြောင်ရွာနဲ့မဝေးလာတဲ့ကိုဝေးမြောင်ရွာမှာနေရဲ့ကိုဘတင်နဲ့မမမေတို့မှာတမိမင်းကလေးမွေးဖွားလာတယ်။မွေးစားကလေးကကိုဘမှာထန်ရဟောင်းအချို့ပါလာတယ်။စကားပြောတဲ့ဆအရွယ်ရောက်တော့အရင်ဘဝဟောင်းကအကြောင်းတွေကိုမိဘတွေကိုပြန်ပြောပြတယ်။ကျမနာမည်ကအရင်ဘဝမှာမိနဲ့လို့ခေါ်ကြတယ်။မိကြောင်မောင်နဲ့နေခဲ့တော့ကပကွက်မိကြောင်ရကျမနဲ့အတူတူနေခဲ့တာ။ရွှေငွေလောရနာရီရလေအများရှိရဒါပေမဲ့တခြားသူတွေဝင်ယူလို့မရဘူးတရဲတွေရှိရဒီပစ္စည်းတွေကပကွက်နဲ့ကျမတို့ပိုင်တာဆိုတော့နှစ်ယောက်သဘောတူမှဝင်ယူလို့ရတာအဲ့ဒီတားရဲတွင်ကဘာမှရှိရလဲကျမလည်းတိတ်တော့မမတ်မေဘူးဒီညာနဲ့တော့မဝေးလာဘူးလို့ထင်တာပဲမိဘတွေကထုံမင်းကလေးကိုအများလေးတင်လို့အမြင်ပေးထားကြတယ်ညာလေးတင်တရားမိချမ်းဘဝဝင်စားလာတယ်ဆိုတဲ့တင်ကကိုဝေမြောင်ရွာတမကအနည်းပတ်ဝန်းကျင်ရွာတွေထိပါတင်ကြကြတယ်တနေ့ကိုဝေမြောင်ရွာတွေကိုလူ3ယောက်ဝင်လာတယ်ခေါင်းဆောင်လာသူမှာအသက်30လောက်ပဲရှိသေးတဲ့ဇမုံထံဖြစ်တဲ့အနောက်ကလိုက်လာသူနှစ်ယောက်တို့မှာသူရဲ့တပည့်နှစ်ယောက်ဖြစ်တဲ့ဆန်နဲ့ကြုံနဲ့ပေတလူတို့ဖြစ်တယ်။သူတို့၃ယောက်ကဥပဒေတော်အယုံမေးမြန်းလေရာချန်ပါဝါရောက်တော့ချန်ဝန်းထဲမှာဆော့ကစားနေရဲ့ရှင်မောင်နဲ့မြားလေးတင်တို့မောင်နှမရှိရဲ့ဇမုံတန်တို့ချန်ပါဝါရောက်တော့မြားလေးတင်ကဆော့ကစားနေရနဲ့ရုပ်တရက်ထရက်ပြီးစူးစူးဆဆိုက်ကြည့်နေပြီးရဲ့နာကြောက်လန့်တကြားငိုကြွေးပြီးတော့အိမ်ထဲပြေးဝင်သွားတယ်။ကြောက်တယ်ဟိုလူကြီးတို့ကြောက်တယ်ထိုအခါကိုပါတင်နဲ့မမမေတို့ကစိုးရင်ပြီးတော့ဟဲ့သမီးဘာဖြစ်လာတာလဲဘယ်လူကြီးတို့ကြောက်တာလဲဟိုခြံပေါ်မှာရက်နေလူကြီးတို့ကြောက်တယ်အရင်မိချောင်းဘဝကကျမစလွန်းနဲ့ထိုးတက်ခဲ့တာသူတို့ကြောက်တယ်လို့ပြောပြီးမိခင်အနောက်မှာကွယ်ရက်ပြီးငိုနေရကြကိုပါတင်ကအင်းရှင်းထွက်ပြီးတော့မေးလိုက်တယ်ဘာကိစ္စရှိကြလို့ပါလဲကျိုးတော့ဒီရွာအတိတ်တယောက်ကိုလာရှာတာပါဒါတဆော့ဆော့ဝင်ပြေးသွားတဲ့မိန်းကလေးကမိချောင်းဘဝနဲ့ဝင်စားတယ်ဆိုရယ်ကလေးများလားတေးချာတော့မသိပါဘူးခလေးဆိုတော့စိတ်ထင်တာတွေပြောချင်ရပြောနေရဖြစ်မှာပါဘာဖြစ်လို့ပါလဲဘာမှမဟုတ်ပါဘူးသိချင်လို့မေးကြည့်တာပါအဲ့လိုပြောတော့မှဇမုံထံတို့တုံယောက်ကရှေးဆက်လျှောက်သွားတယ်ထိုအခါကိုဘတင်မှာစိတ်မတက်မတာနဲ့အိမ်ထဲပြန်ဝင်လာတော့မမျှမရမေးတယ်ဘသူတွေလဲခလေးကသူတို့မြင်တာနဲ့တော်တော်လေးကြောက်လန့်နေတာဘယ်ကလူမှန်းတော့မသိပါဘူးဟိုမေးဒီမေးပြီးတော့ထွက်သွားတာပါပဲလူကောင်းတွေတော့ဟုတ်ပုံမရဘူးခလေးကစကားပြောတဲ့ခရေကရွှေငွေရတနာရှိတဲ့တားရတွင်အကြောင်းပြောပြောနေတော့မသိမသာလာပြီးစုံစမ်းတာဖြစ်မှာပေါ့။ဘာပဲဖြစ်ဖြစ်ခလေးကိုတော့မင်းအနေနဲ့ကူးဆိုက်ပေးပါ။စမုံထံကိုထွက်သွားတော့မှညာလေးတင်ကမိခွင်နောက်ကွယ်ကထွက်ပြီးကြောက်ရွံ့နေတဲ့မျက်နှာနဲ့နှမ်းကြည့်နေရှာတယ်။အချိန်ကာလမှာတဖြည်းဖြည်းပြောင်းလဲလာလေရာ။နီမောင်နဲ့ညာလေးတင်တို့တော့အသက်20ကျော်ပြီ။နီမောင်က23ဝန်းကျင်ညာလေးတင်က20ဝန်းကျင်ရောက်လာတဲ့အချိန်တယောက်တည်းတယောက်ကြားပူးကြပြီးတော့တွေ့ဘူးချင်းတော့မရှိခဲ့သေးပေ။ထူးဆန်းတဲ့အချက်ကလူချင်းတွေ့ဘူးမြင်ဘူးချင်းမရှိပေမဲ့အိမ်မထိမ်မှတော့နီမောင်ကညာလေးတင်ကိုတွေ့ခဲ့ဘူးသလိုညာလေးတင်ကလည်းနီမောင်မျက်နှာကိုမကြာခဏတွေ့မြင်ရတယ်။အဲ့လိုတွေ့တာညာလေးတင်ရင်ထဲမှာဒေါသစိတ်ဝင်လာတယ်။နင်အရင်ဘဝကပကွက်ဘဝနဲ့ငါ့ဘဝရက်စက်ခဲ့တာ။နင်ပြစ်ထားခဲ့တော့ငါလိုက်ရှာရင်လည်းမိချောင်းဘက်သမိုင်းနဲ့တွေ့ပြီးတော့တေးခဲ့ရတာ။အဲအကြောင်းနင်အပေါ်မှာဘယ်တော့မှအခဲမကြေနိုင်ဘူး။နင်းမျက်နှာလည်းမကြည့်စင်ဘူး။နင်းထွက်သွား။ငါကနင်းထင်လို့မဟုတ်ခဲ့ပါဘူး။အဖြစ်မှန်ကိုပြပြပါမယ်။နားထောင်ပါဦး။နားမထောင်ကြင်ဦးထွက်သွား။အဲ့လိုပြောတော့မှနီမောင်လည်းလိုက်ဖို့သဘောတူတယ်။နီမောင်တို့နေတဲ့အင်ဂျင်မြောင်ရွာနဲ့ကဝေးမြောင်ရွာမှာမဝေးလာပေ။လှေနဲ့သွားတဲ့ခရီးဖြစ်ပြီးရေချောင်းတင်မှာတနိုင်လောက်သွားနိုင်တော့ရောက်နိုင်တယ်။၃ယောက်သားညနေပိုင်းအချိန်ရောက်တော့မှလေငယ်တစ်စင်းနဲ့သွားကြတယ်။
ရွာနဲ့မဝေးလာနေရာရောက်တော့အတန်ချက်ဆက်ဖွေတဲ့စိုက်ချီနေတဲ့အတန်မျိုးစပြီးတော့ကြာရတယ်။မြစ်ထဲမှာလည်းတခြားရွာလာကြတယ်။လေအချို့တွေ့ကြတယ်။ရွာရောက်တော့လေကိုတင့်တော်နေရာမှာထားပြီးတော့တော့ရောက်တာကမ်းပေါ်တက်သွားကြတယ်။လီမောက်စိတ်ထဲမှာတော့ထိုးရရောက်ကြတဲ့ဟာတော်တော်လှုပ်ရှားနေရ။တယောက်နဲ့တယောက်တွေ့ဖို့မြင်ဖို့ချင်းမရှိပေမဲ့ဘဝဟောင်းမှာပတ်သက်ဖို့သူတယောက်နဲ့တွေ့ရမှာဖြစ်လျာစိတ်လှုပ်ရှားနေရတယ်။အလူပဲကျင်းပတဲ့နေရာကကွေမြောင်ရွာထိတ်မှရှိတဲ့ရွာဦးဖုံးကြောင်မှဖြစ်တယ်။ရွာလမ်းတစ်လျှောက်မှာလည်းဥွေကောင်းစားလာတဲ့ဝှထသူတွေကိုတွေ့ရတယ်။ညီမောင်ကတော်ကြီးကမျိုးရောက်တယ်လို့ရွာရဲရောက်ကြတဲ့ဟာကြီးကန်တောင်မှလိုက်ရှိနေတယ်။ဖုံးဝင်ကျောင်းဝင်းထဲမှာမန္တကြီးတွေထိုးထားပြီးမော်ကျုံမျိုးကနမဲကျော်ဆိုင်အဖွဲရလည်းရောက်နေပြီးတော့စတင်တီးခတ်နေပြီ။ပရိသတ်တွေကလည်းမန္တထဲမှာနေရာယူပြီးညီမောင်တို့တောင်ကမန္တအပြင်ပန်းနာရက်ပြီးတော့မန္တထဲမှာထိုင်နေသူတွေကိုလှမ်းကြည့်နေတယ်။စိုးဒီနဲ့ငမဲအောင်တော့အများလေးတင်လည်းမသိမြင်လည်းမမြင်ဘူးပဲဒါပေမဲ့ညီမောင်ကတော့အပြင်မှာမတွေ့ဘူးပဲအိမ်မက်ထဲမှာတော့တွေ့ဘူးရယ်မန်တက်တွင်တနေရာမှာညာလေးတင်ရင်မီနှင်းမီတို့အပြင်ညာလေးတင်အနားမှာလည်းလူရွယ်တယောက်ထိုင်နေရယ်ထိုလူရွယ်နာမည်မှာမြက်ကျော်ဖြစ်ပြီးကျွန်းလာရွာသားဖြစ်တယ်အသက်အရွယ်က20ကျော်လောက်ပဲရှိသေးတယ်မြက်ကျော်ကညာလေးတင်နားမှာထိုင်နေတာတခြားတော့မဟုတ်နောက်တနေ့နှစ်နှစ်လောက်ကြာရင်သူတို့နှစ်ယောက်ကိုလက်ထပ်ပေးဖို့မိဘချင်းသဘောတူထားတာကြောင့်ဖြစ်တယ်ညာလေးတင်ဟာအဖော်ရင်းနဲ့စကားပြောနေရင်မန်တက်ပြင်ပကိုကြည်လျာလီမောင်တို့တောင်ရောက်ရက်နေရမြင်ရတော့မျက်လုံးအဝိုင်းသားဖြစ်သွားတယ်။စိတ်လှုပ်ရှားလာတာကြောင့်ပြောလက်ဆောင်စကားရက်သွားတယ်။ဘာဖြစ်တာလဲလို့ရှင်မေကတွတ်တွမေရယ်။သူရောက်လာပြီ။ပကွက်မီဆောင်ဝင်စားတဲ့သူ။ဘမလဲ။ဟိုမှာအလဲမှာရက်နေရတဲ့သူပဲ။မင်းကသူ့ကိုတွေ့ဖို့မြင်ဘူးလို့လား။အပြင်မှာကူမတွေ့ဖို့မယ်။ငါအိမ်မထင်မှာတွေ့ဖို့ရယ်။သူကလည်းနေကိုတင့်နေပုံရတယ်။ဟိုမှာလှမ်းကြည့်နေတယ်ဘလို့လုံးမှာလဲ။ရင်မေကမေတော်မြားလေးတင်ရအစီအစဉ်ကိုတိုးတိုးပြောပြလိုက်တယ်။နောက်တော့ရင်မေကနေရထပြီးတော့မြောင်မလင်နဲ့အပြင်ဘက်ထွက်လာတယ်။သူထွက်လာမြင်တော့စောဒီယာလန့်ခေါ်လိုက်တယ်။ခလားလောက်နေပါအိုးပြောစရာရှိလို့စောစောကအနေနဲ့ထိုင်နေရမြားလေးတင်မလား။ဟုတ်တယ်လေဘာလို့မလို့လဲ။ငါတငယ်ချင်းကမြားလေးတင်နဲ့ခဏတွေ့ပြီးတော့အိုးစကားပြောချင်တာ။အတင်ရဲလာရီလား။ तू ကဘာတူလဲ။ तू နဲ့မင်းကနီမောင်လို့ခေါ်တယ်။ငါတို့ကအင်ဂျင်မြောင်ရမှာနေကြတယ်။နီမောင်ဆိုတာပားဖြူမိချောင်ဝင်စားတဲ့သူမလား။ညာလေးတင်နဲ့စကားပြောခွင့်ရဖို့အတာထားတွေးဝင်တော့ရမှာမဟုတ်ဘူးညာလေးတင်ကပကွက်ဆိုရင်တွေးဖို့အတာထားမျက်နှာအောင်မမြင်ချင်ဘူးတဲ့အေးအေးသာပြန်ကြပြီးတော့ညာလေးတင်ကမကြငင်လက်ထက်တော်မှာသူ့ဘေးမှာထိုင်နေတဲ့သူကအချမ်းမဟုတ်ဘူးလူချင်းနဲ့သဘောတူထားတယ်သူချစ်သူပဲလို့ပြောပြီးရင်းမေအထက်ပြန်ဝင်လာပြီးညာလေးတင်နာမှာဝင်ထိုင်လိုက်တယ်ထိုအခါညာလေးတင်ကလေးတန်တူတူနဲ့မိရဲ့နင်ပြောခဲ့ပြီလားနင်ပြောခိုင်းတဲ့အတိုင်ပြောခဲ့တယ်ဒီတော့ဗာပြန်ပြောလဲဘာမှတော့မပြောဘူးမျက်စိမျက်နှာတော့တော်တော်လေးပြက်သွားတာသတိပြုမိရဲ့အဲ့လိုပြောတော့ညာလေးတင်ကစိုးစိုးကနေမောင်တို့တောင်ရောက်ရက်နေတဲ့နေရာငှက်ကြည့်ရောမတွေ့ရပဲတခြားနေရာရောက်နေသလားထင်ပြီးကြည့်ရောလည်းမတွေ့ရအဲ့လိုလိုက်ရှာနေရအောင်အနားမှာထိုင်နေတဲ့မျက်ကြော်ကမေးတယ်ညာလေးတင်ဘသူ့ကိုလိုက်ရှာနေရလဲမရှာပါဘူးထုံညာဆိုင်းပွဲရောက်နေပြီမဲ့ရှင်ထဲမှာဘလောင်ဆူနေရကြညာလေးတင်နားတဲ့ကိုဆိုင်းတီးတဲ့တွေကမရောက်တော့ပြီနောက်တလားကြတော့ညီမောင်တို့အိမ်ရောလူ3ယောက်ရောက်လာတယ်။စမုံးထန်နဲ့အဖေနှစ်ယောက်ပဲဖြစ်တယ်။စမုံးထန်ကအခုတော့အသက်50ကျော်ရောက်နေပြီ။စမုံးထန်တို့လာတာမြင်တော့ညီမောင်စိတ်ထဲမှာမိဘုံပေါ်ဓာတ်စီလောင်းချသလိုဒေါသစိတ်တွေနှိုးထလာတယ်။ဒါကြောင့်အင်းရှိထွက်ပြီးရောမေးလိုက်တယ်။ဘာကိစ္စရှိချလို့လဲ။ပကွက်မိတာဝင်စားတယ်ဆိုညီမောင်ဆိုမင်းမလား။ငါတို့ကသိကျင်တာရှိလို့။ဘာသိကျင်တာလဲ။မင်းတို့မိကြောင်းဘဝနေခဲ့တဲ့တားရဲတွင်းနေရောင်မင်းမက်မိရမလား။မမမီဦးတကယ်လို့မမမီရင်တော့မှခမရတို့ပြောစရာအကြောင်းမှမရှိတာမင်းမပြောလဲပြောနိုင်တဲ့သူရှာပြီးတော့မေးရမှာပေါ့ကွာထိုစကားကြတော့ညီမောင်စိတ်ထဲမှာအများလေးတင်တော့စိုးရင်သွားတယ်နောက်တော့သမုတ်ထန်တို့ကပြန်ထွက်သွားလေညီမောင်ကသူတို့ထွက်သွားတာနဲ့စောဒီနဲ့ငမဲအောင်တို့ခေါ်ပြီးတော့ကိုဝေးမြောင်ရောင်နောက်တစ်ခေါက်သွားတယ်ထိုရောက်ရောက်တော့စောဒီနဲ့ငမဲအောင်တို့လေထဲမှာထားခဲ့ပြီးတော့တယောက်တည်းညီမလေးတင်တို့အိမ်ကိုသွားတယ်သူရောက်သွားတော့မိသားစု၄ယောက်စလုံးကိုတွေ့ရတယ်ဥပတင်တို့ကညီမောင်ကိုတွေ့တဲ့အခါမှာအော်တော့တာကြောင့်မီးရယ်ဘာကိစ္စရှိလို့လဲမောင်ရယ်ကျွန်တော်မြားလေးတင်အတွက်အရေးကြီးတဲ့တတိပေးဆက်ရှိလို့ပါကျွန်တော်နာမည်နီမောင်လို့ခေါ်ပါတယ်အင်ဂျင်မြောင်ရွာမှာနေပါတယ်ထိုစကားကြတော့မှသဘောပေါက်သွားတာကြောင့်စကားပြောဆိုခွင့်ပေးရယ်နင်ပါလာလောက်တာလဲနင်ကတတိပေးဆက်ရှိလို့လာတာပါအရင်ဘဝကနင်အတွက်ကြောင့်ငါအသက်တည်ခဲ့ရတာဒါကြောင့်နင်အပေါ်မှာဘယ်တော့မှခွင့်မလွတ်ပေးနိုင်ဘူးနင်ပြန်ပြီးတော့နောင်လည်းဘယ်တော့မှမလာနိုင်ဟာအခုလာရနင့်အတွက်ရောနင့်မိသားစုအတွက်ပါတတိပေးခြင်းလို့လာတာပါ။အော်မပြောနဲ့တော့နင့်အတန်လည်းမကြားခြင်းနင့်မျက်နှာကိုလည်းမကြည့်ခြင်းကူးချက်ချင်းထွက်သွား။ညာလေးတင်ဟာငိုယိုပြီးပြောနေရကြ။ဒီမောင်လည်းဘာမှမတက်တာတော့ပဲ။ဥပတင်တော့နှုတ်ဆက်ပြီးတော့ပြန်ထွက်ခဲ့ရတယ်။ရှင်ထဲမှာတော့မကောင်းပါဘူး။လ
လေစိန်သားရောက်ခါနေပြောမှာအနောက်ကလိုက်လာလူတယောက်ကိုမြင်လာကြရက်ဆောင်နေရယ်ညာလေးတင်ရဲ့အကိုရင်မောင်ပဲဖြစ်တယ်အနောက်ရောက်လာတော့ရင်မောင်ကတောင်းပန်စကားမျိုးပြောတယ်ငါတို့မိသားစုကဒီလောက်မရရင်ကြပါဘူးငါညမလေးကစိတ်တိတ်ကိုင်းမှုတွေရှိနေလို့အခုလိုပြောတာဖြစ်တာငါတောင်းပန်ပါတယ်ကျွန်တော်သဘောပေါက်ပါတယ်အကိုဒါတည်းငါတို့မိသားစုလာပြီးတတိပေးရဲဆိုတာဘလို့အကြောင်းတွေရှိနေလို့လဲတခြားတော့မဟုတ်ပါဘူးမိချောင်းဘဝတော်ဟာကျွန်တော်နေခဲ့တဲ့တာရဲ့တင်တင်ကဒီတရားတနဝိုင်းမှာရှိပါတယ်အဲ့ဒီတွင်းထဲမှာရွှေငူလဝတ်တနာရီလည်းရှိတယ်အဲ့ဒါမိချောင်းဖန်သမားတွေကလိုက်ရှာနေတာဒီနေ့ကျွန်တော်စီကိုရောက်လာကြတယ်ဘာမှမပြောလိုက်တော့မကြင်မြားလေးတင်စီကိုလာမှတည်ကြတယ်အဲ့ဒါအကိုတို့တတိနဲ့နေကြပါကူလို့လာပြီးတော့ပြောပြပေးရကျေးဇူးတင်ပါတယ်ကွာအကိုနဲ့တွေ့တော့ကျွန်တော်ပြောချင်တာလေးပဲပြောလိုက်ပါစေမိချောင်းဘဝဟာကျွန်တော်ဆလွတ်ထုံပြီးတော့တာရဲ့တွင်းပြန်လာရင်တို့ပါမိချောင်းဖန်သမားတွေကခြေရခမ်းမိတော်မှာဆိုလို့ရေအောက်မှာရှိတဲ့ပင်ကြီးမှာစလိုကျိုးရင်နဲ့ပတ်ပြီးတော့အသေးခံခဲ့တာသူ့ကိုပြစ်ထားခဲ့တာမဟုတ်ပါဘူးဒီလိုကြတာစိတ်မကောင်းပါဘူးကွာဒီချောင်းလိုမသိရင်တော်တော်လုံးစိတ်ဒဏ်ရာရနေနေရမှာဆိုလို့အဖြစ်မှန်ကိုပြပြခဲ့တာပါအကိုကသူ့ကိုပြပြပေးပါအေးပါငါသူ့ကိုပြပြလိုက်ပါမယ်ဒါတဲ့အဲ့လူကြီးကငါတို့လာပြီးတော့ဒုက္ခပင်ရောဒီတော့မပူပါနဲ့အကိုတို့မိသားစုဖေးအဲ့နဲ့တကူနဲ့ကြုံတွေ့ရတယ်လို့တတင်းကြရတယ်ကျွန်တော်တို့ချက်ချင်းလာပြီးတော့ကုညီပေးပါမယ်ကျေးဇူးတင်ပါတယ်ကွာလို့ပြောပြီးမိမောင်လည်းရင်မောင်နှုတ်ဆက်ပြီးလေစိတ်ကိုပြန်ဆင်သွားတယ်ရင်မောင်ပြန်ရောက်လာတော့ဖခင်တက်သူဥပဒေရမီးတယ်သူနဲ့တွေ့လိုက်သေးလားဘာတွေပြောသွားလဲရင်မောင်ကမိမောင်ပြောသွားတဲ့မိချောင်းဖန်သမားရဲ့ကိစ္စကိုပြောပြလိုက်တယ်သူ့အမြင်ကလေးကယူသားတဲ့လူဆိုတာငါအကဲခတ်မိပါတယ်လူတယောက်ကိုဒေါသဖြစ်ခြင်းအပြစ်တင်ခြင်းအကြောင်းရင်းသိအောင်လေ့လာပြီးမှပြောတင်ပြောရတယ်။အခုတော့ကို့အတွက်အကူအညီပေးဖို့လာတဲ့သူရန်တွေးလွတ်လွတ်ဖြစ်နေပြီ။ဒီလိုဖြစ်တာစိတ်မကောင်းစရာပဲလို့ပြောပြီးနေရာထသွားလေ။မောင်နှမနှစ်ယောက်တည်းကြံခဲ့တော့မှရှင်မောင်ကနေမောင်ပြောပြတဲ့အကြောင်းတွေကိုညာလေးတင်တော့ပြန်ပြောပြလိုက်တယ်။သူကနင်းထင်တယ်လို့မဟုတ်ဘူးလို့ပြောပြီးရှင်မောင်ကပါထသွားတော့နေရာမှာညာလေးတင်တယောက်တည်းကြံနေခဲ့တယ်။ထိုကားမှာမျက်ရည်တွေကမျက်နာပေါ်စီးကျလာတယ်။ရှင်နှင်းမှလည်းဝေကွဲမရတဲ့အကြောင်းတွေကတစ်ခုပြီးတစ်ခုဝင်လာလေတယ်။ဒါပေမဲ့သူမအနေနဲ့ဘာမှမတတ်နိုင်တဲ့အခြေအနေပဲဖြစ်တော့တယ်။တနေ့နေမောင်ရှိတဲ့အိမ်ရောလူတယောက်ရောက်လာပြီးတော့စာတစောင်းလာပို့ပေးသွားတယ်။နေမောင်မင်းနဲ့ပတ်သက်တဲ့ဘဝဟောင်းအကောင်မလေးကိုငါတို့ဖမ်းခေါ်ပါပဲ။သူပြောပြလို့တားရဲအတွင်းပမိုင်းရှိရဆိုတာလည်းငါတို့သိခဲ့ရပြီ။ဒါကြောင့်မင်းကိုယ်တိုင်လိုက်လာပြီးတော့တားရဲအတွင်းနဲ့ရေဒနာတွေဆင်းယူပေးရမယ်။မင်းမလာရင်သူ့တက်ပြီးတော့တားရဲအတွင်းနဲ့ချထားခဲ့မယ်။ဘဝဟောင်းကရန်သူလို့ရေးထားတယ်။ညီမောင်အနေရတော့ထိုအချင်းတွေကိုကြုတ်တင်မျောလင်းထားလိုက်ရ။ထိုစာရရနဲ့စော်ဒီငမင်းအောင်လို့နဲ့ချက်ချင်းတိုင်ပင်ပြီးတော့လိုက်ဖို့ပြင်ဆင်တယ်။ဓာလန်ဆလွတ်တို့အပြင်တခြားလူအတက်ပစ္စည်းအချို့ပါယူဆောင်မှုပြင်တယ်။တောကနေရောမိဘတွေကိုအသိပေးရတယ်။ထိုကမိဘတွေကစိုးရိမ်စေကြောင်းသတိဝိရထားလို့ဖို့နဲ့ဘေးအနေကင်းစေဖို့ဆုတောင်းပေးကြတယ်။နှုံတော်လေတစင်းပေါ်လက်နဲ့ကရိယာတွေတင်ပြီးတော့ကဝေးမြောင်ရောင်သွားလိုက်တယ်။အွေမြောင်ရရောက်တော့ဥပဒေတော်အင်ကိုသွားပြီးတော့အကျိုးချောင်းမေးကြည့်လေရမိုးမလင်းခင်မှာလူဆိုးတွေကညာလေးတင်ကိုဖမ်းခေါ်သွားကြအောင်သိရတယ်။စိတ်မပူပါနဲ့ဦးကြီးကျွန်တော်တို့ညာလေးတင်ကိုရအောင်ကဲခဲ့ပေးပါမယ်။ကျေးဇူးတင်ပါတယ်ငါသူရဲ့။တမီးလေးကိုပေးအဲ့နဲ့ကဲအောင်သာဆောက်ရှောက်ပေးပါ။ဥပဒေတော်တော်များမေးပါအတန်လေးကတုံခင်နဲ့ပြောကြတယ်။ညီမောင်တို့ပြန်ထွက်ဖို့ပြင်တော့ရှင်မောင်ကပါလှန်တစ်ချောင်းယူပြီးတော့လိုက်မယ်လို့ပြောတာကြောင့်ခိုးခဲ့ရတယ်။တောင်ရဲတွင်ရှိတဲ့နေရာမှာကိုဝေမောင်ရောင်နဲ့တိတ်မဝေးလာပြီ။ပတိမြကန်းပေးမှာရှိတဲ့တုတ်တဟောင်းတစ်ခုနာမှာဖြစ်တယ်။ထိုးနေတဲ့အဝိုက်မှာဆေးရက်ပြက်တဆောင်နဲ့တက်တန်းရင်တက်ပင်တွေရှိကြတယ်။လူတွေမြုပ်တဲ့တုတ်တန်ကအသုံးမပြုတာကြတာကြောင့်ခြုံနဲ့ပိတ်ပေါင်တွေကဖုံးအုပ်ထားကြတယ်။မွေစိုးတွေပေါ်တာတကြားတရေချောက်လန့်တာကျန်းတာကြောင့်ထိုးနေတဲ့အဝိုက်ကိုမလာရောက်ကြပြီ။အကျန်းကနေလဲပိုင်ကျော်လာပြီ။တားရဲတွင်းနဲ့မနီမွေရောက်တော့လေကိုတင့်တော်ရနေမှာထားပြီးတော့လေးယောက်သားအစီအစဉ်တွေလုပ်ပြီးတော့လူစုခွဲလိုက်ကြတယ်။စမုံးထန်တို့ကသုံးယောက်ဖြစ်တယ်။ညာလေးတင်ကိုကျိုးနဲ့တုတ်ပြီးတော့ဇရက်ပေါ်မှာတင်ထားတယ်။၃ယောက်စလုံးဓာလန်အပြင်ဆလွတ်တစ်ချောင်းနဲ့လက်လုတ်တနတ်တလက်ပါလေ။စမုံးတန်ကလက်လုတ်တနတ်ကိုအစင်သိပြင်ထားတယ်။ညီမောင်ကဒီနေ့အောင်လာပါမလားဆရာကြီး။ကော်မလေးကိုခေါ်လာတာပဲ။မလာပဲမနေပါဘူး။တားရဲတွင်ရှိတဲ့နေရာသိနေမှာပဲ။ကိုဘတာဝန်ယူလို့မရဘူးလား။မရဘူး။ဒီတားရဲတွင်ကသူတို့နဲ့သက်ဆိုင်တဲ့တားရဲတွင်ဖြစ်နေတော့တခြားသူတွေဝင်လို့မရဘူး။ဝင်ရင်တရဲတစ်ပတ်တက်လို့သိမှာပဲ။ထိုကဆန်တဲ့ကြော်လဲထပ်မပြောတော့ပဲပါလာအရက်ကိုပဲတောက်လေတယ်အတန်ကြာတော့နီမောင်ရောက်လာတယ်လက်ထဲမှာဆလွတ်တချောင်းကင်လာတယ်မင်းရောက်လာပြီလားရေစက်မကုံတိရောလဲဒီဘဝမှာထပ်တွေ့ရပြီပေါ့လို့စမုံထန်ကပြောတယ်နီမောင်ကစမုံထန်ကိုဒေါသမျက်လုံးနဲ့ကြည့်ပြီးပြောလိုက်တယ်ခမရလို့ကျင်တဲ့တာရဲ့တွင်းရဲ့ယေတနာတွေကိုတုတ်ဆင်းယူပေးမယ်သူ့ပြန်လွတ်ပေးလိုက်ပါ
ငါလိုချင်တဲ့ယတနာရရမှာလှုပ်ပေးတယ်လှုပ်ပေးရမှာပေါ့ဘာလို့ဒီလောက်လောနေရလဲဘာလဲမင်းကမိချောင်းဘဝတော့မလို့သူ့အတွက်အသေးခံပေးအောင်လို့လား तू ကမကြတဲ့လက်ထက်တော့မှာပါ तू မိပါရင်လည်းတော်တော်စိတ်ပူနေတာမင်းကလက်ထက်မှာမဟုတ်လို့လားမဟုတ်ပါဘူးအခြားတယောက်နဲ့ပါဒါမြကွာဘာဆိုရချင်ရှိလို့လဲကဲမင်းရောက်လာပြီဆိုတော့ဘယ်လိုလုပ်မှာလဲတားရတွင်းနဲ့ကိုကျုပ်ကိုယ်တိုင်ဆင်းပြီးတော့ခမရလို့ကျင်တဲ့ယေသနာတွေယူပေးမယ်ဒါပေမဲ့ခမရသူ့ကိုလက်ဖျားနေတာမထိပါနဲ့မင်းကသူ့ဘောတော်တော်တန်ရောက်စင်ထားနေတာကိုသူကတော့မင်းကိုမေ့ထားပြီးတခြားတယောက်နဲ့တောင်ယူတော့မှာမြာပူပန်သေးရတယ်ထို့နောက်နေမောင်ကတားရတွင်းနဲ့ဆင်းမှုပြင်တော့ပြောတယ်တားရတွင်းနဲ့မှာယေသနာပြန့်ကျဲနေအများကြီးရှိတယ်တယောက်တည်းကောက်နေပြီးမှမဟုတ်ဘူးခမရလူနှစ်ယောက်ကိုပါဆင်းယူခိုင်းအန်နေနဲ့တွေ့တော့ဘယ်လိုလုပ်မလဲကျုပ်ပိုင်ဘလို့အန်ဒီယမမတွေ့ပါဘူးလို့ပြောတော့မှစိတ်ချသွားပြီးတော့စန်နဲ့ကြောင့်နဲ့ပေးတလူတို့ပါတားရတွင်နဲ့ဆင်းလိုက်ဖို့ပြင်ဆင်ကြတယ်တားရတွင်ရှိတဲ့နေရာမြေကန်းနဲ့မဝေးလိုက်နေရာမှာရှိပြီးတော့ထုံညက်တော့အဲ့မှာဖုံးနဲ့ပိတ်ပေါင်နဲ့ဖုတ်အုပ်ထားတယ်နေမောင်ကပါလိုက်စလုတ်ကိုတနေရာမှာအသိမ်းထောင်ထားပြီးတော့ဓာတ်တလက်ကိုယူပြီးခြုံနဲ့ပိတ်ပေါင်ကိုဖယ်ရှားလိုက်တော့တွင်းပဝါကြီးပေါ်လာတယ်တော်တော်ကျဲပြီးတော့ရေတွင်ပြက်လို့အပေါင်မျိုးဖြစ်တယ်ခြုံတွေဖယ်လိုက်တော့အောက်ကလေနဲ့အတူပင့်တက်လာတယ်အပုံနံတွေရတယ်လှိုင်းခတ်တဲ့လိုက်ပုတ်တဲ့တက်တဲ့ကြားလိုက်ရတယ်အဲ့နောက်တွင်းနဲ့ဆိုင်မှုအတွက်အရွယ်တော့တစ်ပင်တစ်ပင်ကိုခုတ်လဲပြီးတော့15တောင်ဖြတ်ယူတယ်ထို့နောက်ခြေနှင်းမှုအသက်ချန်လာပြီးအရွယ်အခက်တွေကိုခုတ်ဖယ်ဖြစ်ပြီးတွင်းနဲ့ချလိုက်တော့အသက်အစင်းလို့ဖို့လေကားရပါတယ်ပြီးတော့မီးတိုင်အချို့မီးထုံးပြီးတော့တာရဲတွင်နဲ့ဆင်းကြတယ်ညီမောင်ကအရှိရဆင်းပြီးစန်နဲ့ကြောင့်လည်းပေးတလူတို့ကအနောက်ကဆင်းလာကြတယ်တိုင်းအတွင်းမှာအတွင်းဟောင်းဝင်းဖြစ်ပြီးတော့အခုအခါမှာတခြားမိကြောင်တွေဝင်ရောက်နေပုံရပါမယ်အခုတော့မတွေ့ရပါဘူးအောက်ခြေရောက်တော့အရေတပိုင်းကုန်းတပိုင်းဖြစ်နေတဲ့နေရာဖြစ်ပြီးတော့ရှုံးလုံတွေကဖုံးထားတယ်လှန်ကောင်းအတွင်းဘက်မှာမှောင်နေတယ်ကျင်းမြင့်ပေါ်မှာတော့လူနဲ့တရိစင်တို့ရဲ့အယူအဆတွေအပြင်နေရာအနှံ့မှာပြည့်ကျဲနေတဲ့ရွှေငိုလုံးယတနာတွေတွေ့ရတယ်လုံးယတနာတို့မှာမိရောက်နေတဲ့အခါမှာအယောင်တလဲလက်တောက်ပနေကြတယ်ရေရနာတွေကဟိုအတွင်းဘက်မှာပုံများတယ်မင်းအရှိရဝင်လေလို့ပြောတော့နေမောင်ကမီးတော့ကိုမြောက်ကမီးတော့အရှိကိုဝင်သွားလေရာကြံတစ်ယောက်ကလည်းအနောက်ကလိုက်လာကြတယ်ဂူထဲရောက်တော့ပို့ပြီးကျဲလာတယ်ဂူတွင်းတနေရာရောက်တော့ရွှေငိုလဝိသနာမျိုးစုံတွေ့ရတယ်အဲ့ဒါခမရတို့လိုချင်တဲ့ရွှေငိုလဝိသနာတွေပဲကောက်ယူပြီးတော့နေမောင်ကပြောလိုက်တော့ဆန်တဲ့ကြောင့်လည်းပေးတယ်လို့မှာလိုပစိုးတက်နေရကြဘာမှစဉ်းစားမနေတော့ပဲမြေပေါ်မှာပြန့်ကျဲနေရဲ့ရွှေငိုလဝိသနာတွေကိုလိုက်လံကောက်ယူကြတယ်ရှင်တနာရီမှာတချို့ကနှုံတွေအောက်ရောက်နေပြီးတချို့ကအယိုးစုတွေအောက်ရောက်နေရကြတဲကြီးမဲကြီးရှာယူစင်မှာအမောင်ရိတ်ထဲကလူနှစ်ယောက်ထွက်လာတယ်။လှန်တလက်စီကင်ထားတဲ့စောဒီနဲ့ငမဲအောင်တို့ပဲဖြစ်တယ်။သူတို့နှစ်ယောက်ကရေအောက်ကလှန်ကောင်းတဲ့ကိုရေငုံဝင်လာပြီးတော့စောင့်နေကြတယ်။သူတို့နှစ်ယောက်ကိုမြင်တော့ဇန်နဲ့ကြောင့်နဲ့ပေတလူတို့မှာအန်အောနေစင်မှာစောဒီနဲ့ငမဲအောင်တို့ကအနားရောက်လာပြီးတော့လှန်နဲ့ထိုးတက်လိုက်ကြတယ်။ရင်သူနှစ်ယောက်မှာဘာမှမကောက်ွယ်နိုင်တာကြောင့်လှန်ချက်ထိပ်ပြီးတော့လေးကျသွားတယ်။ထိုးကစောထီရမိတယ်။ဘလို့လောက်ကြမလဲနေမမင်းတို့ညောင်ရွှေငွေရတနာတွေကိုရောက်တော့မြင်မြန်ကောက်ထားကြရေတက်လာရင်တားရဲတွင်းနဲ့မိချောင်းပြန်ဝင်လာလိမ့်မယ်သူရောက်မလာခင်အမြန်လို့မင်းရောငါအပေါ်ပြန်တက်ပြီးတော့ဘဝဟောင်းရန်ကျူတွန်းဆက်လိုက်အောင်မယ်ကျန်တယောက်ကသဘောပေါက်တာကြောင့်ခေါင်းညိပြတယ်အပေါ်ပြန်တက်လာရင်နေမအောင်မြင်တော့စမုံးထန်အားမေးလိုက်တယ်ငါလိုနှစ်ယောက်ကောဖမလဲတွင်းထဲမှာရေတနာကြီးကောက်နေရမကုံသေးဘူးလို့ပြောပြီးပါလာရဲရွှေစဲကျူတကောကိုမြောက်ပြပြီးတော့သူလာတဲ့အထုပ်ကိုစမုံးထန်ရှီအောင်လှမ်းပြစ်ပေးလိုက်တယ်စမုံးထန်အထုပ်ကိုဖြည့်ကြည့်နေစင်ပါဒီမောင်ကဆော့ဆော့ဆိုက်ထားတဲ့ဆလုတ်ကိုဖြတ်ခနဲယူပြီးတော့ပစ်ထိုးလိုက်တယ်အရင်ဘဝကငါနဲ့ငါချစ်သူတက်ခဲ့လူယုံပါဒီနေ့တော့မင်းအလှဲ့ပဲတေးပြီးတော့ဗဇက်ကလည်းအန်ကျိတ်ပြီးတော့ရေရော်လိုက်တယ်ဒီမောင်ပစ်ထိုးတဲ့ဆလုတ်ကစမုံးထန်ရင်ပါဆန့်ဝင်သွားလေရာတန်တော်ငုံကြည့်နေပြီးတော့မှဒီမောင်တနက်နဲ့ချိန်ပစ်တယ်မင်းလည်းတေးပေါ့ကွာဒီမောင်လည်းကြည်စံထိမှန်တာကြောင့်လဲကျသွားတယ်ထိုချင်းရောမြင်တော့မြန်လေးတင်ဟာကြောက်လန့်တကြအော်လိုက်တယ်။သိပြီထင်ပါရဲ့။ကြေးကြပါအောင်။ထိုချင်းမှာရင်မောင်ထွက်လာပြီးတော့စမုံထန်ကြောကိုလှန်နဲ့ထိုးတော့မှတနက်တကြလူတကြဖြစ်ပြီးတော့လေ့ကျသွားတယ်။ဒီတော့မှရင်မောင်ကမြန်လေးတင်ကိုအကျိုးဖြစ်ပေးလိုက်တယ်။တနက်တန်ကြတော့စောတိနဲ့ငမဲအောင်တို့လည်းတားရွတ်တွင်းနဲ့ပြန်တက်လာတယ်။မိမောင်အချင်းရောမြင်တော့စိုးရင်သွားတာကြောင့်ပွေထူလိုက်တယ်။ကြည်စံကဘယ်နေရာမှာထိထားမှမသိပေမဲ့ရင်ဘက်မှာတော့သွေးတွေရဲနေပြီ။ဘယ်နေရာထိရလဲ။ဒီမောင်ပြန်မပြောနိုင်တော့ပဲအသက်ကိုကြိုးစားပြီးရှူရတယ်။ဝေဒနာအောင်စိတ်တင်းပြီးတော့ခံစားနေတယ်။ညာလေးတင်တဲ့ရင်မောင်တို့လည်းအနားရောက်လာကြတယ်။ပါဇက်ကလည်းအန်ကျိတ်ပြီးရေရွလိုက်တယ်။ဒီမောင်ပြစ်ထိုးတဲ့ဆလုတ်ကစမုံးထန်ရင်ကဆက်ဝင်သွားလေရ။တန်တော်ငုံကြည့်နေပြီးတော့မှဒီမောင်တနက်နဲ့ပြစ်တယ်။မင်းလည်းသေးပေါ့ကွာ။ဒီမောင်လည်းကြည်စံထိမှန်လို့လဲကြသွားတယ်။ထိုးချင်းညုံမြင်တော့မှညာလေးတင်ကြောက်လန့်တကြအော်လိုက်တယ်။
ထိုးချိန်မှာရင်မောင်ထွက်လာပြီးတော့စမုတ်ထန်ကျောက်လှမ်းနဲ့ထိုးတော့မှတနက်တကြားလူတစ်ခြားဖြစ်ပြီးတော့လဲကြသွားတယ်။အဲဒီမှာရင်မောင်ကမြားလေးတင်ကိုကျိုးဖြစ်ပေးလိုက်တယ်။တနက်တန်ကျတော့စောဒီနဲ့ငမဲအောင်တို့ပြန်တက်လာတယ်။ညီမောင်ပွေးထူလိုက်ပြီးဖေးနေရထိရလဲလို့မေးတော့ညီမောင်ပြန်မပြောနိုင်ပဲအသက်ကိုစူးစမ်းရှုနေရတယ်။ညီမောင်ကစောဒီနဲ့ငမဲအောင်တို့ယူလာတဲ့ရွှေငွေပစ္စည်းတွေထိတာအထုပ်ကိုလှမ်းပေးလိုက်တော့မြားလေးတင်အားယူလိုက်တယ်။ညလေးတင်ဒီရတနာတို့နင်းယူသွားပါနင်းမင်္ဂလာပွဲရမှာတော့မှာအရင်ကနင်းရဲ့အသက်ကိုငါမကောက်ွယ်နိုင်ခဲ့ဘူးကူဘွားမှာတော့နင်းရဲ့အသက်အန္တရာယ်ကိုငါအသက်နဲ့လဲပြီးတော့ကောက်ွယ်ပေးနိုင်ခဲ့တဲ့အတွက်ငါကျေနပ်ပါတယ်ဒီဘွားဒီအချိန်ထိနင်းငါပေါ်မှာအထင်လွဲပြီးတော့နာကြီးမုတ်တိစိတ်တွေလည်းပြေးပါတော့အဲ့လိုပြောပြီးတော့နီမောင်တတိမိသွားတယ်သွေးထွက်တာတိတ်များနေသူ့ရွာအမြန်ခေါ်သွားတော့မယ်ကန်ဆက်မှာသူတို့စီလာလှီတစင်းရှိတယ်အကိုတို့မောင်နှမအဲ့လေးနဲ့ပဲပြန်ပါလို့ပြောပြီးစောဒီယာနီမောင်ထမ်းပြီးလေစိတ်ကိုဆင်းသွားတယ်။ငမဲအော်ကလက်နက်တွေကိုတင်းယူပြီးတော့အနောက်ကလိုက်သွားတယ်။နေရမှာတော့မြားလေးတင်နဲ့ရင်မောင်တို့ပဲခြံခဲ့တယ်။အချင်းကလည်းညနေပိုင်းရောက်လာပြီ။ဒီညမှာကြာနေလို့မကောင်းဘူး။အဖေကလည်းစိတ်ပူနေတော့မယ်။သွားကြရအောင်လို့ပြောပြီးကန်ဆက်ကိုဆင်းလာကြတယ်။ပဝင်းချင်းမှာအမောင်ရင်းတွေတန်းစားပြူလာပြီ။စီးစာရောင်တွေကပတိမြင့်ရေပြင်ကိုဖျက်ပြီးတော့သူတို့ကိုယ်ပေါ်ကိုလာရောက်ထင်ဟနေပုံရတယ်။မြားလေးတင်ရင်ထဲမှာတော့နီမောင်နဲ့ပသက်ပြီးတော့စိုးရိမ်စိတ်တွေဝင်နေတယ်။ဒါကြောင့်ပါပေါ့ကိုမျက်ရည်တွေစီးကျနေတယ်။ထိုမျက်ရည်တွေမှာစီးစာမျက်ရည်တွေပဲဖြစ်တော့တယ်။စိုးရီနဲ့ငမဲအောင်တို့ကတော့မနီမွေးမှာတိုင်ပြီးတော့စိုးရီနဲ့အချင်းမျိုးနဲ့လှမ်းကြည့်နေတယ်။တန်းရနေရမှာပတိွေပက်စီးထားပေမဲ့တစစ်စစ်နာကျင်နေတယ်။သတိပြန်ရလာပြီလား။ဥပန်ကောင်းအမေရဲ့အခါမှာခေါင်းငိမ့်ပြလိုက်တယ်။တန်းရများရဲ့အဆွေမဲ့ကံကောင်းလို့အသက်ပေးအန္တရာယ်တော့မရှိတော့ပါဘူး။စေးတော့ပြောအိတ်နေလိုက်ရော။အဲ့ဟာမှာအရှိလာမှာလို့ပြောပြီးစေးတစ်ခွက်ဖြော်ပြရချောင်းတောက်လိုက်လေရခဏကြာတော့ပြန်အိပ်ပျော်သွားပြန်တယ်နေ့လည်ပဲရောက်တော့ညီမောင်တို့အိမ်ရောမင်းကလေးတို့ရောက်ရောက်လာတယ်ညာလေးတင်ရင်မင်းနှင်းမေရိုးပဲဖြစ်တယ်အိမ်ရှိမှစောတိနဲ့ငမယောင်တို့နဲ့တွေ့တော့မေးရတယ်ညီမောင်ဒံရတက်တာရဲ့လားဒံရများတော့မတက်တာသေးပါဘူးစိုးစိုးကတော့စေးတစ်ခွက်တောက်ပြီးတော့အိပ်နေရဲ့ထင်တယ်ငါခဏဝင်ကြည့်ချင်တယ်ဘသူရရှိလဲဘသူမှမရှိပါဘူးကြည့်ချင်ဝင်ကြည့်ဖို့လို့ပြောတာကြောင့်ညာလေးတို့တယောက်တည်းအိမ်ပေါ်တက်လာတယ်ဒီကြတဲ့လေအိမ်မက်ထဲမှာမိနက်နဲ့ပြန်တွေ့ရတယ်။နောက်တော့မိနက်ကမိချောင်းအတွင်ရနေလူအတွင်ပြောင်းလာပြီးတော့မြားလေးတင်အနေနဲ့တွေ့ရတယ်။မြားလေးတင်ကအရင်ကတွေ့ရလို့ပဲဒေါသမျက်လုံးနဲ့ကြည့်ပြီးတော့ပြောတယ်။နင်ကအပေါ်မှာတိတ်ရဆက်ခဲ့တယ်။နင်ပြစ်ထားခဲ့တော့ငါ့မှာဘလောက်တို့ခောက်တယ်ဆိုတာသိရလား။နင်ကိုလိုက်ရှာရင်လည်းမိချောင်းဖန်သမားရဲ့လက်ချက်နဲ့ငါတေးခဲ့ရတယ်။အားကြောင့်နင်အပေါ်မှာဘယ်တော့မှခွေ့လို့မပေးနိုင်ဘူး။နင်ကငါမုန်းတယ်။ဘေဘွားရောက်ရောက်မတွေ့ချင်ဘူး။ငါကနင်ထင်တယ်လို့နင်ကိုစွန့်ပစ်သွားခဲ့တာမဟုတ်ပါဘူး။ငါပြောပြရစီ။ကူမတော့ဘာမှလာမပြောနဲ့တော့ပြောတဲ့စကားကြီးလည်းနားမထောင်ချင်တော့ဘူးနင်းအတန်လည်းမကြားချင်ဘူးထွက်သွားလို့ဆိုတဲ့အတန်ကနားရဲစူးစူးဝဝင်လာတာကြောင့်လက်အမီရောပြန်လို့လာတယ်အနားမှာတော့အဖေအမေနဲ့ဆေးဆရာကြီးဥပန်ကောင်ကိုတွေ့ရတယ်ရင်မင်းနဲ့နင်းမေကတော့အိရှိကိုပြုတ်ပေါ်မှာထိုင်ပြီးစောဒီငမဲအောင်လုံးနဲ့စကားပြောနေခဲ့ကြတယ်အိမ်ပေါ်ရောက်တော့အိရှိကံမှာဆောင်းတဲ့ချုံပြီးတော့တပတ်ကိုစောင်းအိတ်နေရဲ့နီမောင်ကိုတွေ့ရကြတော့နီမိုးဝေးမှာထိုင်ရင်အတန်ပေးလိုက်တယ်နီမောင်ဟမ်ပြန်လေးတင်ပါလားနင်ဘယ်လေလာလဲဒီလိုပဲလာတာနင်းတန်ရတက်တာရလိုင်းတန်ရကတက်တာစားပြုတ်လာပါပြီရင်ထဲကတန်ရတော့တော်တော်နာနေတာဒီဘက်ကိုဘာလို့မလှည့်ရလဲငါပြောခဲ့တဲ့စကားတွေကြောင့်ငါမျက်နှာတော့မှမကြည့်ချင်မမြင်ချင်တော့လို့လားမဟုတ်ပါဘူးငါမျက်နှာမမြင်ချင်ဘူးလို့နင်ပြောထားလို့ပါအဲ့ရောကပြောခဲ့တာရတဲ့ငါပြန်ပြီးတော့တောင်းပန်ပါတယ်အကိုရင်မောင်ကအိမ်ပြန်ရောက်လာတော့နင်ပြောတဲ့စကားတွေကိုပြန်ပြောပြတယ်ခုတော့အဖြစ်မှန်ကိုသိရပါပြီနင်းပေါ်မှာတပတ်သက်အထင်လွဲခဲ့တာယူလဲငါတောင်းပန်ပါတယ်ပြီးတော့လေမစင်မချေရင်တည်တည်ပြောခဲ့တာရည်လဲတကယ်လို့စိတ်မကောင်းဖြစ်ရပါတယ်ညာလေးတဲ့အရင်ကငါနင့်ပေါ်မှာဘလောက်ချစ်တယ်ဆိုတာနင်သတိရမှာပါငါ့ကိုမိเจ้าဖတ်သမားရဲ့ဆလုချက်တွေရောနင့်စီကိုပြန်လာရင်နင်တို့ကနင့်ဟောပါအဲ့ဒီပေးမှဆိုလို့မပြန်တော့ပဲနဲ့ရှေးအောက်တစ်ကြောင်ကမှဆလုကျိုးတွေနဲ့ပတ်ပြီးတော့ငါတိတ်ခန့်ခဲ့တာငါ့ကိုမွေးလာတော့ကိုဘမှာကျိုးနဲ့ရစ်ပတ်တဲ့အရာတွေပါလာတယ်လို့အမေကပြန်ပြောတယ်အဲ့ဒါကြောင့်သူတို့ငါ့ကိုရှာမတွေ့ခဲ့ကြပါပဲနင့်ဟောတော့ဖမ်းမိသွားခဲ့ကြတယ်ငါအရင်ဘဝကနင့်ရဲ့အတကူကောက်ကံပေးနိုင်ခဲ့ပြီမဲ့ခုဘဝမှာတော့နင့်ကိုအန်နီရီကြားနေကဲတင်ပေးတာတော့ငါကျေနပ်ပါတယ်ကျေးဇူးတင်ပါတယ်လို့ခတ်တူတူပြောတယ်ညာလေးတင်ငါတို့နှစ်ယောက်ကအရင်ဘဝတော့တိတ်ချစ်ခဲ့ကြလို့တူတူနေခဲ့ရတယ်အခုရေစက်မကုန်လို့ပြန်တွေ့ရပြီမဲ့ရေစက်မစုံနိုင်တော့ပါဘူးဘာဖြစ်လို့လဲငါအလူလာတဲ့နေ့ကနင်ကျုံးလိုက်ရွာလူတယောက်နဲ့လက်ချက်ပြဖို့လူကြီးတွေပြောထားပြီလို့ငါသိခဲ့ရတယ်ဆိုင်ပွဲရှိတဲ့နေ့ကနင့်ဘေးမှာထိုင်နေတာနင်နဲ့လက်ထက်မဲ့သူမဟုတ်လားသာသာအရင်ကနေနဲ့တွေ့ရင်အရင်ဘဝဖြစ်ခဲ့တာကိုပြန်ပြောချင်ပြီမယ်ငါမှရှင်းပြဖို့ခွင့်ရမရခဲ့ပါဘူးငါဘက်ကတပတ်သက်အထင်လွဲခဲ့တာကိုတောင်းပန်ပါတယ်
ကိုတော့ဒါတွေကပြီးသွားပါပြီ။ငါတို့ကမျောလင်းကြလည်းမရှိတော့ပါဘူး။တာရဲတွင်းနေရယူလာရဲ့ယတနာတွေကိုနင့်ကိုပြီးတယ်မလား။ညာလေးတင်ဟာခေါင်းဟုတ်ပြတယ်။လှီလုံရင်မှာပဲနှင်းမရပြောတယ်။သူကဘာတွေပြောလိုက်လို့လဲ။ရှင်မင်းနဲ့နှင်းမရလှီလုံရင်နဲ့မရအခါမှာညာလေးတင်ဟာနီမောင်ပြောပြတဲ့အကြောင်းတွေကိုပြန်ပြောပြလိုက်တယ်။ငါတို့ပြောချင်တာကဒီတိုင်းဆိုရင်နီမိဘတွေကလက်ထပ်ပေးဖို့စီစဉ်နေ။မြက်ကြော်ကိုနင့်ဘယ်နည်းနဲ့မှလက်ခံပေးနိုင်မှာမဟုတ်ဘူး။အဲ့တော့ငါဘယ်လိုလုပ်ရမလဲ။နင်းစိတ်ထဲကတကယ်ချစ်တဲ့ဘဝဟောင်းချစ်သူနဲ့မပေါင်းရပဲကိုမချစ်တဲ့သူနဲ့နေရမယ်ဆိုရင်တော့ဘယ်နည်းနဲ့မှအဆင်ပြေမှာမဟုတ်ဘူး။အဲဒါကြောင့်ဒီအခြေအနေတွေကိုနေမိပါတွေကိုပွန့်ပွန့်လင်းလင်းပြောလိုက်ပို့ပြီးတော့ကောင်းမယ်။အိမ်ပြန်ရောက်တော့မျက်စိမျက်နှာမကောင်းစွာနဲ့ပြန်လာတဲ့အမြလေးတင်ကိုမြင်တော့စိတ်ပူလာကြောင်းဝိုင်းမိကြတယ်။ဘလို့ဖြစ်လို့လဲ။မောင်နီမောင်ရဲ့အခြေအနေရောကောင်းရဲ့လား။အမြလေးတင်ကမျက်ရည်တုံ့ရင်ပြောတယ်။အဖေနဲ့အမေကိုပြောပြရစီ။ကျမကလေဟိုပဲရွာလူနဲ့လက်ထပ်ပေးကိုစီစဉ်တာကိုပြန်ဖြတ်ပေးပါ။ကျမအနေနဲ့လက်ထပ်ရမယ်ဆိုရင်ပေါ်ဟောင်းချစ်တဲ့သူပဲလက်ထပ်ပြရစီ။ငါသမီးရဲ့တဘောအရင်ကတည်းကအဖေတို့ကအကဲခတ်မိပါတယ်။ဒါကြောင့်ဘသူ့ကိုမှစကားလုံးဝမပြောခဲ့ပါဘူး။အဖေနဲ့အမေတို့ဟိုဘက်ရွာမောင်မြတ်ကျော်မိပါတွေကလာပြောတော့မှလည်းမင်းတို့မလုံးမပြောခဲ့တာဆိုတော့မလွန်သေးပါဘူး။ထိုစကားကြတော့မြန်လေးတင်ဟာအနားမှာထိုင်နေမိခင်ပြစ်သူကိုဖတ်ပြီးငိုလေတော့တယ်။မိသားစုတွေကသူ့မောက်ကြည့်ပြီးတော့စိတ်မကောင်းဖြစ်ရတယ်။တရရညာလေးတင်နဲ့လူကြီးကြီးစိတ်ဆက်ထားတဲ့မြက်ကြော်ရောက်လာတယ်။ညာလေးတင်နင်ပြန်ရောက်နေပြီတတင်းကြလို့ငါလာခဲ့တာ။အခုလိုလေးဖေးမသိရင်မကပဲပြန်ရောက်လာတာငါဝမ်းသာပါတယ်။ကျမလူစိုးတွေဖမ်းသွားတဲ့တတင်းကြားတယ်မလား။ကြားတယ်အဲ့ဒါကြောင့်စိတ်ပူနေတာ။စိတ်ပူနေုံနဲ့ပြန်လို့မှမဟုတ်တာ။လိုက်လာပြီးကဲတင်ပေးဖို့စူးစမ်းတင်တာပေါ့။အဲ့လိုပြောတဲ့အခါမှာမြက်ကြော်မှာမျက်နှာတစ်ချက်ပြတ်သွားတယ်။ဒါကကြည့်လို့ပါရှင်းလာခဲ့တာတော့ဒါဆောင်နေတော့လေဒီလောက်ဆိုရင်လူစိုးရဲ့လက်ချက်နဲ့တေးလို့အခုတော့ပြန်တွေးရမှာမထင်ဘူးငါ့ကိုခွက်လို့ပေးပါရွာမှာစီစဉ်ကြရစီစဉ်ရလို့မရောဖြစ်တာပါမြန်လေးတင်ကဘာမှမပြောတော့ဘူးထိုချိန်မှာပဲအိမ်ထဲကဥပဒေထွက်လာပြီမြက်ကြော်စာအိတ်တလုံးလာပေးတယ်မင်းရွာပြန်ရမယ်ဒီစာကိုမိမိဘတွေကိုသာပေးလိုက်ပါစာအိတ်ကိုမြင်တော့မြက်ကြော်မှာလူရဆွေးသွေးပြီးတော့တော်တော်ဝမ်းသာပါတယ်မင်္ဂလာပွဲရသတ်မှတ်ပေးတာကိုအကြောင်းကြားတဲ့စာလာဦးဟိုရောက်တော့သိရမှာပေါ့ကွမြတ်ကြောင့်လည်းအချိန်နဲ့ကြီးကြီးနဲ့ပြီးတော့စာအိတ်ကိုယူပြီးတော့ပြန်သွားတယ်။နောက်ထပ်15ရက်ကြာတော့မြတ်လေးတင်တော်အိမ်ကိုနှီမောင်ရောက်လာတယ်။မြို့ကပြန်ရောက်လာတာကြောင့်ဝယ်လာပစ္စည်းတွေကိုလာပို့ပေးတာဖြစ်တယ်။သူရောက်လာတော့ဥပဒေနဲ့ဒေါ်မြမေတို့ကိုပဲတွေ့ရပြီ။မြတ်လေးတင်တော်ကမတွေ့ရဘူး။မောင်နီမောင်မင်းမြို့ကပြန်ရောက်လာပြီလား။တန်ရောတသက်သွားပြီလား။တသက်သွားပါပြီ။ဒီအိမ်အတွက်မြို့ကဝယ်လာပစ္စည်းတွေလာပို့ပေးတာ။ဒါကမြတ်လေးတင်အတွက်ပါ။ကူလိုဝဲလာပြရာကျေးဇူးတင်ပါတယ်ကွယ်။ညာလေးတင်တော်မောင်တော်မှာအကျွန်းလာရွာအလှပွဲသွားကြလို့နိနေပိုင်လောင်းမှပြန်ရောက်ကြမယ်။ဒီရပဲစောင့်ပါလား။မစောင့်တော့ပါတော့အလိုကလေးရှိလို့ပြန်မအောင်မယ်လို့ပြောပြီးပြန်သွားတယ်။နှီးမောင်ပြန်သွားတော့မှညာလေးတင်အတွက်ပေးထားတဲ့စကူပိုကြည့်လိုက်တော့မင်္ဂလာလက်ဖွဲလို့ရေးထားတာကိုတွေ့ရကြ။ဥပဒေနဲ့ဒွန်မြမေတို့ကတယောက်မျက်နှာတယောက်ကြည့်ပြီးမှတ်ချက်ချလိုက်တယ်။သူကညာလေးတင်ကိုဟိုဘက်ရွာမြက်ကြောင်နဲ့လက်ထပ်တော်မယ်ထင်လို့မင်္ဂလာလက်ဖွဲလာပို့သွားတာပဲဖြစ်မယ်။ညနေပိုင်းရောက်တော့မြားလေးတင်တဲ့ရင်မောင်ကိုပြန်ရောက်လာတဲ့အခါမှာထုံမြမရအကျိုးကြောင့်ပြောပြီးသူမအတွက်ပေးထားတဲ့စက်ကူပိုးပါပေးလိုက်တယ်။ဖွင့်ကြည့်လိုက်တော့မင်္ဂလာပွဲမှာဝစ်စင်နဲ့ဝစ်စုံကိုတွေ့ရတယ်။ကျမကကျွန်းလာရွာသွားတော့တမျိုးထင်ပြီးတော့ချက်ချင်းပြန်သွားတာဖြစ်မယ်။အမေကျမကအင်ဂျင်မြောင်ရွာကိုသွားချင်တယ်။အချိန်မရှိတော့ဘူးလေ။သွားချင်လည်းမနေ့ပြန်မှသွားပါလားသမီး။ဒီကအကြောင်းတွေကိုသူဘာမှမပြောသေးဘူး။သူကကျမကိုဟိုဘက်ရွာလူနဲ့မကြောင်လက်ထပ်တော်မယ်လို့ထင်နေတာ။တော်ကြောင့်အလလက်အချောချောထပ်ပစ်ခုံမှဆိုလို့ဘယ်သူနဲ့သွားမှာလဲအကူရင်မောင်းဟောပဲအဖော်ခေါ်ရပါမယ်ဒီလိုဆိုသွားချင်လဲသွားကြပေါ့ဒါပေမဲ့ညဘက်တော့ပြန်မလာနဲ့နန်းလင်းမှာပဲအေးအေးဆေးပြန်ကြကြလို့ခွင့်ပေးလေရအကူရင်မောင်းဟောအဖော်အဖြစ်ခေါ်ပြီးတော့သွားလေတယ်နေဝင်ချိန်ရောက်နေပြီအနောက်ဘက်ကောင်းကင်ပြည်ပေါ်မှာလက်ကျန်စည်းစာရောင်တွေကတောက်ပနေကြတယ်ရွှေအိုရောင်တန်းနေစည်းစာရောင်တော့မျက်စိတဆုံးမြင်နေရတဲ့ပတိမြင့်ရေပြင်ပေါ်ဖြာကျနေတယ်ရေကြချိန်မှာတောင်ပြန်လေရမှန်မှန်တိုက်ခိုက်လေရငွေအောင်တောက်ပနေတယ်လိုင်းချက်ကိုကလေးတွေထနေကြတယ်မောင်မီတန်းစားပြုတ်နေတဲ့ပတိမြင့်ရေပြင်ပေါ်မှာတော့အစုံအစံသွားလာနေကြတဲ့ပန်းခရင်ပြပေးရအောင်တွေနဲ့ဝမ်းစာရှောက်ဖို့ထွက်လာတဲ့လေငယ်ကလေးတွေဟာရှိနေကြတယ်ပတိမြင့်ခန်းပေးတနေရာရှိတက်တန်းရေကိုကိုပေတစ်ပြောင်းမှာထိုးထားတဲ့ခုံတရားပေါ်မှာမိမောင်တယောက်ထဲထိုင်ပြီးတော့မြင့်ရေပြင်ဘက်ကိုလှမ်းမြော်ကြည့်နေတယ်အတွေ့ထဲမှာတော့ဘဝဟောင်းချစ်သူနဲ့တူတူပြောခဲ့ရတဲ့ပုံရိပ်တွေကိုပြန်သတိရတယ်။ထိုချိန်မှာတစ်ပင်အနောက်ဘက်ကလူတယောက်ထွက်လာတယ်။ညာလေးတင်မဖြစ်တယ်။မမြုံလို့မဲ့ညာလေးတင်ကိုတွေ့ရတော့များစွာအံ့ဩသွားတယ်။ညာလေးတင်ဘယ်ကနေဘလို့ရောက်လာလဲ။နေ့လယ်ကအိမ်ရောက်လာပြီးမှဘာလို့ချက်ချင်းပြန်သွားတာလဲ။က
จมลอยอยู่ตัวเลยสุดลุจมิวเทมิโอเปลี่ยนตัวเรามาละนี่มาว่าคลองข้าพยาไรเดจม่ากูเทนตัวลมาหอบผู้ที่อาเปลี่ยนตัวกระยาจม่ามีบาริโอเปียบพยาไปซีเซ็ปเปียวสุดทารายโอเปลี่ยนเช็ดปีบีฮึจม่าบักการอลูกเต้นลูกไทยดาลูกปีบีกูบักการปลุลูกมาเลยนี่บักการเสด็จเพียงทีนี้เป็นงามีบาริโอขึ้นดาวมิโอมันอาเปลี่ยนนิโนอาเปลี่ยนจะขายอะไรเขียวต้องยังเล็ดทับไปไหมมาเก้าละยาลิตยาจีนั้นสอบยอมีข้องยิ่งใหญ่ว่าจะเก็บไว้วันต่อไปมีอะไรจะเหรอที่บัวมันส่งนายจ้าบุลุเทนี่อ่ะกูมาไปสิเอียร์เลยนี่มาว่าน้ำมาไทยเนี่ยมีอะไรเต็มบ้านพัฒนาไรท้อมีอะไรเต็มอ่ะตุเล็กก็โอเคทายอ่ะพี่มันไม่ตีอะไรเงี้ยกูบอกมาสิหน้ามือชีพไปไหมมีบารีอ่ะแต่ชาติเดียวนั่นแหละที่ไปบุพเพอยเลยจะมาไปร้องมาแล้วขันมาพี่นายเงี้ยบ่าวกูเลยที่รู้บ่าวไปมีอะไรอะไรไปอ่ะไปดูมันมันชนะเงี้ยบ่าวกูรู้เนี่ยก็เพราะว่าชาเก็บไปไหมအချင်းမချကြလို့တာအခုလိုတယောက်နဲ့တယောက်တစ္ဆာရှိခဲ့တာဖြစ်မှာပေါ့နော်ညာလေးတင်ကပြုံးပြီးတော့ခေါင်းညိပြရတယ်မြို့ကိုမပြောင်းတော့ဘူးလားမပြောင်းတော့ဘူးကိုချစ်တဲ့သူနဲ့ဘဝဟောင်းကနေခဲ့တဲ့ဒီပတိမြေရေပြင်ရုံမြင်နေရတဲ့နေရာမှာပဲတသက်လုံးနေသွားပါတော့မယ်လို့ပြန်ပြောလိုက်တယ်နေဝင်သွားပြီးစည်းစာရောင်တွေလည်းပျောက်ကွယ်စွာပြုတ်နေပြီဒါပေမဲ့ဘဝချခဲ့ပေမဲ့စစ်စစ်မြင့်တာမချကြတဲ့ချစ်သူမြောက်တို့ရဲ့ရင်ထဲမှာတော့ဘေးတော့အခါမှအချစ်နေဝင်ကြရောရောက်ကြတော့မှမဟုတ်ပေချစ်သူတိုင်းအခက်ခဲတွေကြာတယောက်နဲ့တယောက်လက်ချင်းတွဲထားနိုင်ကြပါစေဒီနေ့မှတက်ဆက်ပြသွားတဲ့တားရဲတွင်တက်ခွင်ဆွဲဆလန်လေးကိုနားဆင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ပရိသတ်တွေအားလုံးပဲမင်္ဂလာရှိနေ့ရက်လေးဖြစ်ပါစေရှင်ဒီနေ့မျိုးချက်ညာနဲ့တက်ဆက်ပေးမယ်ဇလန်လေးကတော့ဇာယီသူတွိစက္ကရီတာထားတဲ့မောက်ကတော်ဝင်ကပားဆွဲဇလန်လေးကိုတက်ဆက်ပေးမှာဖြစ်ပါတယ်။မြမပြည်အနှံ့အပြားမှာစိတ်ဝင်စားဖွယ်ရာကောင်းတဲ့တောနဲ့ချင်းများစွာရှိတဲ့အနှံ့တချို့လည်းပြုံးတီးပြည့်စည်သွားပြီးတချို့မှအမြီးပဲကျန်ပြီးတော့တတော်ရတော့မရှိတော့ပြီ။မြမနိုင်ငံအောက်ပိုင်းမြဝကျုံမော်ဒေတာမှာတချင်ရမိမလကျုံတတော်ကျုံညို့ဤတတော်နဲ့ပြင်တွေတတော်တို့မှာအခုအခါနဲ့မဲပဲကျန်ခဲ့ပြီ။တတော်ရမရှိတော့ပဲအဲ့လိုပဲတချင်ရတော့တရိစံတွေနဲ့ညှို့မိုင်းနေရဲ့ပကိုးရိုးမားလို့ခေါ်တဲ့အလေရိုးမားတတော်တွေမှာလည်းအခုအခါမှာတချို့နေရာမှာလွင်ပြင်ဖြစ်သွားပြီးတချို့နေရာတွေမှာတတော်အချို့ကျန်ခဲ့လေရဲ့အထက်ပိုင်းရတတော်တွေမှာလည်းထိုနည်းအတိုင်းပဲဖြစ်တယ်ရှေးခါအထီးကရနေရာမျိုးဖြစ်တဲ့ဟူကောင်းချက်ဝဲလိုနေရာတွေမှာတော့အခုတော့တတော်တွေကကျဲပါနေပြီနေကျက်တွေအားမြန်မာနိုင်ငံအထွတ်ထက်ကြောင်းမြေတနာရွှေရည်နဲ့တတူနဲ့ကျွန်းတစ်တွေကိုလိုချင်တာကြောင့်နီးပြူကအမျိုးမျိုးတုံးပြီးရောမြန်မာနိုင်ငံကိုသိပ်ပိုက်ပြီးရင်တော့သူတို့အလိုရှိတဲ့အဖိုးတန်ပစ္စည်းတွေကိုရတဲ့မြအထုတ်ယူသွားကြတာဖြစ်တယ်။ဒါကြောင့်တတော်ရွေပြုံးတီးပြက်စီခဲ့ရတာဖြစ်တယ်။ထိုတန်းမှာပုံတောင်ပုံညာတတော်ရွေနဲ့ဆက်ဆက်နေတဲ့မဟာမြိုင်တတော်ရွေလည်းတစ်ခုပါဝင်လေ။မဟာမြိုင်တော်ကြီးမှာတာမန်မဟုတ်ပဲခင်ပြားဆန်နဲ့အထီးကရာတော်ကြီးလည်းဖြစ်တယ်။ရှေးခါတော့ရောနဲ့စောနဲ့ခင်ကောနယ်တို့နဲ့ပုံတောင်ပုံညာတောင်ရွေချားပြီးတဆက်တည်းရှိနေတဲ့မဟာမြိုင်တော်ကြီးမှာစွန်းကဝေပညာရှင်တွေပုံများတယ်လို့နာမည်ကြီးလာတဲ့နေရာတစ်ခုလည်းဖြစ်တယ်။ဖွံ့ဖြိုးတိုးတက်မှုမရှိသေးပဲလူသူအယောက်ပေါက်နေလာတဲ့ချင်းတွင်းမြေအနောက်ဖက်ကန်တခြားရှိတဲ့တောတောင်တွေနဲ့ရွာတွေမှာရှေးခါအခြားအကြကြောင့်လူသူများချင်းမရှိပဲစွန်းကဝေပညာရှင်တွေပုံများတာကြောင့်လူသိများထင်ရှားခဲ့တယ်။ရှိခါရေးသားကြတဲ့ဆုံးကဝေဝိထုတွေမှာရောနဲ့ဇောနဲ့မောက်ကတော်ဒီသားတို့ဆုံးကဝေပညာရှင်တွေအဓိကထွက်တဲ့နေရာဖြစ်ရေးသားခဲ့တာရောအယူအမှတ်မားခဲ့ခြင်းဆိုရင်မမှားပါ။မောက်ကတော်ရွာကိုဆုံးကဝေပညာရှင်တွေအဓိကနေရနေရာအဖြစ်အခြေတည်ပြီးတော့ရေးသားမှုများတာကြောင့်ဖြစ်တယ်။ကိုလိုနီခေတ်ဥကာလပိုင်းကထိုနယ်ဒေသနဲ့ပတ်သက်ပြီးတော့စာအချို့တောင်ရှိခဲ့ဘူးပဲ။ပျော်လိုမင်းကင်းစားလိုတောင်တွင်တေလိုမောက်ကတော်ဆိုတဲ့စာမျိုးပဲဖြစ်တယ်။ထိုစာကြိုးကတော့အချို့စာရေးသူတွေကချက်ကပဲရေးတဲ့အခါမှာအောက်ပါအတိုင်းတွေ့ရပြန်တယ်။တေလိုရင်စိတ်မစားနဲ့မောက်ကတော်သွားဆိုစာသာပေါ်လာရတယ်။အတိပယ်ကတော့မောက်ကတော်ရွာမှာပြူစားတတ်တဲ့ဆုံးကိုယ်ပညာတွေပေါ်တာကြောင့်သွားတဲ့သူတိုင်းအပြူစားခံရတာကြောင့်တေရဲဆိုတဲ့သဘောပဲဖြစ်လေ။အမှန်တော့ရေးသားဖို့ပြမှုလွဲတာကြောင့်အတိပယ်ကလည်းတမျိုးပြောင်းခဲ့ရတာဖြစ်တယ်။တေလိုမောက်ကတော်ဆိုတဲ့အတိပယ်မှာမောက်ကတော်ရွာသွားသူတိုင်းသေးကြရတာမဟုတ်ပျော်လိုမင်းကင်းဆိုတဲ့အတိတ်ပဲမှာမင်းကင်းမြို့ကပျော်စရာကောင်းတဲ့နေရာဖြစ်တင်စားရေးတာတာဖြစ်တယ်မင်းကင်းမြို့ကမုံရွာနဲ့104မိုင်ကွာဝေးပြီးချင်းတွင်းမြေရေလက်တစ်ခုပဲအပြုတ်သွားရတဲ့လမ်းပတ်ဆက်သွယ်မှုခက်ခဲလာတဲ့နေရာတစ်ခုဖြစ်တယ်ဒါပေမဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုတွေနဲ့ဖျားကြောက်ကံများစွာလို့နဲ့တာယာတဲ့နေရာတစ်ခုဖြစ်လေမင်းကင်းမြို့နဲ့မလန်းမကန့်မှာဈေးတောင်ဦးဆိုတဲ့တောင်ကုန်းအမြင့်တစ်ခုရှိပြီးတော့ဈေးပထိုးကျောင်းလို့နဲ့လှပတာယာရဲ့နေရာဖြစ်တယ်ထိုတောင်ကုန်းဘွားမြို့ကြီးပါတာလာဝတီလို့ခေါ်တဲ့ရှင်တင်မွေရဲ့အလှကိုတမျောတခေါ်မြင်ရတယ်
明天有马丁的是在把阿托港那边，突然在他包嘴皮了，喇叭大牙的尼亚皮大家，小铺都在表妹家的，大家表露员明天端水这个包给阿皮的，沙路当端水这边了，当端水尼亚嘛，明天有那端马西耶，当端场地到可啦，突尼亚也不来嘛，当尼亚王爷尼亚家，当端场地到路来可家的。当端场地到啊，前面的娃娃高那他们家。别生的保水鱼啊，沙田溪镇来的长鱼啊，文化鱼啊，流体对弄设备，长网鱼呐，撇单溪镇面，清水面带有帮手溪镇多人，当保啊，清水有代替，对阳文对于他呢，体对弄设备哦，溪镇给的土脏呢，体对的也是的，当端脏的他都苦了，你是没二十刚木拿着，塞表的面撇长有么个，俺那大乱的嘞，轻松来的，大早沙岗沙路都一转，当端脏的他多等着。电沙城呢，沙路当端水这个不包开的，铁路某个多水这个了，铁路沿西门山呢，某个多大水表，西亚沙一路就一个的在，土窑窑都来呀，送各位平衡员呢，表沙看下来查，对送下来没有么好，送各位的都来嘞，路里等你也么好，某个多啊，民间有的人嘛包完表，某月呢，十三草买回来，马面多月水白菜，前段面干杯嘛，没等他来有阿撇的，你跟那你表两百十对木高那查，谁家来的？某个多长表白嘛谁家的？北青多。中多有啊多有啊嘛，啥的，有啊个瑞士家不要，雷亚米龙个瑞呢，西巴个高价的路，得做雷亚米么西家的，老老啥人嘛嘞，不管是阿么西家呗，妈咪多嘞文要不要，表姨得是，因多背些，给蒙的因屋内阿他得多的必须有，小朋友差钱片，晚上小朋友家人，妈咪多些嘛。女主个人为啥嘞？差得多的必须为嘞，小不一样难的。得差样蛮难的呀，得多人呀，小路也必须哟。工作不啥的事业，某个多要，然后要差价嘞。新的报名啥？某个多唱片的少年，马上要多一嘛。啊，不然得对，你别么多啊，死给你嘞。马上要多一嘛，得透露一路啊，路里咕噜么好，多人嘛在啥价嘞？大人都是生意片，得差得把我别恩人家。地址表示木来是的，但他生在来 Antiary 嘛，啊，西端路地下镇，比如进入了家路地下镇，都从边缘内旋转走，地下镇一边，多毛多草进入走，地下还是是的，他边多那大家，这三日八路各大内山木走，地下还是是的，这傍晚那那八日内山就木地下走，地上都是嘛，地下还真木多呗，睇来早已木会对比了，地下还是撇的，妈咪多那点嘛，来要路多嘛。女亚地马玩游干呢，地松没有；母亚地马罗我偏要干呢，啊地比较明仔嘞。一路地松亚马，多人马地呢，多人马没有难得做仔嘞。小家偏的多哩，多人马心里多哩，巴拉西瓦呢，古大路咩呢？西西阿里些毛个多，不比哦，古大仔嘞。东那天马尼喵喵呢，古大比咩呀罗马毛个多，不比古大哩呀。阿咩阿偏呢，西门米路地亚啦咩嘞？一路地松多哩马。今年的这些老幺老女的，他刚叫他妈的去他娘里呀，地上路段当晚有东西，多人嘛地人哦，没有得找幺们西边买，小人嘛地来看嘛，阿都把段药都要打了呀，当晚有话的，过路你看看某个段药嘛，阿老店呢半夜摊的呼吸给，半夜摊虽然没来老幺，半夜半客段呢，老板昂别生来的，其他的生别的，阿老店呢也他批了个啥，只来人哦，老板真真没事的，小五爷你阿老老多的。啊，看么对路，某个导游嘛，对松吧，阿杜巴哦，当晚有没？所以没有打这么视频没？不是呀，么咯？托阿杜巴给啥对？啊，啥松体？某个导游打的呀？当晚有老干皮在嘞？过年么对呀？他的那呀，拉都说呗，牛年么视频？谁在那岗上呢？外面过年在？阿杜巴哦，也出屋来不哟？半夜他跑对面，都在我对上面，刚么说的就不要么个？松都对呀，那一直查的提，路里对么是上月皮在嘞？等你的这样水门是没有么事，他刚转没有呢。某个多嘛，第二看嘛，半夜他呢看那啥，他就看下来着。么大面那么个样子，对路人某个多多少是个皮薄个呀皮的。某个多哟，阿杜巴才半夜他找哦，这查我住的不嘛嘞，阿奶奶跑偏皮皮皮的。表路没跟沙路当转，对路某个多少是个嘛，阿他跑偏也找下来着，包包开呀皮的。古龙的客户家啦，某个导游嘛，古龙有要什么要提呗？马上来多少个？有阿一点要什么事体的？他们古人那可能，他们呀，就是到老家批大茶，人家嘞古龙没伢提呗。
Mongko do mani duri ma leya lung ane doria pisi we shabu yang cha tu we shi ye thu chen ya maha myai doi ma le ku lo ma hou be ni pyaung ma thua pe pe ji nge ri ya au mo da de do re wen tiao chen tiao chen ma wen me ne su a phwe wen cha ya de thu chen ya mongko do ywa a son pat ma ji ma na the ain da saung shi ye chung doi ne ni ya cha sait tai cha chung tit dwe o khou yu saut tha le ya ចောင်း ចောင်း ឯងយ៉ាបានရှင်ហាឧចោកောင်းមិនဖြစ်တယ်ឧចោកောင်းហ่าអតង 90 ចោអយុយရှိពីចောင်းដសောင်းណែខាត់ញ៉ារែមិមាលុမျိုးဖြစ်တယ်ဇនីភិទុទេសុងតោះပြេណោមកឯណោទេមធូរអោវេតមីណែតោសោចៗយឯចាន់សွာនីថៃលីတယ်តមីភិទុញ៉ានិនភិវ៉ាអតសកូនិនရှိពីយោតាភិទុម៉ងសោវេហាសេនិបេရှိទីတယ်តមីណែតាមកមីបសកាណាថោមីយោលីម៉ាយីចាရှိយេ ဥကြောကောင်မှာခက်ဆက်ဆက်ကချမ်းသာရဖြစ်တဲ့အပြင်အကူလည်းမဟာမြိုင်တုံးဆက်တစ်ချောင်းမှာသူ့ပိုင်းနဲ့လဲရမြင်များစွာရှိတယ်။ထိုးလဲရလုပ်ငန်းတွေတော့ယုံကြည်ရတဲ့အလုပ်သမားတွေနဲ့ညံ့လာလွဲထားတယ်။ဒါပေမဲ့တောထဲမှာတောရဲ့သတိဆန်တွေဝင်ဖြတ်စီမှုကြောင့်အကျိုးရှိတဲ့တဲ့လောက်တော့မဖြစ်ဥကြောကောင်မှာမိမဖြစ်သူတေးဆုံးသွားတာဆယ်နှစ်ကြာပြီမဲ့နောက်ထပ်အိမ်တော်တင်မထူထောင်ခြင်း
ဒီမှာဆပားဆိုင်ကွန်တွေအဝင်းမဲ့စပြုတ်နေပါပြီ။ဒါပေမဲ့ဒေါက်တရိတ်ဆန်တွေအန်ရဲကြောင့်ရှောင်းမှုနေနေတာဒါဝန်စားတော့အနိုင်နိုင်လို့ရမယ့်အချိန်မျိုးပါ။နေပတ်မှာလာတဲ့စတူတွေအုပ်တူစောင့်ပြီးတော့မောင်းနေလို့ရပါပဲ။ညာဘက်မှာစိမ့်လာတဲ့တော်ဝတ်တွေနဲ့မြောက်အုပ်တူတော့ဘလို့မမနိုင်ဘူးဖြစ်နေပါတယ်။ငါလည်းအဲ့ဒါပဲစိတ်ညစ်နေရ။ဒီတတော်ဝါတွေဘလို့နေနေရမယ်အောင်မသိ
ောင်းလဲစိတ်စွမ်းအားစွာဘယ်လိုမျိုးလဲစုံကဝေပညာမျိုးလားမဟုတ်ဘူးဆရာကြီးစုံကဝေပညာမျိုးလို့ပြူစားတဲ့ပညာမျိုးတော့မဟုတ်ဘူးကျွန်တော်လည်းတိတ်နားမလဲတော့မပြောတတ်ဘူးကျွန်တော်တို့ဇီကလေသမားရသမားတွေကတော့ထုံမင်းစာရောပဲအကူကြီးတောင်းကြတာသူအကူကြီးပေးလို့ရှင်လေယာရဲမှာတော်တရိဆန်တွေနှောက်ရတာမရှိတော့ဘူးတဲ့တယ်လည်းဟုတ်ပါလားကူညီရအောင်လေအကျိုးရှိတာပေါ့လို့ပြောပြီးမောင်ကြီးနဲ့အတူရွာတော်ရွာကိုလိုက်သွားဖို့ပြင်နေရွာတော်ရွာမှာချောင်းပြပိုက်မှာရှိပြီးတော့ခီးမွေးလာပြီးထိုကြောင့်သမီးဖြစ်သူမြန်နှင်းဖြူတည်တဲ့အခါမှာတားတယ်အဲ့ဒီရွာအဖေကိုယ်တိုင်တော့မသွားတင်ဘူးအဲ့ဒီရွာတရွာလုံးစုံကုတ်ပညာတက်တဲ့သူတွေများတယ်လို့နာမည်ကြီးဟာအဖေကဖခင်တရားနဲ့နေရတဲ့သူပဲသူတို့ပြုစားလည်းမရပါဘူးစိတ်မပူပါနဲ့သမီးရဲ့လို့ပြောပြီးမောင်ကြီးနဲ့အတူရွာတော်ကိုလိုက်သွားလေဒေါ်မင်းစာနေရဲ့ရွာမှာရွာလေလောက်မှရှိပြီးတော့ကြီးမားတဲ့အိမ်တစ်ဆောင်ပဲဖြစ်တယ်။သူတို့ခြံဝန်းနဲ့ဝင်သွားတဲ့အခါမှာအသက်40ကျော်အမျိုးသမီးတယောက်အိမ်ထဲကထွက်လာတယ်။မောင်ကြီးပါလားအဲ့တဲလည်းပါလာပုံရတယ်။အိမ်ထဲလာပါ။ထိုင်ကြပါရှင်။သမီးရေအဲ့တဲအတွက်လက်ဖက်ရည်ကြမ်းယူခဲ့ပါလို့လှမ်းပြောလိုက်လေရ။အတန်ကြာတော့အတွင်းကန်ကအသက်20ကျော်အရွယ်အမျိုးသမီးတယောက်လက်ဖက်ရည်ကြမ်းပွဲယူလာပြီးတော့လာချပေးရဲ့။တော့ကြပါရှင်။ကျမစိတ်ထဲမှာဒီနေ့တခြားအဲ့တဲတွေရောက်လာမယ်ထင်လို့ရင်ွေးကျန်းနဲ့စားကြရပြင်တာအမောပြေတောက်ကြပါအောင်ဒါတက်မောင်ကြီးကဘသူများပါလဲရှင်ကျုံးနမရဥကျော်ကောင်းလို့ခေါ်ပါတယ်ကျုပ်ကမောက်ကတော်ရွာမှာနေပါတယ်နေမယ်ကြားဘူးကတော့တတော်လေးကြာပါပြီလူချင်းကတော့အခုမှပဲတွေ့ဘူးလားကျမနမရမမင်းစားလို့ခေါ်ပါတယ်ကလေးတွေအဖေဆုံးသွားပြီးကလေးကသားတယောက်သမီးတယောက်နဲ့လောက်ကန်စားတောက်နေရတာကျမခင်မကစော်ပွားမျိုးနဲ့ပါပဲသူဆုံးသွားတာတော့တတော်ကြပါပြီဒါတက်ဥကျော်ကောင်းတီးလာတာဘလို့ကိစ္စများရှိလို့လဲထိုကအနားမှာထိုင်နေတဲ့မောင်ကြီးကဝင်ပြောပြလိုက်တယ်။ဒီလိုပါတွေးလေကျွန်တော်ကဟောရီဆရာကြီးစီမှာအလုံးလုံးနေပါတယ်။အခုစဘာပေါ်ချိန်မှာတော်ရဲတရိစံတွေဖြတ်စီရမခံနိုင်လို့တွေးလေးစီမှာလာပြီးတော့အကူညီတောင်းတာပါ။ကုလိုလာအကူညီတောင်းတော့လေအကူညီပေးရမှာပေါ့။ဒါပေမဲ့တခုတော့ရှိတယ်။ဒီရွာနေတော့လှုပ်ပေးလို့မရဘူး။မောက်ကတော်ရွာကိုလိုက်ပြီးတော့ဆောင်ရွက်ပေးမှရနိုင်မယ်။ဘာဖြစ်လို့လဲဆိုတော့တက်ဆိုင်ရတောဆောင်တဲ့ရွာဆောင်တဲ့တွေကိုခွင့်ပြန်ချရမယ်။ဒီလိုဆိုရင်တစ်စိမ့်တော့လိုက်ပြီးတော့အကူညီပေးစီချင်ပါတယ်။အခုလိုတကူတကအကူအညီတောင်းတော့လေလိုက်ကူညီပေးပါမယ်။ဒါပေမဲ့ကျမနဲ့အတူသမီးနဲ့သားပါတပါးခေါ်ခဲ့ရမှာဆိုတော့ဝင်တာများပူနေမလားလို့စိုးရိမ်မိပါတယ်။မပူပါဘူးဗျာအကျုပ်အရာအကျဲကြီးပါ။ပြီးတော့စားတော့ဖို့အတွက်လည်းဘာမှပူစံမရှိပါဘူး။ဥကျော်ကောင်ကစိုးအတင်းပြောလျာဒေါမင်းစာမှာအားနာတဲ့အမူအရာနဲ့လိုက်ပါမယ်အချောင်းဂတိပေးလိုက်တယ်။မောက်ကတော်ရွာအင်းရှိရာကိုဒေါမင်းစာတို့တားမိ၃ယောက်ခေါ်လာတာမြင်တော့မြန်နှင်းဖြူတို့မောင်နှမမှာများစွာအံ့ဩနေလေရဲ့။ထုံနောက်ဥကျော်ကောင်ကထုံမင်းစာရဲ့မိသားစု၃ယောက်ကိုအင်းကြီးပေါ်ကတင်တော်တဲ့အဆောင်အခန်းမှာနေရာချပေးလိုက်တယ်။ညနေဆောင်မှာထုံမင်းစာကလေကွက်တွေရှိအောင်သွားဖို့ပြင်နေတယ်။
做来过对手，先来对上你哦。你头部大了没？没得上你对的，来关系也没拉不，得看人马他给把没。当面上来多的是要多看你哦，没有温度变温不要，来几只龙来不要，毛衣呢就多了。来过你的马路，十八日我没啥表妹，然后对多我对呢，这都有了呀。我出来改片杀头大家，得做你阿里嘛，看来过来，别是你要面来呀的。来了要得看嘛，当面上没。毛巾，你跟俺老金那比谁远？现在也那边啦。来人嘛是老大妈哟，对着马他娃也脱了。身边呢，听你有人嘛，暖得搞不体味，对大路撇渣嘞。哎呀，没对了，不能有看那嘞。给他片哎，帮我端有那个，这他都看不那个呢。你那眼你要退路没？毛巾嘞，没对了，退台帮我端有来。哎，那他们上那就早上那里来个对象，端茶嘞，都是那就他们那。没当很会吃的，一头对来扒拉的，来多少要点干嘛？隔天到的那样，多比哟，来一天啊，有点有股头又来的，不如个梦呢，吐露他的，不如有吐会撇的，明年啊，操了麻烦些，吐不如有股隔天到那样嘛，差不哟，一等又来的，没多远呢，老呢，他们都是老股皮皮哟，有吐些嘛，差不耶。可梦不如，今年啊，来过年晚呢，得了生了，忙头皮哟，皮下皮哟。做主也都有到吧，啊啥啥我来挖两下吧。其实嘛，对身的模样，高贵少少把路标为他开的。多少年的耶，脑袋肯定到的年要多，脑袋有土的苦对来呀的。第二的把本身吐露他的，没啥有土被撇的。可没没啥呢吐露他不要，啊他对他也有来撇的。没啥有土肯定到嘛差不要，没对人呢老呢，他们很牛哟，有土是有差别耶。没啥有土，我就觉得他们有啥了。没都有到了，来过年回来追上来，超难忙天不要路标位，不路用呢没啥有图，隔天到嘛差不要，来了又变来，突然来嘛了忙一点好被识别，得差路的嘛也没事，得要到他们啥标嘞？毛巾，我古路是用的路道哦，五角巷路的，对路老么撇不呢？你那边得差路的嘛嘞，没地势呢，咋啦？好，他这爬不路没地势在哪嘞？我四川阿东没有，没啥有年年毕业路，阿龙地也么啦？第六没啥有注意呢，实验路面点，我爸妈送过我一袋手表，啊，听来讲嘛不好，讲嘛比不读嘛没表吧哦，他在正闹喷嚏啊，身边也没啦，五角刚过来正闹表来用几表，注意力是要来的没啦，好吧嘞，阿拉找来你用阿古表，起码录用一片录他啦不，他为哪推理，别来个地带没，啊，真是奥难呢，正闹多来咪喵呢。没吧，嘿，我做工了，我来提药了，真是皮。你到楼间杀到我，你得管人拿得身边没？骗你嘞！第六楼间杀到我呀，真的把皮皮啊！他们家呢，毛巾有嘛？越老越大件皮的了，大件来没见没？他们家我做工呢，古路十多也是不多，毛巾有周围老多大皮，但是皮他给他皮的，啊，古十八岁看了哦，多追生嘞。我要撇死了，困觉抱哪里呀？忙日也十对屏幕呢，阿姑看他们什么？都要生哪代？五角港呢十对也有么个？因不让养那边，越老越都要打理呀咯。他们啥？四川一个姑姑包苗袋路用几家嘞？得做下来，表姐嘞送个位得袋路有戏嘞，你都跟撇死。小家偏多了个，得查是因为楼下选多了个，他们啥我问阿姑呀嘞？他们啥都罗听得了，送个微微得点么得大点，还是因为了，人家说得专家嘞，谁也是阿瑞懂的些嘞，他别伢是因别伢路嘛，送个微别伢微路，人家说算他拉嘞别伢微撇的，他开到那带大的熟嘞，那带大的他是那样个，不熟嘞算是个他，他别伢呢是因别伢哦，刚刚得专嘛，送个微别伢得专的了，体验没实力嘞，阿对别伢呢把拉嘞多人阿有阿嘛，你多人嘛。走下去，人家说走用得咋呗？啊，天气下雪嘞，对对啥啥么需要呗呢？人家说啊，天气耶，啊不，可没有对呢，是因楼塌边呐，人家车毛呢都是搞表演呢，太少家嘞，人家朋友在干嘛？多呀多我欧对呀，来过头先来，看那家伙，苏娘欧单位咋样不要？多了变温变大嘞，你那朋友在干嘛？人家欧对呀先那边呢，对么家干嘛？苏苏娘娘欧黑不要，多了变变大家边呢。第六年的年了，多瑞生来多瑞生的嘛，这种的苦招人不要，对也不难。来过六月，我们生意好呗，变出别的女，当一大家呀的。毛衣生的嘛了，有格林有果，格林到嘛差他用呢，多瑞生为。
发觉阿兰的家变变样嘞，说我们弟妹们，娘说俺欧姆皮样嘞。那等你们那是说嘛呗？来过台哦，五角钢果然要来嘞，五角钢要来呢，毛主席要完蛋呀呢，一切一年有表表嘞。是阿姨，今朝来过台哦，多对上你们来一路无表，地带那是把一等样呢，多多来一撮钢样嘛。头卡同面纱哦，技术点招表里嘞。阿姑罗来过台的要来表，新来路表啊，技术的嘛来表，同面纱大么姑娘嘞，今朝来为是把面阿呗呢，高油呗羊肉没，请你吧呗。下班有做工，怎么奶奶嘞？顾得上那几年呢？顾有顾你呀？阿爸没接喇叭哦。他们啥的阿爸没接不做咩？这个啥？真罗爸妈没得奶奶，这啥没有外边？再者，顾有生女老婆来着，多呀多生女没拉家了来。你生也是到来了没听嘛哦？他们没请奶奶家做呢，他拉请来嘛吧？一路他来哦，不如老阿姆嘞。忙只有打表来吧，都拉张家路线，怎么拉不有顾你爸爸咩？这就这么来吧，那天你买了他们家的大米东呀，都有要变多嘞。那我这边老弟来过呢，都是生你们那边买。那我半夜对买了，他刚上那刚上来耶，这偏偏伢那边呢，他看毛鸡啊，来要涨价了价，五角钢果然又要多不要，他们家涨价呀嘞，他们家来那边哦，是一路北边了嘞，到这生的偏西木呀，得大官也变了耶。提罗呢？乌州港呢？东面啥路嘛？第二呢？第二，前面印尼来呀嘛？乌州港谁的报答？特别别漂亮来了嘞！大家东面啥呢？印尼的芒果哦，东面啥叫明面鸡呀？芒果呀嘞，大大头头漂漂的。印尼的话都要在水里玩耍，都多里穿大菜啦，都要在手把面呢的乌味，要在皮都松大嘛，大米同样咕噜把面要大给菜啦。这个印尼啊，谁的报答来表现呢？怕大家来感想有地嘞。毛主席啊，土司家家的看嘛，乌州港话，他们啥宝马，新闻啥么事的？那白马罗有阿多，江西江夏比较多嘞，土江有米的，他们那大米的。阿皮，阿爷有阿罗不过顶么多吧？阿姑也查出得了，端的得了呗喏。阿罗给啥西路吧？他们也，他这有阿罗他们啥嘞？就我们江汉那来喏，都丢来的是吧？阿皮来着，是因为路里边多吧？妈妈们都是在想嘛，就爱来面试的。哎，他妈，怎么老板娘来过对嘛？都为啥来吃西木看下来了？都多来土生的得了呗。大佬，过来，陪我孤独干么搞了？表扬妈不？怎么弄那个嘞呀？哎，你也来了，陪老拉给他呗。你把我那些东西老需要不？哎，人家来都为啥来我要吃西也说没？姑娘们吃西吧，姑家嘛，叔叔娃吃西够拿了，身上下呗呢，陪。大佬，他们也吃你说啦，明天帮队多打路培养他们嘞。人家没水平没，故事真是难嘛不？比如他们少嘞，他顾得讲为公这家开门，看人毛多，都让技术这样嘛。啊，培养他都不讲明明没，怎么了？哎，那么听嘛？都嘛，真是的，姑姑心眼都白听啊。听我们听讲嘛，他们也都看人家过年来培养的嘞，听我来看看也没说呢，没得嘛，我路表了。伢恁表啊，怕见别多，生意啊，我们老老来家什么表了呗？生意单位是的，所谓啊，没的。阿皮，都来咱那哎嘛，哪里嘛来？明天把我带来拍片路嘞。第二把来古阿表嘞，咱家干嘛都来咱那哎哟，阿皮表来了嘛哎，没好把我带哎，没有看路啥了吧？咱那都看了没看，吃了没几步呢？哎，莫了看不着呢阿皮。等明天打表家了，我做干嘛？奶奶身上在包拉嘞，那我把俺来过的人嘛，扫他嘞，通卡土家的电话拉表嘞。是阿姨，阿姑也在嘛，伢去要来嘞，来过的人我们没得等的讲，先拉不要，十八天有撇事呀，对呀嘞，不如得到外面来通卡。阿少女呢也对呀，那龙东东西耶，通卡的电话不要，忙记录啊，差点嘛呢耶，通卡路呢也对嘛，那要是耶。通卡呢，差破掉都撇的。伢有帮要带卡嘛？带便便来管什么？没帮伊铺他呗。来拍一张我做导演，收家里的。在咱们那边做的么？你才嘛铺的了，伢才要带卡嘛？哎，大哥，伢来的。那边做的撇大招，伢乌拉要么是伢招，帮伊接的外嘛，冒昧你。伢有帮一起嘛，都带有忙机要来，都要来台嘛，用在的苦水来。通卡路他们啥家比比来？啥了比吧比吧，把人吃的来过，把起马来吧，头上戴白表包，地马没弄多很难补啦，把人来吧，多人马看一趟他啦，记得搞没弄吃啥啦，地马没弄多很，啊等有来用这个比如喷起来了呀，没事啦，那等你，记得还有对的看嘛，我打话家嘞，
ကျေးဇူးတင်ပါတယ်ကိုမောင်ရာဒီမှာနေတိုင်းပဲဟင်းတွေစားလို့ညီငွေနေအချိန်မှာလေအခုလိုဟင်းစားလာပေါ်တော့ဟင်းကြတာပေါ့ရပါတယ်အချင်းချင်းတွေပဲမင်းတို့လည်းတတိဝရိယနဲ့စောက်ကြအောင်နော်စိတ်ကြပါဗျဟင်းကြိုက်ကိုပေးပြီးတော့မောင်ကြီးကပြန်သွားတယ်ထုံကောင်းနှစ်ယောက်လည်းစဉ်းစားမနေတော့ပဲအိုးထဲမှာကြံသေးတဲ့ထမင်းရောတဝက်စီမြှထည့်ပြီးတော့ကြည်သားဟင်းနဲ့ပလုတ်ပလောင်စားကြတယ်ထမင်းစားနေရင်မှအဖော်ပြစ်သူငတ်ကျော်ကတခုကိုတတိရပါတယ်တို့တို့လည်းဟင်းရတာနဲ့တတိမိပါတယ်ဥဥပြပြတောပိုင်းတောက်ပိုင်းတွေရောမှမတင်မြောက်လိုက်ရအောင်ငါတို့ချက်တဲ့ဟင်းမှမဟုတ်တာကွာသူများလာပေးရစားတာပဲတင်မြောက်စရာမလိုပါဘူးဟင်းချက်တဲ့သူမြောက်မှာပေါ့စားမှသာစားစမ်းပါအချင်းကတပြေးပြေးညာဥပိုင်းကြော်လာပြီလာစုပ်ရထွက်လာရင်လာရအောင်ကတတော်ရေးအပေါ်ကမကြော်နိုင်သေးပဲရှိနေရအလင်းရောင်ကကျို့တို့ကျဲတယ်ပဲရှိနေတယ်တိရိပ်မရှိရဲ့လေကွင်းတွေပေါ်မှာတော့နင်းဆက်အချို့ကြောင့်ငွေရောင်အဆက်ကလေးတွေနင်းလက်စပြူလာပြီထိုးချိန်မှာငကြော်ကပြောတယ်ကိုမောင်ကြီးကျုပ်တော့အစားရည်များလို့လားမသိဘူးဖိုက်ထက်ရင့်နာတယ်လို့ပဲအေးဟုတ်တယ်ငါလဲနာလာတယ်လို့ပဲကျုပ်တော့ဟိုဘက်နာသွားပြီးတော့တောထားလိုက်အောင်မယ်လို့ပြောပြီးငကြော်ကတပားခင်းရင်းနာကိုဝင်သွားတယ်အဲ့ဒီအချိန်ထွန်းခါလဲဘိုက်ထဲမှာရစ်လာတာကြောင့်မခံနိုင်တော့ပဲတောစက်ကလေးတန်းစစ်တပွဲစောက်ထားရဲ့အင်တာရှိရအောင်ထပြရတယ်အင်တာဘွားဆင်းလာပြီမကြမီအင်တာဘောပြန်တက်ရတယ်အတန်ကြာတော့မလုံနိုင်အောင်ဖြစ်လာတယ်ထိုးချိန်မှာအင်တောင်နောက်ဖက်တောရရခေါပေါပနေလာတဲ့ခြေတန်လို့လို့ကြားလိုက်ရတယ်သားမအချင်းဆိုရင်တော့ဝမ်းသွားတာကိုရက်ပြီးတော့အင်တာဘွားဆင်းပြီးမှအမှန်အခုတော့စိတ်သွားတိုင်းကိုမပါနိုင်တော့ဘူးခပ်ဖောက်ဖောက်နင်းလာတဲ့ခြေတန်ကတဖြည်းဖြည်းနဲ့အင်တာအနောက်ဘက်ကိုနီးကပ်လာတယ်။ထွန်းခါစိတ်ကိုတင်းပြီးတော့နေရာထဖို့ဟန့်ပြင်လိုက်တယ်။အဲ့ဒီအချိန်မှာအင်တာနောက်ဘက်ကလက်မဲကြီးထွက်လာပြီးတော့သူ့ရဲ့လေကိုကိုင်ပြီးဆွဲချသွားတယ်။အော်တော့လည်းအတန်းမထွက်နိုင်မရှိမနှောက်မှာတောဆက်ကအော်ဟင်းလိုက်တဲ့ထွန်းခါရဲ့အတန်းနဲ့ကြည်ကပေါ်ထွက်လာတယ်။ထိုတန်ကြားလို့ကတင်းပေါ်မှာအင်တာတက်နေတဲ့ငတ်ကြော်ကမြက်ခုတ်သားကိုယူပြီးတော့ခတ်တုတ်တုတ်ပြေးလာတယ်။အင်တာရှိရောက်တော့အထဲမှာထွန်းခါအောင်မတွေ့ရတော့ဘူး။ကိုထွန်းခါကိုထွန်းခါပြန်ထူးတံမကြားရတော့ဘူး။အနားတော်ပြုတ်ပွေယူတဲ့အခါမှာစကြိုးကြပြီးတော့ထွန်းခါတရအသက်ပြောင်နေအောင်တွေ့ရတဲ့အခါအသက်ကအော်ဟစ်လိုက်လေတော့တယ်။ငကြောအော်တန်ကတိတ်ဆိတ်နေတဲ့ညအချိန်မှာပဲ့တင်ထပ်သွားလေတော့တယ်။နောက်တနေ့မနက်ပိုင်းအချိန်မှာထွန်းခတေးဆုံးတဲ့နေရာကိုဥကြောကောင်ကိုရာရောက်လာတယ်။ဥကြောကောင်နဲ့အတူမောက်ကတော်ရွာဆေးဆရာရဲ့ဥပန်ကောင်လည်းပါလာတယ်။ဥပန်ကောင်နဲ့အတူသူ့စီမှာဆေးပညာဓာတ်ပညာတွေသင်ကြားနေရဲ့နီမောင်လည်းလိုက်ပါလာတယ်။နီမောင်မှာအသက်25နှစ်အရွယ်ရှိပြီးတော့မောက်ကတော်ရွာသားတယောက်ဖြစ်တယ်။မိဘတွေကအသက်အစ်6လပြီးတော့မောက်ကတော်ရွာစိတ်ကဲနဲ့နေရဲ့နေရာမှာကုံစိုးစာရေးဖွင့်ထားတယ်။တူရတော်သားဖြစ်သူဆိုတော့ကိုယ်စိုးဆိုင်မှာလောက်ကင်တဲ့အပြင်အချိန်အားရဲ့အပြာမှာသူဝါသနာပါတဲ့စေပညာထက်ပညာတွေကိုလည်းဥပန်ကောင်းစီမှာတင်ကြလေတယ်အခုထွန်းခဘလူတည်ရဲဆိုတာသိလို့ရချာဥကြောကောင်ကဥပန်ကောင်ကိုခေါ်လေရလက်တွေ့သိလို့ရနေမှာပါလိုက်လာတာဖြစ်တယ်ထွန်းခတည်ဆုံတဲ့နေရာမှာတတော်အဆက်နဲ့နေရဲ့အင်တာအနောက်ဖက်မှာဖြစ်တယ်တစောင်းအနေထားလဲကြပြီးတော့မျက်နှာအပေါ်လန်တက်နေရာမှာစကြိုးတည်မှန်တည်တာတယ်အင်တာထဲမှာထိုင်နေရောအနောက်ဘက်ကဆွဲချယူသွားပြီးတော့တောဆက်ရောင်းမှစကြိုးပြီးတော့တက်လိုက်တာဥပန်ကောင်ကကွန်းတမြုံမြုံဝိုင်းပြောပြတယ်ဘလို့တက်တော်မှာမျိုးဖြစ်မလဲပါလူတယောက်ကိုဂုတ်ကနေဆွဲယူသွားနိုင်လားတန်ပုံထောက်တော့လူဝန်တို့မျက်ဝန်တို့ဖြစ်နိုင်တာပေါ့ထိုခါကြောက်ရွံ့တဲ့မျက်နှာဖြစ်နေရဲ့ငကြော့ကိုခေါ်မိတယ်ဘလို့ဖြစ်တာလဲပြောပါဦးညကကြည်သားဟင်းနဲ့ထမင်းစားပြီးဖိုင်းလာတာနဲ့သူရောကျွန်တော်ပါတောထိုင်နေသူကထိုင်အင်တာတက်တဲ့သူကတက်ကြပါတယ်အစာစားပြီးတော့ဝမ်းကမယမနာနာတာလားဟုတ်ပါရဲ့ဆရာကြီးဘသူချက်တာလဲကျွန်တော်တို့ချက်တာမဟုတ်ပါဘူးကိုမောင်ကြီးတို့တရားလာပို့ပေးတာပါဒီလိုပါဆရာကြီးတောထဲမှာခိုင်းထောင်တာကြီးတကောင်မိရနဲ့ချက်စားပါတယ်ကျွန်တော်တို့ချက်တဲ့ဟင်ရောသူတို့နှစ်ယောက်အတွက်ခွဲပြီးတော့လာပို့ပေးတာပါကြီးသားဟင်အတူတူစားရခြင်းအတူတူမင်းတို့ကြတော့ဘာမှမဖြစ်ဘူးလားကျွန်တော်တို့၃ယောက်တော့ဘာမှမဖြစ်ပါဘူးလို့ပြောတာကြောင့်ဥပန်ကောင်ကထပ်မမေတော့ဘူးဟင်ကဘသူလာပို့ပေးရလဲကျွန်တော်ပါမောင်ကြီးကအနေငယ်စိုးရင်နေရတဲ့အထစ်ထင်းငေါငေါပြောလိုက်တယ်။ထို့နောက်ဥပန်ကောင်ကထွန်းခအလောင်းပောင်းဝင်ခြင်းကိုရှာကြည့်တယ်။ဥကြောကောင်အပောင်းဝင်တခြားရွာသားတွေအလုတ္တမာတွေကတော့ဥပန်ကောင်လုတ်သမျှကိုစိတ်ဝင်တစားကြည့်နေကြတယ်။ကြည့်ရတာလူတက်ကောင်ကအင်တာထဲမှာထိုင်နေထွန်းခကုတ်ကိုအနောက်ကဆွဲယူသွားပြီးတော့မြက်ခင်းပေါ်ရောက်မှလေပင်းကိုလိန်ချိုးပြီးတက်သွားတာဖြစ်လိမ့်မယ်။ဥပန်ကောင်ကထိုနေရာတစ်ဘက်ကိုလိုက်ကြည့်ရင်မှထူးခြားတဲ့အရာကိုသတိပြုမိတယ်။ဒါပေမဲ့ဘတူအောင်မပြောပဲလှုပ်ဝတ်ထားတယ်။ချားတော့မဟုတ်မြေသားအနေငယ်ပြုတ်နေသေးလေရတချို့နေရာမှာထင်းချန်တဲ့ခြေရအချို့ပဲဖြစ်တယ်။ထို့နောက်အလောင်းကိုတကြိုလို့ရပြီဖြစ်ကြောင်းပြောလိုက်လေရအလုတ်သမားတွေကတည်ယူသွားကြတယ်။ဥပန်ကောင်ကငကြော့ကိုခေါ်ပြီးတော့သူတို့နေရာတဲကိုသွားလေရနှီမောင်လည်းလိုက်သွားလေရတဲကိုရောက်တဲ့အခါမှာဥပန်ကောင်ကအခြေအနေကိုမေ့တဲ့အခါမှာငကြော့ကမင်းညာလေတဲကိုမြေကြီးတတဝါကြီးဝင်ရောက်လာတာမြင်လိုက်ကြောင်းပြောပြလိုက်တယ်။ဘလို့တတဝါမျိုးလဲကျွန်တော်တော့မမြင်မိဘူးကိုထိုးခမြင်တာပါ
တို့တက်သွားတာလဲအဲ့တက်တော့ရွယ်ဖြစ်မယ်ထင်ပါတယ်ဘယ်နေရာမှာဝင်ပြီးဖြတ်စီရလဲမင်းသိလားကိုတွန်းကပြောပြလို့သိပါတယ်ဒီကလှမ်းမြင်ရတဲ့တုံးဆက်မှာပါငါကျော်ကလည်းကွက်တနေအောင်လှမ်းပြတော့ဥပန်ကောင်ကသူ့မခေါ်တော့ပဲညီမောင်နဲ့အတူသွားလေအဘကဘလို့တက်တော့ထင်လို့လဲဘလို့တက်တော့မှမဟုတ်ဘူးထွန်းခါလူလူချင်းအသက်ခံလိုက်ရတာအန်အောဝါလာနေမှာဟိုနေရာရောက်တော့ငါလက်တွေ့ပြမယ်ဖြတ်စီခံရတဲ့လဲကွက်မှာတုံးဆက်နဲ့မဝေးလာပင်ထိုနေရာမှာစပားပင်တွေကိုစိမ့်တို့ဖြတ်စီထားတာကြောင့်လဲကျဖြတ်စီနေတယ်တချို့လဲခြေရောက်နဲ့နင်းချထားတာကြောင့်မြေပေါ်မှာပြားနေတယ်သူတို့ပြောတဲ့ပုံပဲတတန်ဆိုရင်ခြေလေးကြောင့်တက်တော်ဝါမျိုးဝင်းဖြတ်စီရမဟုတ်ဘူးလူနဲ့ပုံတတန်တူတဲ့တက်တော်ဝါလို့ပြောတယ်ဟုတ်တယ်အဖတော်ရမှာခြေရောက်နှစ်ချောင်းနဲ့မမတ်သွားနိုင်တာလူဝင်မြောက်ဝင်တွေပဲရှိရမလားလူဝင်မြောက်ဝင်တွေကဒီနေရာမျိုးလည်းမလောက်လာရင်လည်းအခုလိုစပားခင်းကိုမဖြတ်စီဘူးဘာကြောင့်လဲဆိုတာသိလားဘာကြောင့်လဲအဖတော်တရိတ်ဆန်တွေမှာလူတွေလိုရုပ်မှကောက်ကျစ်တဲ့စိတ်မျိုးဘယ်တော့မှမရှိဘူးအစအတွက်ပဲဖြစ်ဖြစ်သူအသက်အန္တရာယ်ကြောင့်ပဲဖြစ်ဖြစ်လူတွေတက်ဖြတ်ရင်တက်ဖြတ်မယ်မိเจ้าတကောင်ကပဲဖြစ်ဖြစ်တောကောင်တကောင်ကပဲဖြစ်ဖြစ်လူကိုကြိုက်တဲ့ရင်အစအတွက်ဖြစ်ခြင်းဖြစ်ဒါမှမဟုတ်သူအသက်အန္တရာယ်ကောက်ွယ်ဖို့အတွက်ပဲဖြစ်ဖြစ်တက်တာပဲလူတွေကိုအကွာကြကြစီမံကိန်းချပြီးတက်တာမျိုးတော့မရှိဘူးလူဝမြောက်ဝင်တွေကစံစပါးမစတော့စပါးကင်းရှိရနေကိုလာစရာအကြောင်းမရှိတယ်လို့လူနဲ့တွေ့ရင်လည်းတက်မှာမဟုတ်ဘူးတကယ်လို့မလောင်းမလျှောက်တွေ့ရင်တော့မှလူတွေကသူတို့ရံမမွန်ရှောင်းလိရှိတာသူတို့နာကျင်အောင်အသက်အန္တရာယ်ဖြစ်အောင်လုပ်မိရင်မှဂလစားချေအနေနဲ့ပြန်အန္တရာယ်ပေးကြတာဒါပြင်ကိုထွန်းခေါ့ကိုဘသူကတက်တာလဲဖာလူလူချင်းတက်တာဟောဒီမှာကြည်စမ်းစပါးကင်းအောက်ကမြေပြော့တွေမှာရှိတဲ့ခြေရာတွေကလူဝုံမြောက်ဝုံခြေရာမျိုးမဟုတ်ဘူးလူခြေရာဆစ်ဆစ်တွေပဲထွန်းခေါ့အလောင်းနားမှာလည်းလူခြေရာတွေငါတွေ့ခဲ့တယ်ဒါပေမဲ့ခကနနမပြောနိုင်သေးတော့ဘာမှမပြောဘဲနေအောင်ဆုံးမင်းလာနေမှာသူတို့တဲကိုတစ်ခေါက်ပြန်ရအောင်လို့ပြောပြီးတဲဘက်ကိုတစ်ခေါက်ပြန်လာတယ်တခြားသူတွေကအတူပါမြုပ်ဖို့အလုံးရှုံနေစင်မှာတဲထဲမှာငကြော်တယောက်ပဲကြံနေတယ်ဘလို့လဲဆရာကြီးဘာတွေတွေ့ခဲ့လဲထွန်းခေါက်တက်သွားတဲ့တရခံရောသိရပြီလားဘာမှတော့ထွေတူးတူးမတွေ့ခဲ့ပါဘူးကွာမင်းတို့ပြောတယ်လို့တောတရိတ်စင်တကောင်ကတက်သွားတာဖြစ်မယ်ကျွန်တော်တို့ဒီမှာအလုံးလုံးတာအတော်ကြပြီတခါမှမဖြစ်ဘူးအခုမှဘလို့ဖြစ်လာတယ်တော့မသိတော့ပါဘူးဗျာတကယ်လို့ထွန်းခေါက်တက်တဲ့တရခံကိုသိရရင်ကျွန်တော်ကိုယ်တိုင်လက်စားချေချင်ပါတယ်ဖြည်းဖြည်းပေါ့အချိန်တန်တော့လဲဂလစားချိန်တန်ချေးရမှာပေါ့ဒါတဲ့မင်းတို့ဟင်းထည့်စားတဲ့ဟင်းအိုးရောရေးစေးလိုက်ပြီလားမစေးရသေးပါဘူးဆရာကြီးရဲ့စက်စင်ပေါ်မှာဒီတိုင်းတင်ထားပါတယ်တွားယူစမ်းကြည့်ဟောင်းငကြော်ကစက်ခိုးစင်ပေါ်ဟာဟင်းကျွန်းဟင်းကျွန်းတွေကတ်နေရဲ့အိုးယူလာပြီးတော့ပြတယ်ဥပန်ကောင်ကအိုးအချိန်တွေတစ်ချက်ကြည့်ပြီးတော့နီမောင်ကိုလမ်းပေးတယ်နီမောင်ကအိုးကိုယူနေကြည့်ရောပထမမစ္စလာနဲ့နှာခေါင်းနဲ့အရင်ဝင်လာတယ်ပြောမငရုတ်တိအနဲ့နဲ့ရောနေတဲ့တိုးကြီးကြီးအနဲ့ကိုရတယ်။စီပြန်ရင်ချက်တာမျိုးမဟုတ်ပဲနဲ့ကာလာသားချက်တဲ့ပုံမျိုးစီအနှဲငန်နဲ့ရေးပြီးထည့်ပြီးတော့နူးအောင်ချက်ထားတာကြောင့်ရေနဲ့အောင်လည်းရတယ်။နောက်ဆုံးမှဆေးရွှေရွှေအနဲ့တစ်မျိုးဟာနှာခေါင်းနဲ့ဝင်လာတယ်။နီမောကဘာမှမပြောဘဲနဲ့ဥပန်ကောင်တစ်ချက်ချပြီးတော့ဟင်းအိုးပြန်ပေးလိုက်တယ်။ဘာမှတော့မထူလာပါဘူး။ကဲကဲမင်းလှုပ်ဆက်ရှိတာတော့လုပ်ပေးရော။ဒါတဲ့ညကမင်းတော်ထိုင်တာဘယ်နေရာမှာလဲကွာ။ဟုတ်ပဲကတင်းသားမှာပါလို့ပြောပြီးငကြောကအပြင်ထွက်သွားတယ်ထို့ကဥပန်ကောင်ကနီမောင်ကိုမေးတယ်ဘလိုမျိုးထုတ်တာတွေ့တယ်လဲဟင်းနဲ့မှာဝမ်တော့မစေးတမျိုးထည့်ထားပုံရတယ်အဖအဲ့ဒါကြောင့်ထုံခတ်တေးရတာလို့ပြောပြီးတဲတဲ့ကိုလိုက်ရှာလိုက်ရတဲတောက်တနေရာမှာလွင့်ကျနေရဲ့စကူဟောင်းတွေ့ကိုတွေ့ရတယ်စကူမှာမိုင်းခန့်စကူဖြစ်ပြီးတော့လေးတောက်ပုံစံညှက်ထားလိုက်ရဲ့မိုင်းခန့်စကူကအတမန်တွေသုံးလေးမရှိပဲဆရာတွေပဲသုံးလေးရှိတာကြောင့်ဥပန်ကောင်ကအောက်ယူကြည့်လိုက်တယ်မိုင်းကန်ဆက်သူမှာပြောင်တက်တက်ဖြစ်ပေမဲ့ဒဇွန်ကိုထုတ်ထားဟန်နဲ့တွန့်ကျင်နေရယ်ဥပန်ကောင်ကမျက်စိတိတ်မကောင်းလာတာကြောင့်မိမကိုကြိတ်ခိုင်းလိုက်ရာမိုင်းကန်ဆက်ကူမှာတွေ့ကက်နေရယ်စေးမုတ်အချို့တွေ့ရတယ်နေရောင်ကြီးနဲ့ထောင်ကြီးရဲ့အခါမှာစေးမုတ်တွေမှာဟင်းသားပြက်တာလို့နေရဲ့အမုံတွေတွေ့ရတယ်စေးမုတ်ထုတ်တဲ့မိုင်းကန်ဆက်ကူပဲအဖာစေးမုတ်တွေကက်နေရတွေ့ရတယ်ဥပန်ကောင်ကထိုးစားပဲလေးကိုပြန်ယူပြီးတော့တေယိုတေခောက်ပြီးတော့သူ့ရဲ့ရင်ပုံးအေဂျီဘေးအိတ်ထဲကိုထည့်လိုက်တယ်အဖေကတော့နီးလာပါပြီ။တဲလွန်စားတဲ့ခုချင်းဆက်ဆက်ကြည့်ရင်တရားခံခတ်မှန်လို့တော့ရတော့ပါပြီ။ဒါပေမဲ့ပို့ပြီးတော့ခိုင်မှာအသာလေးထားလိုက်ပါဦးမယ်။ဒီလူတက်မို့နောက်ကစစ်စင်ပေးတဲ့လူကတော့တော်တော်လေးအုံနောက်ကရတဲ့လူလို့ပဲပြောရမှာပဲ။လာဟိတ်နီမအပြင်တစ်ခေါက်ထွက်ကြည့်ရအောင်လို့ပြောပြီးထုံးခါအသက်ထန်ရတဲ့အင်တာဘက်ကိုတစ်ခေါက်သွားတယ်။ထိုရရောက်တော့ဥပန်ကောင်ကခိုင်းတော့နီမကအနားကကြည့်ရဲ့တော်ရဒလေးအတိုင်းအင်တာအောက်မှာမစင်ပုံရှိနေလေရညာထွန်းခပါသွားဟန်ရှိရဲမစင်ရီတွေမှာတောင်မမဟုတ်ပဲနဲ့အစင်းရောင်အနဲ့ရောင်တွေဖြစ်နေရဲထိုနေရာနေငကြော်လိုက်ပြတဲ့မစင်ပုံရှိရောက်တော့ကြည့်တဲ့အခါမှာကတင်းပေးမှာအနီရောင်အခင်းရှိနေရဲမစင်ပုံတွေ့ချရတယ်
လူနေရောထမင်းတူတူဟင်းတူတူစားပြီးဝမ်းသွားတော့တူတူသွားတယ်ထမင်းမစင်ပုံတွေကြတော့ဆဲအောင်တမျိုးအနီအောင်တမျိုးဖြစ်နေတာမထူးဆန်းဘူးလားထူးဆန်းတာပေါ့အဖာရဲ့တသဘောရပြောရင်အဆဲအောင်ကတီတာတက်အနီအောင်ကဥနာတက်ဖြစ်လေတော့ဓာတ်တွေအကျိုးပြပုံလဲဖေတူပါတော့မလဲတီတာတက်ကအေးဆိုတော့ဝမ်းကိုပြက်စီရဲအဲ့လိုပြန်ရင်ကိုရဲမှာရှိခွန်အားအဖြစ်သုံးပြုတ်နေတဲ့ဓာတ်တွေပြက်စီဆုံးရှုံးမယ်အဲ့လိုပြက်စီရင်ဝမ်းနှစ်ခါသုံးခါသွားရုံနဲ့ဒီလိုကလှုပ်နိုင်တော့မှာမဟုတ်ဘူးအမှန်မို့ထုံခါခင်ဗျာအိမ်သားထဲမှာထိုင်နေရင်လည်းမလှုပ်တော့ဖြစ်သွားကြတာကဲဆက်ပြောပါအောင်ဥနာတက်ကြတော့အပူလွန်ကဲမှုဖြစ်စေရဲအပူကြောင့်ဝင်သွားရဲဆိုပေမဲ့ရေတက်မဆုံးရှုံးတော့ခွန်အားမကုန်ခွန်အားမကုန်တဲ့အပြင်ဒေါသစိတ်ကိုတော့နှိုးဆွပေးနိုင်တဲ့အစွမ်းတတိမျိုးရှိသေးတာမင်းမစိုးနေမှာတက်ပညာတဘောတွေတော်တော်နားလေလာပြီကဲသွားကြရအောင်လို့ပြောပြီးဥကြောကောင်ရှိရအောင်သွားကြလေရဘလို့လဲဥပံကောင်ထုံးခေါဘလို့တက်တော်မျိုးကဝင်တက်သွားတာလေထုံးခေါဝင်တက်တာတော်တရိစံမဟုတ်ဘူးလူတယောက်ကဝင်တက်သွားတာဟိုဘသူအမရရက်ဆက်တက်သွားတာလဲဗျာတင့်ပြောပါအောင်ကျုံပလိတ်သွားခေါ်ပြီးတော့ဖန်ခိုက်ပါမယ်ဖြည်းဖြည်းပေါ့ဥကြောကနှုတ်တော့ကျုပ်ပြောပြမယ်လောစဲတော့ခမည်းတော်အန်ဒီရှိနေပုံမယ်သတိဝရိယနဲ့နေစေခြင်းနဲ့လို့ပြောပြီးမိမောင်နဲ့ဥပန်ကောင်းတော့ကထိုးနေရထွက်လာလေရာနောက်ဖက်မှာတော့ဥကြောကောင်တရာပစအဟောင်းသားနဲ့ကျင်းရိတ်ခဲ့နေတော့တယ်ထိုးပြပြတွေဖြစ်ပြီးတပတ်ကြာတဲ့အခါမှာမိမောင်အိမ်အလုပ်တွေနားတာနဲ့ရွာအစွန်ဘက်မှာနေရဲ့ဆရာကြီးဥပန်ကောင်းရှိရာကိုထွက်လာတယ်ရွာအလဲလောက်မှာရှိတဲ့ပတောက်ပင်အောက်ရောက်တော့ညာနှင်းဖြူနဲ့တွေ့ကြတယ်မိမောင်နဲ့ညာနှင်းဖြူမှာတရွာတိုင်းနဲ့တရဲတောက်ဖြစ်တယ်လို့ကျောင်းနေဘက်စာတင်ဘက်လည်းဖြစ်ကြတယ်ဒါကြောင့်ငယ်ငယ်ချင်းတွေပြပြခင်ခင်ရင်းရင်းရှိကြတယ်ညာလေးတယောက်တည်းဘေးသွားမလို့လဲရွာပြန်ဘက်ကပြန်လာတာပါ။နေရောဖေးသွားမလို့လဲ။ဆရာကြီးဥပန်ကောင်းစီသွားမလို့ပါ။ငါနေ့ကမေးဆရာရှိလို့နေမှာပဲ။ပြီးတော့ပြောဆရာကြီးလည်းရှိရဲ။ဒီမှာတော့ရက်ပြောလို့မကောင်း။မေးဆရာရှိရင်လည်းတနေရာသွားရအောင်။ဆရာကြီးဥပန်ကောင်းအိမ်လက်ခဲ့ပါလား။နေပြန်တော့ငါလိုက်ပို့ပေးမှာပေါ့။အေးကောင်းသားပဲလို့ပြောပြီးညာနှင်းပြူပါလိုက်လာတယ်။ဥပန်ကောင်းခြံဝန်းထဲရောက်တော့ဖရာရှိကိုနေတန်ကြတော့နေအောင်သားခြံဝန်းထဲရှိတစ်ပင်ရိပ်အောက်ကခုံတန်းရပေါ်မှာထိုင်ပြီးတော့စကားပြောကြတယ်။ဟိုတနေ့ကကိုထွန်းခတေးရဲ့ကိစ္စမှာနင့်သွားကြည့်သေးတာဘာတွေ့ခဲ့လဲတေးရဲ့နေရာသွားကြည့်မှတော့အလောင်းတွေ့ခဲ့ရမှာပေါ့ငါမေးရအဲ့ဒါမဟုတ်ပါဘူးဘလို့ဖြစ်ပြီးတေးရလဲဆိုတော့သိချင်တာဘာဖြစ်လို့သိချင်ရလဲအဲ့ဒီကပြန်လာကြတဲ့ဟာအဖေကြည့်ရတာမျက်စိမျက်နှာတိတ်ပြီးတော့မကောင်းတကူကူစိုးရိမ်ကြောက်လန့်နေပုံမျိုးပဲငါလည်းသိရောမသိပါဘူးကအပဥပန်ကောင်ကတော့ငါထပ်ပို့သိမှာပေါ့ဒါတက်နင်တို့အိမ်မှာဘာတွေထူးထူးခြားဖြစ်သေးလဲညဘက်ရောက်လာရင်တရဲ6တလုံးလို့တစီ6တလုံးအတန်တွေကြာရတယ်ညနေပိုင်းရောက်လာလို့ခြံဝန်းထဲကလည်းခြေတန်တွေကြာရတယ်ထားကြည့်ရောမမဲ့တန်တွေလို့တွေ့ရတယ်ငါတော့တိတ်မချောက်ပါဘူးမောင်လေးစိုးဝေးရတော့နေကြမရှိလောက်အောင်ကြောက်နေတော့တာပဲခြံဝန်းထဲမှာအနှောက်ယှက်ရှိနေရင်အဖောက်အကျိုးကြောင့်ပြုတ်ပြပါလားငါလည်းအဲ့လိုစိတ်ကူမိပါတယ်အဲ့ဒါကြောင့်နေနဲ့အရင်တန်းမြင်ကြည့်ရရပါတယ်အဖောက်ကအကျိုးကြောင့်ပြုတ်ပြပါမယ်ညနေမျိုးကခေါင်းညှိပြီးတော့အတန်ကြောင့်စဉ်းစားလိုက်တယ်တော့ပြီးတော့နင့်ကိုပြောချင်ရှိသေးတယ်။တခြားတော့မဟုတ်ဘူး။အခုတလောဟိုပဲ့ရွာထုံမင်းသားတို့တာမိပြီ။ငါတို့အိမ်ဝင်ထွက်နေရ။ငါစိတ်ထဲမှာတမျိုးဖြစ်နေရ။ဒီနေ့ကျမှငါတို့လေထဲမှာထူးထူးခြားခြားတောဆက်ကစပားခင်တွေဖြက်စီးခံနေရတာ။အလို့သမားတွေပြောတာတော့တောတရိစံတွေဝင်ဖြတ်တာတဲ့။တောတရိစံတွေကြောင့်စပားခင်တွေပြက်စီတာကိုတားဆီးပေးနိုင်နေဆိုပြီးတော့ရွာတော်ကထုံမင်းသားကိုခေါ်လာရတယ်။အခုအဝင်ထွက်များနေရ။ကြည့်ရတာထုံမင်းသားကအဖေကိုယူဖို့စဉ်းစားနေပုံမယ်။အဖေကြည့်ရတော့ရိုးရိုးပါပဲဒါပေမဲ့အဲ့ဒီမိမကြီးကိုကြည့်ရတာတိတ်ပြီးတော့မယိုးသားတလို့ပဲနေမှာအခက်ခဲရှင်ငါ့ကိုပြောလေငါလာပြီးတော့ကူညီပေးပါမယ်ကျေးဇူးတင်ပါတယ်နေမောင်ရဲ့နေနဲ့ငါတငယ်ချင်းတွေပဲညာလေးရဲ့ဒီတော့ကျေးဇူးတင်မမလို့ပါဘူးဘလို့ကူညီပဲလို့လို့ပြောတာပြောပါထိုးချိန်မှာဥပန်ကောင်ကဖျက်ရှုကိုပြပြီးမို့နင်းရောက်တာအိမ်ထဲကိုသွားကြတယ်ညာနှင်းပြုံမြင့်တဲ့အခါမှာဥပန်ကောင်ကအံ့ဩသွားတယ်ဘလို့ကိစ္စများပေါ်လာလို့လဲမင်းကလေးထိုခါမြန်နှင်းဖြူကိုစားနီမောင်ကအကျိုးချောင်ပြုတ်ပြလိုက်တယ်။ဥပန်ကောင်ကနီမောင်ပြောတဲ့မြောက်တေချာနားထောင်ရင်ကွန်းတမျိုးမျိုးဝါနေရဲ့အားလုံးနားထောင်ပြီးတော့မှပြောတယ်။တမျိုးအိမ်မှာပြောကအနှောက်ရှက်တွေဝင်နေရအမှန်ပါပဲ။အမောင့်ပြောကဆိုရင်တိတ်ပြောကြောက်လန့်စရာမလိုပါဘူး။အမောင့်ပြောကဆိုတာစွန်းကဝေးတစီတရေစားရပလောကတာတွေရဲ့ဖန်ဆင်းနှောက်ရှက်တာတွေပြောရဖြစ်တယ်လို့လူတွေဖန်တီးရဲ့ပလောကတာတွေလည်းရှိပါတယ်။လူတွေဖန်တီးရဲ့ဆိုတာဘယ်လိုမျိုးလဲအဖာလူရေဖန်တီးရဆိုတာပရလောကတာစစ်စစ်မဟုတ်ပဲနဲ့လူကတစီတရေအိမ်အောင်ဆောင်ပြီးတော့ဖန်ဆာနှောက်ရတာမျိုးတွေကိုပြောတာကွ
ส่วนเรื่องยุจิมูลงเกลี่ยชี้ยันมาลุมยูรัวอาจารย์อย่างยุจิเล็กเห็นตาเสียมีเสถียรป้าตัวเดจ่ายอภูมาริยาอยู่อย่างในกู้เงินมีภาริยาเลยทุนเงินกู้ยุจิกู้เงินจ่ายทางนี้มันก็ตีไปตาตมีมีมีดูว่าทุนเงินกู้ยุจิลิซาบุไต่ตรงมาจากเงินนอนแล้วตาริยาเลยมีบ้าบัวมาเรตจ่ายตัวตุยมันตีไรนายเอ็นเนตเตียมยาบัวซาตัวตุยมันตีไรนายสามเยจ่าย แต่ข้ายุจิสวัสดิ์มุ่งลงเกจจ่าอาคาเกตุยาบอกทุกสิ่งที่ได้ฉันมีในแผนในมือเรื่องเดียวว่าฉันกู้ตะกุดตัวปัญญาลาเต็นเนลุยเดียวข้ามีบ้านสกานาทางตัวปัญญาจูซาตุเดียวเลยพี่เต้ตัวปัญญาทุจริตจ่าในเงาจ้าตะกุดตัวปัญญาเราเต็นเซลุเชนขยันเลยทุจริตที่ปัจจุบันนั้นยังมาปอบเอาไปไหมในเงาจ้าตัววุ้ยซาเปียนออกมาอาคาเกตุยาเลยฉันลืมอยู่เดียวพี่เบียวฉันจะไล่เนยุจิกู้เกิดอาจ้า เอ็นจีเอ็นเอพามีเอ็นเอโน้ตไปพันเอชูพันเอ็นเอเดียวแต่ยานเอวิเศษจะมาพิวยาบุลมีบารียามาทาร์เอ็นเงินจ้าตัววุ้ยสองอะไรก็เอจีเอ็นเอพามีเอ็นเอชูพันเอ็นเอตัวพิเลียทัววิซาร์อยู่วิเศษลงมาพิจารค่ากาติดินยินเสียงเลยเอ็นทัวก้าเสียพิจตัวเมียนั่งเงินจ้าตัวเราตามเอวิซาร์วิปตัววุ้ยสิกุเนียละหูยาลูลุยใจพี่เนี่ยปลุกลงมาเลย มิงกูเกรนก้าที่มาตาตุ้มใจตายลงพี่อยู่จริงอยู่ไหมนั่งเงี้ยจ้าที่เราไล่พี่ว่าพี่อยู่มันมาเทมเอาไอ้เราตู้ยาตู้ทะเลเนี่ยเต้นดอยโอ้โหวิ่งมาเลยลูกพี่เรามาทุกเกี่ยงมาเส้นพี่ตัวเลยลูดูเราไม่ยามาส่งกูเวน่ะปัตเตอร์ยาริโอช่วงจีส่วนเรื่องมุชิเกระเชื่อเส้นสักกระยาพี่เลยทีละเลยเส้นมันบัวเนี่ยเลยปลุกเกี่ยงมันไว้พี่อ่ะพี่จะกูเอาสีได้ยังไง มิงก็เลยพังเองอุจจาระอาซาซายาทฤษฎีนี้บอกด้วยทฤษฎีทับไปหลายปาลูอุปนิกรรมว่าพิจารณาอย่างนี้อยู่เลยของนี้จ่ายทุนน้ำอย่างนี้ผิวเปลี่ยนตัวให้ขามานิมังกุลาไล่ปุ่บไปเลยเดย์อย่างนี้ผิวยังในมารอพักเห็นด้วยสุ่ยตัวการียาคู่เวนปาลาลีเอแต่เพียงเพื่อสบายใจเต็มหมดฉันอยากเล่นนิลาวิทุตลันละด้วยมาทอมิซารุตามิโตยาวกะมังกุลาดาวลาวิโอตุตจันเนปยันยันเนกุนยาจังสบายเก่งด้วยเจสิมุตตาตาย จะทำตุเรียรอทุกเกี่ยวกับผมไม่ทราบไปไหมอุจจาระเดียวกันรอแต่พอจะเห็นสิแต่ช่วงนี้เนี่ยไม่สวยชัวร์ตีปีอันนี้เนี่ยเปลี่ยวเลยอุจจาระจะดูเลวิยาวิเลยมาทำยังไงตัวสมาชิกยาบ้าไปตัวเรียตัวเรื่องเนี่ยเชื่อสิโมแค่เดือนละแค่ยาร์ไปทำไมเขมยาเลวิลาวตัวมันสู้เราทิมายอีกอย่างจงเลวิเลยยังที่เราไม่สู้เราคู่จังมาเป็นลูกจังมียาที่เราสู้ว่าเชื่อสิขยันเลยมันตีเบาขมยาอามายุทธกุบุชินีเดล่ะจงเลยพามาเราไม่ตีหาตีเบา แต่ถ้าหูไปว่าทอมิซาร์ว่าขมยาเราเองปาลาเราได้ยังอ่ะเว้นท่าเราได้มันยิ่งมีบ้าละจู่ยันเลวิอพยศิมยานี่โลตุลูกขอบิโอคุณยิ่งเอาอะไรไอ้ทอมิซาร์เจ้าตีแต่เราตีไปตัวเสวาเลตเต็นเราจะปองยัยตัวเด็กเกิดอะไรเปรียวข้าพิญญาพิวซาเด็กพิญญามีรีพี่ทุกสกัดเจ้าอุจจาระมาเนเน่เอ็งเอาตัวเลยขมยาจะคู่คู่ออกมาในวิถีเนี่ยตัวตุลีเซนุยาขมยาเลวมาอยู่วิโอพยศินีได้ที่รู้แต่ว่าแต่หัวยังเนี่ยตัวตุลีเซนุย มองยังยังส่วนเนี่ยเสพยังยังส่วนเนี่ยตาสิลุยอะไรสุราพี่ไหนมาบ้างจู่เลยติดต่อมันตีเบาทำไมตัวลาวิลุเปียเนาะอพยศิริยาตัวลิตาตาวาเรียพี่ขมยังเกี่ยวสายอยู่มาอยู่เวลาอุจจาระเอตีเจ้าสงสัยจีบ้างลุพี่เลยชอบตัวจ่าเอไม่สุริยาตีเปียเอพี่แต่มีพี่ตัวมียาเนี่ยพี่ว่าว่าแต่พ่อพ่อพี่เอไปไหมอุจจาระว่าเราหน้าเหมือนผมยาตัวกูรู้ยังทำไม่ทราบผมมาแต่ยังเส้นชีเนี่ยผมยาเอ ทอมิซ่ามาลาเรียด้วยมาเลิกวัดด้วยอาชีพสีขยันไปตัวยาวหลายอาชีพสีมีชีวิตราชาอยู่อีหลายอุจจาระว่าเราทอมิซ่าบอกมาอยู่จริงอยู่ไม่เยอะตัวเบี้ยวต้องยาวและแข็งอยู่จริงมุ่งสิ่งทอมิซ่าขมยังกุลลาบิกุญปิยาจุดรอเตะเบี้ยวจีสุดเท่านั้นเว้ยจะมาตัดเด็บยันยันกุญปิยาหรือเปล่าจีเราจีสุดเต็มมาลูบ่าวอุจจาระว่าจะมาเห็นยาวชงจิมุ่งสิ่งละ ใช่ไหมจงมีสิ่งนั้นแล้วด้วยตัวยาเราไปพามีองศาสิ่งเลยจะมาต้องพิจารณาอย่างว่าส่วนที่ดอกเตี้ยเปียกเต็งซ้ำแข็งบูชเช่หัวตลอดเราต้องมาเดียวตียาละช้ามองบูจะไม่เสียเงินหรือไม่เทมันเนี่ยต้อนเราไม่รู้อาศัยเช่าด้วยตลอดตียาละตัวบาริยาต้อนเราไม่รู้เลยแต่เราพิจารณาพิบูพิจารณาอุจจาระนุยาเรามาเลยจะมาลาลูกพิจารณาไม่ยุ่งเสียตัวเลยใช่ไหมสู้ต้องมาเราหดเทียบกันแบบนี้เสียเสียส่วนรู้ไปท้องข้าตัวพิจารณาตัวบาดตียาเราไม่ยุ่งแต่งานอะ
ဒီကတော့ဥကြောင်ကောင်ပါပဲ။က
怎么用了怎么也变了你怎么是也算这差对呢是怎么路不路来没跑不路来是说怎么无错考对你带什么保证要带故你比你妈妈啦高马威无错考马要要妈妈呢考你别来的图你的内容你问你是巴黎谁等吹力毕业期同名字来要故你少少比例啊无错考哎呦我问他们要来十八日对面那么嘞，张是张下边有拉着路，五座高瓦嘞，同门上你也有，我们看到都要来不得。这个店变成老早吧，我们变老板呢，就阿罗妈，一直提起来。同门上嘛嘞，得月牙，你这中央是得月牙，九月呢月牙真得了呀。五座高嘛，同门上也买呀牛贵哦，得生个牙哩诶。五座高，怎么人信用用钱了，不阿得过了，不阿来咪咪，新的房价东路多毛路毛白哦。这路来没好跑哦，明明早等到这台片啊，他吧没。这路表呢没比队伍呢，队长呢路话来没撇队伍，路队现在来太有话嘞，身上红嘞，怎么也打那得米啊了，怎么都空表也白，先不讲打。土石家长五座高嘛，皮也折断嘞，都把那些打那得米嘛，米把自家拿汤姆也白没，都没少了太破了，都把都包没呀，土石家人米个嘞呀，咔咔滴滴念三里耶，阿皮。这哪来的名牌？都包没找呢。这哪门的毛都卡被我真是也说，这哪地？毛包大耶，没有不多表露嘞。啊，没啦表啦，啊没有这哪面的呀？不露面呀啦嘞大耶。我表有我他表，这边有朋友查查啦。这哪来的看把我买眼的呀？没谁说你露皮毛吧？没没啊，古老杂毛了，这他都不好养你了，爸比。爸爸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 好吧嘞，别得啥说我嘛嘞。怎么我明明大学说，等那六六幺没不呢？而且那六六加啥说，第一天你们要不干嘛？说别再看伢呢，啊，得真来不会需要嘞。听到嘞么不玩嘞么没啥哎，走到包上爸妈，啊，看看么是喇叭哦，得顾看你呀。爸嘞，现在那的面都把我们都说不要，更管你呀么啦？好吧嘞。这米一只鸭，表妹送鸭来买，看你呀，大眼瞧嘛，他们得偏偏拿菜呢，鸭来买吧。都话得到农民有不表哟，现在地单你要买了，地的包容不好包，米的收到没路来台哦，吃钱数这么表情的路吧，现在呢，没没啥的包扎实鸭吧没。我就讲话嘞，牛牛给你比比哟，偏偏表示了家，谁见那多哩？这个人也没说过这个可是现在人家看没到比如谁表来来批到了没打算那个保密可以住住到也没说了刚刚说的这个陪你大部是现在了嘞妈妈你都人嘛大家的年龄是的是的公司现在出生的一个人是的一年要断都是安乐表现多嘛吧这个人大部是现在了就可以来靠开门路表我就讲的要要变来想要比较可怜的我们表达给妈妈出生的一面给我们的一面的妈对送到的生理皮肚没看见我变对呀是我的地不要了拉给他们现在我们要可怜的可玩都是都看要里面可我们断的一路表达没看见我的朋友的表达给我他们有做到谁的妈谁说你要找一面妈你要听来面能等你们的人呢大皮肚所谓要表达你要明天对呀阿皮阿多嘞多沃款，咪来内路表多嘞。哼，土石家长乌脚搞西路下多嘞，土家阿娘恁表表来看嘛，娘恁表阿来咪来钱呗。他们突然呢就多么多叫阿皮，这个路阿皮来多蛮爽，来多吧，怎么路忙的嘛，你给吧没？就来咪老板呢，他们耶，表皮大片的阿家，提得靠多来拿给吧。怎么来说来路也不没，忙里阿来钱嘛么不？姑妈那边的米耶，炒米烤不？他们又忙着忙着，没来钱耶。阿婆那边的烤哪个不？阿婆阿弟那来谁钱嘞？怎么忙着炒米又烤吧没？特别没，怎么又对阿婆呀？你妈妈烤给没呢？烤给我，乖，阿婆呀啥不？姑妈呗，我早讲的啊，谁不跑到里？这个哦，土客伊妈都对，这个我呢在呢对呀没？没人那可以说了，就这么地个呗。
မဟာမြန်ရအထီးကရတောနယ်ကြီးတစ်ခုပဲဖြစ်တယ်။တောကကြီးမားနဲ့ဆိုင်သလား။လိုဝက်ဆဲကျင်မှုတွေကလည်းနေရာမလတ်ရှိလေ။မဟာမြန်တောနယ်ထဲမှာမြို့ဟောင်းတစ်ခုရှိပြီးတော့ဆန်းကျင်တဲ့ရေကန်လည်းရှိတယ်။ကြာညင်အောင်ရေကန်ပဲဖြစ်တယ်။အခါအလွန်စွာရေခန်းချောက်ပေမဲ့လပြေးလောက်ွယ်ရက်တွေမှာကန်ထဲကိုရေအပြည့်ဝင်လာပြီးတော့ပြေးလာတယ်။ထိုးကဂျာပန်ဂျာပင်တွေလည်းပေါ်လာတယ်။ဂျာပန်ဂျာပင်တွေကမွေမျိုးစုံလည်းထွက်လာတတ်တယ်။ကျန်းကျင်အောင်ရေကန်နဲ့အနီးတစ်ဝိုက်မှာမီးဆုံးရေစောသစ်စောမြေစောစားတဲ့သဘာဝအတိုင်းဖြစ်ပေါ်နေတဲ့ဆုံးလေးမျိုးလည်းရှိတယ်။ထိုရာလေးမျိုးတော့တာမန်သူတို့ရှာမတွေ့နိုင်မယ်နဲ့ခင်ပြားပညာကျွမ်းကျင်သူတို့ပဲတွေ့နိုင်တယ်။ဒါပြင်မဟာမြိုင်တောရဲ့လူသိများတဲ့အကြောင်းတွေထဲမှာအလောင်းတော်ကတ္တပလှိုင်ကူရောရှိတဲ့အကြောင်းအချက်လည်းပါလေ။ရှင်မဟာကတ္တပမထေရမြတ်ကြီးပြိဋိဘံပြုဖို့အတွက်အတိတ်ထံပြုပြီးကြွချခဲ့တဲ့လမ်းမှာမဟာမြိုင်တောလမ်းမှာဖြစ်တယ်။မမိုင်တောနဲ့ကြီးရဲ့မှာတောကျတဲ့နေရာရှိသလိုတာယာလှပတဲ့နေရာတွေလည်းရှိတယ်။ကျောင်းကြီးနောင်ရေကန်နဲ့မဝေးလှတဲ့နေရာတဝိုက်မှာတာယာလှပတဲ့နေရာတွေရှိလေ။ထိုနေရာရှိအခါမြို့ဟောင်းတစ်ခုဖြစ်ခဲ့ပူတာကြောင့်တောကြီးမရှုပ်ထွေလာပြီ။တချို့နေရာတွေမှာရေတပွန်စိတ်ဆန်တွေတောပန်းတွေဝေဆဆနဲ့တာယာလှပနေရဲ။အခုခီးထွက်လာသူတွေမှာဒွန်မင်းစာတွေကတာမီ၃ယောက်၊ဦးကျော်ကောင်တို့က၃ယောက်အပြင်ညာနင်းဖြူခေါ်လာတာကြောင့်နှီးမောင်မှပါလာတယ်။နီမောင်ပါလာမြင်တဲ့အခါမှာထွန်မင်းစာရဲ့တမိဖြစ်သူစောတေဝီယာစိတ်ဝင်စားမှုရှိရဲ့ထွန်မင်းစာကတော့နီမောင်ဥပန်ကောင်းတဲ့အတူတွေ့ပူတာကြောင့်စိတ်နှောင့်ယှက်ဖြစ်ပုံရပါမယ်မသိချူချူပြုတ်ထားတယ်သူတို့လာတဲ့နေရာမှာကြာညင်အောင်ရေကန်ကြီးနဲ့မဝေးလာတဲ့နေရာဖြစ်တယ်ထိုနေရာရောက်တဲ့အခါမှာထွန်မင်းစာဥဆောင်ပြီးတော့နေရာတော်တော်များများကိုလိုက်ပြပေးရဲ့မင်းစာကဒီနေရာမကြာခဏရောက်ဘူးတလို့ပဲနော်နေရာတော်တော်များများကိုသိနေတယ်လို့ပဲစေးပင်တွေအလိုရှိတဲ့အခါတော့လာရပါတယ်။ဒီနေ့တော့ဝိုက်မှာတော့စေးပင်ကမုန်းပင်တွေအပြင်ထူးဆန်းတဲ့ပစ္စည်းတွေစေးပတ်ဝင်တာတွေကအများကြီးပဲ။ဟိုဘန်နားမှာကြာညင်အောင်ရေကန်ရှိတယ်။အဲ့ဒီရေကန်တိတ်ထူးဆန်းတယ်။ကျွန်မလိုက်ပြပေးမယ်။နေရာမှာတော့နေမောင်တို့၅ယောက်ကျန်ခဲ့တယ်။သူတို့ရောက်နေနေရာနဲ့မနေမဝေးမှာကြီးမားတဲ့ခုံညင်းတွေရှိပြီးတော့ခုံညင်းသီးတွေကအပင်အောက်ကိုကျလေရအများကြီးရှိတာ။ခုံရင်းအတောက်ကြီးတွေကကွဲကြနေတဲ့ခုံရင်းတို့တွေမှာအပင်အောက်မှာတောင်ပေါ်ရောင်ပေါ်မြင်တဲ့အခါမှာစောဝေနဲ့တက်ကရုံနှစ်ယောက်မှာခုံရင်းတို့ကောက်ဖို့အတွက်ထွက်သွားတာကြောင့်အနားမှာ၃ယောက်ပဲကျန်တော့တယ်။ထိုးကစောတဝေကမြန်နှင်းဖြူမေးတယ်။ "तू ကဘာတူလဲ?"သူ့နာမည်ကနီမောင်လို့ခေါ်တယ်။"ကျမတို့ရွာပါ"ထိုးနောက်နီမောင်ကသူတို့နှစ်ယောက်အနားမှာဆက်မနေချင်တော့တာကြောင့်တိုးရဲရောက်တော့ခမုံးရှာမယ်လို့ပြောပြီးနေရာထွက်ဖို့ဟန်ပညာနဲ့မြန်နှင်းဖြူကပါအနောက်ကလိုက်လာတယ်။နင်ကလည်းအဖို့ခေါ်လာပါတယ်ဆိုမှဖေးသွားမလို့လေ။ငါကသူနဲ့နှစ်ယောက်တည်းမနေချင်မောင်။ဒါပြည့်ရလိုက်ခဲ့ပေါ့။ဟိုဘက်နာမှာတက်ခွပန်းတွေငါယူပေးမယ်။ညာနေမြောင်ကောင်းညင်ပြီးတော့လိုက်လာတယ်။တောရင်တနေရောက်တဲ့အခါမှာတက်ခွပန်းခိုင်တွေတွေ့ရတာကြောင့်ညီမောင်ကတိပင်းပေါ်တက်ယူပြီးတော့ခူးပြီးတော့ညာနေပြို့ပေးတယ်။ကူးလို့တောတဲ့နေပါလာလေ။ငါစိတ်ထဲမှာပျော်လာတယ်လို့ပဲ။နင်းစိတ်ထဲမှာပျော်ရဲဆိုရင်ပြီးရပါပဲ။ငါနင်းအတွက်ဆိုရင်ဘာမှစလုပ်ပြနိုင်ပါတယ်။ဒီစကားဟာစိတ်ထဲမှာတကယ်ရှိလို့လားရှင်ထဲမှာရှိတဲ့အတိုင်းပြောတာပါကျောင်းသားဘွားတွေကငါနှစ်ပေါ်မှာဘလောက်အနုနာခံတယ်ဆိုတာနင်မသိဘူးလားသိပါတယ်ဓမေယုံရတာမှမဟုတ်တာဒီနေရာမှာဒီလိုပြောတော့ပြင်မယ်နောက်တနေရာရောက်တော့တမျိုးပြောင်းသွားတော့ဘယ်နဲ့လုပ်မလဲငါကအဲ့လိုလူစားမျိုးမဟုတ်ပါဘူးနင်ကအပေါ်မှာစိတ်ကြလက်ကြဖြစ်နေတယ်ဆိုရင်ငါစကားတခုတော့ပြောချင်တယ်ပြောလေကျမတယောက်တည်းဟိုဘက်မှာမနေရလို့လိုက်လာတာအနောက်ရှံများဖြစ်သွားလားအဲ့ဒီအချိန်မှာပဲစောတေဝီရောက်လာတယ်။မဖြစ်ပါဘူး။ကျွန်တော်တို့ကရိုးရိုးသားသားခင်တဲ့ငွေချင်းတွေပါ။နီမောင်ပြောလိုက်တော့စောတေဝီကအနားကိုလျှောက်လာတယ်။သူ့ရဲ့မျက်နှာပေါ်မှာအပြုံရည်တွေပေါ်နေပေမဲ့ညာနှင်းဖြူရင်ထဲမှာတော့တနှုံနှုံဖြစ်နေတယ်။ထိုးချင်းခုံညင်းတွေအောက်မှာခုံညင်းတို့ကောက်နေတဲ့စောဝီနဲ့တက်ကတို့ကလေးမှလည်းပျော်ရွှင်နေကြတယ်။စောဝီကလိုက်လာတာမပျော်ရွှင်ပေမဲ့အခုခါမှာတော့ပျော်နေဟန်ရှိတယ်။ခုံညင်းတို့တွေမှာအသေးသေးအရွယ်အစားမျိုးမျိုးရှိလေရာအရွယ်တော့အလုံးလှတဲ့ခုံညင်းဆန်တွေကိုပဲရွေးကောက်ကြတယ်။ထိုးချိန်စောဝေစီကတချက်ချက်နဲ့မြင်တဲ့အတန်အောင်တက်ကသတိပြုမိသွားတယ်။တက်ကစောဝေထံငါးနှစ်ကြည့်ရဲ့။ညီလေးမင်းစီကဘာတန်လဲ။ထိုးကစောဝေကအင်ဂျီအိတ်ထဲမှာထည့်ယူလာတဲ့အရာဝတ္ထုထုတ်ပြလိုက်တယ်။တန်ပတ်ပေးထားရင်နိုင်လက်တန်လို့တချက်ချက်မြင်နေရဲ့အယုတ်တယုတ်ပဲဖြစ်တယ်။ဘလူးရုံနဲ့ပုံတံတူပြီးအပေါ်ပိုင်းမှာ၆လက်မရှိပြီးအဖျားချုံနဲ့အဆောင်တစ်ခုပါလေ။သူ့တန်နဲ့ပြုတ်လို့ထားတာကြောင့်ဓာတ်တချောင်းလို့အသုံးပြုလို့ရတယ်။စောဝေကထိုးပစ္စည်းကိုအကျန်အစီနဲ့လိုဝဲစွာယူလာတာဖြစ်တယ်။အကူမှတန်ပတ်တင်းလာပြီးအတန်မြီလာတာကြောင့်တက်ကတိသွားတာဖြစ်တယ်။ဒါပါလေ။တန်ပတ်ပေးထားတဲ့အယုတ်ပါ။မင်းယုတ်ကလည်းဓာတ်နဲ့တူတယ်လို့ပဲ။အเจ้าရှိတော့သုံးရတာပေါ့။
ตะกะทูเปียซี่ละแท้ยောက်ลายอาคามาฉะเจ้นเปลี่ยนมาเปิบะไก่ทาพี่เนาะตะกุกุซี้ซะเนี่ยอยู่เยเชียวบะกะไก่ทายเทิบชะอะฉ่อมมาตะเหมี่ยวตุมะฮอตันจุนละช้างโลต้องปิโลยะเลยนี่เลยทูเปียซี่เลงอกเปิบะล่ะเปิบะอูจนอะมีชีรอวะเวเปิทาราง่าเมียวนอกแทอยู่ติยวเวเปิเมลิถ้าเอาเปิมะล่ะซอเวียคองคะปะเรถ้าจ่องตะกะเปลี่ยนเปิไลเด แต่จะจะเนี่ยยกเลยแล้วอยู่ไปอ๋อซอเวียตัวเองจะไอ้แท้เปลี่ยนแท้ถ่าไล่ดิทําแม้อตันก็จ้าเนี่ยเราเว้ยนี่เลยดีหน้ากุญญ์เส้นเนี่ยตึกไปหมดกลางล่ะโอ้ซอซอโหปัดหน้ามากุญญ์หน่วยตุ้ยเกิดดิไอ้เนี่ยตั้วจิฮะซอเวียเลยคลิปไปกุญญ์เส้นลุจินซอเนี่ยถ่าไล่ล่ะเฮ้มากุญญ์เส้นเนี่ยอายไปล่ะซอเวียกุญญ์เส้นเนี่ยตุ้ยเข้ามาวันตาอายาปี้ตั้วเลยอ่ะโทเนี่ยไม่ยกขึ้นมาจ้วยตะคู่เลยจ้าตัวเลย
တယ်။စောဝေကြသွားတော့မြင်တာနဲ့တက်ကတော့ကြည့်ပြီးမယ်အထဲမှာမဲမောင်နေရကြဘာမှမမြင်ရ။စောဝေစောဝေခေါ်ကြည့်ရလဲပြန်ထူးတယ်မကြရ။လူကြပါအောင်ပြုတက်ကအော်ဟင်းလိုက်လေရာတိုးရဲမှာပဲ့တင်ထက်သွားတယ်။အနီးဝန်းကျင်ကသူတွေရောက်လာတယ်။ဘာဖြစ်တာလဲ။စောဝေခုံညင်းဆန်ကောက်ရင်နဲ့တွင်းနဲ့ပြုတ်ကျသွားလို့ညီမကတွင်းနဲ့ငုံကြည့်ရလဲမဲမောင်နေရကြမတွေ့ရ။ကျွန်တော်ဆင်းမယ်လို့ပြောပြီးအမားမှာရှိတဲ့ခုံရင်းွယ်တစ်ချောင်းဖြတ်ယူပြီးတော့တွင်းနဲ့ကိုချတယ်။ပြီးတော့မှကငင်းစီမီရံတစ်ချောင်းပြုတ်လုပ်ပြီးလက်တဖက်နဲ့ကင်ပြီးတော့တွင်းနဲ့ကိုရှော့ဆင်းသွားတယ်။တွင်းမှာတိတ်မကြိမ်လာတယ်လို့အောက်ကိုလည်းမနှက်လာပြီ။အောက်ခြေရောက်တော့ရေအနှဲငယ်ပဲရှိပြီးတုံးလုံးလေးနဲ့စောဝေကိုတွေးရတော့ကြည့်လိုက်တယ်။မီးရောင်ကြောက်တမိုက်ခံမဲ့ရှိတဲ့ရေထဲမှာနီရဲနဲ့တွေးလို့တွေးရတော့ထိတ်ခနဲဖြစ်သွားတယ်။ညီမောင်ကစောဝေကိုပွေယူလိုက်တယ်။စောဝေကလုံးဝမလုပ်တော့ပြီ။အဲဒါကြောင့်အပေါ်ခက်ခက်ကလေးဆွဲတင်ပြီးကြည့်ရတဲ့အခါမှာစောဝေမှာအသက်မရှိတော့ဘူး။သူ့ရဲ့ရင်ဘတ်တစ်ခုလောသွေးတွေဆူရွှဲနေရကြ။အင်ဂျီကိုလှန်ကြည့်ရခါမှာသူ့ရဲ့ရင်ဘတ်ထဲမှာထိတ်ထားတဲ့တံပတ်ရုပ်ကလေးရဲ့ထိပ်ဖြားအချုံဟာရင်ဝါကိုဆန့်ဝင်နေရကြောက်ဖြစ်တယ်။မောင်လေးရဲ့ဖြစ်ရလေညာနေပြုတ်ရဲ့ငိုတန်ပေါ်ထွက်လာတယ်။ဦးကျော်ကောင်ကတားဖြစ်သူပွေထားတယ်။ဘလို့ဖြစ်တာလဲ။ဂုံညင်းစက်တွေကောက်ရင်လည်းတွင်းထဲကိုကျသွားတာ။တက်ကအတန်တုံတုံရင်နဲ့ပြောပြတယ်။ညီမောင်ကမောကြီးရောအပေါ်မှာဂုံညင်းတွေတွေမတွေ့ရ။အကယ်၍စူးကြုံနဲ့မသိရင်လဲတွင်းနဲ့တည်းကြတဲ့အချိန်နဲ့သိနိုင်လောက်တယ်။အဲ့နောက်အလောင်းအောင်ရွာသေးဖို့မသိတာကြောင့်တော်ရဲမှာညီမျိုးတို့ကြိုးကိုစီစဉ်ရတယ်။ထုံမင်းစာကတော့သူစီစဉ်တဲ့ခီးစဉ်မှာကုလို့ဖြစ်ရတာကြောင့်စိတ်မကောင်းကြောင့်တဖွာဖွာပြောလိရဲ့။သူ့အနေနဲ့တကယ်ပဲစိတ်မကောင်းလို့ပြောရလား။ဝင်ထဲမှာဘလို့ရှိတယ်လဲဆိုတော့အသက်မသိနိုင်။စိုးဝေရဲ့အလောင်းကိုညီမျိုးဖို့ပြင်ဆင်နေစင်မှာတောဆက်ကရက်ကြည့်နေတဲ့ဖြူဖြူတတန်အောင်မြင်ရတယ်။မျက်နှာအသေးချာမမြင်ရပေမဲ့ပုံပန်းတတန်မှာအမျိုးသမီးတယောက်ဖြစ်မယ်သိရတယ်ထိုးတဲ့တံကိုကြံလူရမျက်နှာမမြင်ရပါနဲ့ဦးကျော်ခေါင်ကတော့သူ့မမျက်နှာကောင်းကောင်းမြင်ရတယ်တခြားသူမောသူ့ရဲ့ဇနီးအောင်မခင်ကျော်ပဲဖြစ်တယ်မခင်ကျော်ကသူ့မျက်နှာကိုဒေါသထွက်နေတဲ့မျက်လုံးနဲ့စူးဆိုင်လန့်ကျင်အခါမှာထိတ်လန့်သွားတယ်တက်ကမှာအသက်15နှစ်ကျော်ပြီမောအချိန်တော်တော်များကိုနားလေသဘောပေါက်တယ်မမြိုင်တော်ရပြန်လာကြတဲ့ကသူ့ရဲ့စိတ်အစဉ်မှာကလေးလန့်ထမ်းမိုက်နေတာမျက်စိထဲမှာလည်းစိုးဝေရဲ့မျက်နှာကိုပဲမြင်ရအောင်နေနားထဲမှာလဲစိုးဝေအတန်းနဲ့ကြာနေရယ်အစိုးဆုံးကတော့ဖေးနေရာမှာကြာရမယ်မသိရယ်တံပတ်ပေးထားတဲ့ရုပ်ကတစ်ချက်ချက်မြင်နေတဲ့အတန်းပဲတက္ကတယောက်အင်ဒရီပြက်ပြီးတော့တမိုင်မှန်ဖြစ်နေရအောင်ဒေါ်မင်းစာတည့်ရဲ့အခါမှာတားဖြစ်သူကိုမေးတယ်နင်းမျက်နှာဘလို့ဖြစ်နေရလဲသူ့ဘာသူသူ့အကြောင်းနဲ့သူတေးတာနင်းနဲ့ဘာဆိုင်လို့လဲဒီကောင်လေးကငါ့အတွက်အနောက်အရှက်ဖြစ်နေတာတေးတော့တော့ဘာဖြစ်လဲကျွန်တော်မသိလို့မေးပြစီအမေစိုးဝေသွားမဲ့နေရာဘက်မှာတွင်းဟောင်းရှိတာအမေကျူသိလိုက်ဘာဖြစ်လို့မေးရလဲတော်ရရောက်တော့အမေကအဲ့ဒီဘက်မှာဂုံကြီးနဲ့စုပုံထားတာတွေတောင်းမယူဖို့နဲ့စောဝေကိုယူခိုင်းဖို့မှာထားလို့ပါတိန့်ဆန်တက်ကနင်းစကကုလေဘင်းကိုကျိုးကွင်းဆွတ်တယ်လို့ဖြစ်နေတာသိရလားနောက်ဆိုဒီစကားမျိုးလာမပြောနဲ့ငါမကြားချင်ဘူးနင်းစီကအတန်ထွက်လာတယ်သေဖို့တာပြင်ပြီးတော့တ냐နင်းနဲ့ကြကြအိပ်ပျော်နေစင်မှာအိမ်မက်လို့လို့နဲ့စောဝေကိုပြန်တွေးရတယ်စောဝေလက်ထဲမှာတံပတ်ရုပ်ကလေးကိုကင်ထားတယ်မျက်တော့နေနဲ့ကြည့်ပြီးတော့ပြောတယ်ငါ့ကိုတက်တာမင်းပဲငါတည်တယ်လို့မင်းလည်းတည်ရမယ်လို့ပြောပြီးလက်ထက်အယုတ်ကလေးကိုမြှောက်ပြတယ်အယုတ်ကလေးရဲ့ထိတ်ချွန်မှာသွေးတွေဆုံးပေနေရပြီးတော့တစ်ချက်ချက်နဲ့မြည်နေတယ်ရောအတိုင်းသားကြရတယ်ထိုမြည်တဲ့အတန်ခတ်တိုးတိုးဖြစ်ပေမဲ့တက်ကနာရဲမှာတော့ကျဲလောင်စွာတိုးဝင်လာတယ်အိပ်ပျော်ရနိုးလာတော့ဦးစာနှာခေါင်းထဲမှာသွေးညင်နေလို့လို့ရေနဲ့လို့လို့တိုးဝင်လာတယ်ထိုနှက်ဟာစိုးဝေတေးဆုံးစင်ရရတဲ့အနက်မျိုးပဲထိုနှက်ကြောင့်တက်ကမှာအထိတ်တလန့်ဖြစ်သွားတယ်မရှိမနှောင်းမှာပဲနားရဲကိုတိုးညင်းတဲ့အတန်ဝင်လာတယ်။သူ့ကြားဖို့ရဲ့အတန်ပဲပထမတော့ခတ်တိုးတိုးကြားရတယ်တဖြည်းဖြည်းကျယ်လာတယ်။နောက်တော့ပြန်တိုးသွားပြန်တယ်။
ဒါစောဝေရဲ့တန်ပတ်ရုပ်ကလေးအမြည်ရဲ့အတန်ပဲငါစိတ်ဆွဲလို့ကြားနေရလားအတန်ကြားနေရပါမယ်ဘယ်ကကြားလဲဆိုတော့သူမသိအတန်ကသူနဲ့မနေမဝေးအမှောင်ရစီရလာနေဟာသူတေချာတွေးမိရတော့ဘလူးပြုတ်ပုံတန်ရှိရဲ့တန်ပတ်ရုပ်ကလေးမှာပန်းရှင်ရှိရဲ့စောဝေရဲ့ရင်ဝါကိုစူးဝင်ပြီးအတော့ဝင်ညုံနှုတ်ယူသွားခဲ့ရအဲ့နောက်မြေမြုပ်ရမှာထိုတိုင်းပါသွားတာကိုသူ့မျက်လုံးနဲ့မြင်လိုက်ရတယ်အခုထိုအတန်ကိုကြားရတော့ထူးဆန်းသလိုဖြစ်တယ်တကထိတ်လန့်စွာနဲ့အိယာထားလိုက်တယ်အမေနဲ့အမဖြစ်သူတို့အိတ်ခန်းရှိရပါလမ်းကြည့်ရလဲမီးရောင်မတွေ့အတန်လဲမကြပထမတော့နှိုးမလားလို့စိတ်ကူလိုက်သေးတယ်ဒါပေမဲ့အာစည်းထိထားသလိုဖြစ်နေပြီးတော့မခေါ်ပြတော့ဘူးအတန်ကြားရတဲ့နေရာအိတ်အနောက်ဖက်စီကထိုနောက်ဖက်မှာရှေးဟောင်း BOE တလုံးမှရှိပြီးတော့တခြားဘာမှမရှိတက်ကအခန်းပေါ်ဝါရောက်တော့လက်နဲ့မီးရောင်နဲ့လှမ်းထုတ်ကြည့်ရဗီယိုနောက်ကိုတယောက်ယောက်ရိတ်ခနဲဝင်သွားတာကိုမြင်လိုက်ရတယ်ဘယ်သူလဲလို့မရောလဲဖြေတဲ့မကြရတကစိတ်ကိုတင်ပြီးတော့ဘီယိုရှိအောင်ရှောက်သွားတယ်။အနားရောက်လာလေးလေးတန်ပတ်အတန်ကပို့ပြီးတော့ကြားရလေးလေးပဲ။အရင်ဆုံးပြီးတော့ဘီယိုဆွတ်ဖွင့်လိုက်တော့အထဲမှာအသုံးမလို့ထည့်ထားတဲ့ပစ္စည်းပဲတွေ့ရပြီ။တန်ပတ်ရုပ်တော့မရှိပြီ။သူဘီယိုတကောက်ပြန်ပိတ်ပြီးတော့လက်နဲ့မျိုးပိတ်ပြီးတကောက်မီပြီးတော့အတန်ကြောင်ရက်နေရဲ့မင်းရောက်မိတ်လိုက်တဲ့အခါမှာအခန်းထဲမှာမှောင်သွားတယ်။ထိုအခါသူနဲ့မနှီးမိုးရဖျက်လျှောက်သွားတယ်။ခြေတန်ကြားလိုက်ရတယ်။ခြေတန်နဲ့အတူတစ်ချက်ချက်မြည်တယ်မှာကြားရတော့အတန်ကြားရစီကိုလက်နှိမ့်တမိနဲ့လှမ်းထုတ်ကြည့်ရင်ဘာမှမတွေ့ရအခန်းထဲမှာဘာမှမတွေ့ရပါမယ်သူနဲ့မနှီးမဝေးမှာတယောက်ယောက်ရှိနေတယ်လို့ခံစားရတယ်ကြားရတဲ့ခြေတန်ကသူ့အိမ်ခန်းဘက်ကိုသွားနေရအောင်အတိုင်းသားကြားနေရတယ်စိတ်ထဲမှာတော့စောဝေတရားတေးွားထလာတလားလို့တွေးပြီးစက်သိန်းတွေထလာတယ်နောက်တော့စိတ်ကိုတင်းပြီးတော့သူ့အခန်းရှိရဘက်ပြန်လျှောက်သွားတယ်အခန်းဘဝနာရောက်တော့အခန်းထဲမှာတရှက်ရှက်ရှောင်းနေအချင်ကိုတိုင်းသားကြရတယ်ဖြစ်လို့ရဖြစ်လို့သဘောထားပြီးတော့မီးအောင်နဲ့ထိုးကြည့်လိုက်တယ်ဘာမှမတွေ့ထိုးချိန်မှာတန်ပတ်ပေးထားတဲ့အယုတ်ကပေါ်ထွက်နေအတန်ကအခန်းထဲကထွက်လာတယ်တက်ကမှတတိခေတူတယောက်မဟုတ်ပေမဲ့ခေါင်းနှစ်ပန်းကြည့်ထားတယ်သူအခန်းထဲကိုတယောက်တည်းဝင်တယ်အခန်းတကပိတ်ထားပေမဲ့အခန်းထဲကတစ်ချက်ချက်အတန်ကိုတော့ခတ်တိုးတိုးကြရတယ်စေထားတဲ့တကောက်အตาရတွန်းဖွင့်လိုက်တယ်အခန်းထဲကကြားရတဲ့တန်ပတ်ပေးတဲ့အတန်ကပို့ပြီးတော့ကျေလောင်လာတယ်သူအထဲရောက်လာတဲ့အခန်းတကအလိုလိုပိတ်သွားတယ်။အခန်းထဲမှာမှောင်နေရကြောင့်လက်နဲ့တမီနဲ့ထိုးကြည့်လိုက်တယ်။မီးအောင်လင်းစမှာတစုံတယောက်ကလက်ကိုပုတ်ချလိုက်တာကြောင့်ကျမ်းပြင်ပေါ်လွတ်ကျသွားတယ်။ကြပြကြရနဲ့စမ်းမီကောက်ယူပြီးတော့ထိုးကြည့်တဲ့အခါမှာမီးရမလင်းတော့ဘူး။တကားအလုံးပိတ်ထားတာကြောင့်အခန်းထဲမှာမင်းမှောင်နေတယ်။ထိုကားမှသူ့အခန်းမှာတစုံတယောက်ရှိနေကြောင်သိရတော့တယ်။ပထမခြေတန်ကိုအရင်ကြားရတယ်။ပြီးတော့သွာလာလှုပ်ရှားတဲ့အရေးတတန်ကိုမြင်ရတယ်။မောင်နေရာကြောင့်မျက်နှာတေချာမမြင်ရပေမဲ့ကလေးတယောက်ပုံစံနဲ့တော့တူတယ်ပြောရရင်တော့တေဆုံးသွားတဲ့စောဝေပုံစံနဲ့တူတယ်တက်ကကြောက်လုံးလို့တကူလုံးတဆက်ဆက်တုံနေတာသူနဲ့မနီမဝေးရမမဲတတန်ကအခန်းထဲမှာတကူကိုလိုက်လံရှောက်ဖွေနေရရှိတယ်အခန်းကျိုးအခန်းကြားဘီယိုနောက်ကတင်အောက်တက်တာကြတွေပါမကျန်စေစေကြံကြလိုက်ရှာနေရတံပတ်ပေးထားတဲ့အယုတ်ကလည်းတစ်ချက်ချက်အတန်ကမမန်ကြီးပေါ်ထွက်နေလေမမဲတဲ့လက်တံတွေကဘီယိုအမြင့်ပေါ်နေရတော့လှမ်းဆက်တဲ့အခါမှာတဖြည်းဖြည်းရှေထွက်သွားတာကိုမြင်ရတယ်။အရက်ကလည်းခလေးတယောက်လိုပူပူလေးဖြစ်သွားတယ်လို့တခါတလေလူကြီးအရက်ထက်တောင်မှပို့ပြီးတော့မြင်သွားတယ်။မင်းဘသူလဲ။အဲတက်ကလမ်းမေးလိုက်တဲ့အခါမှာမမဲတဲ့ကသူ့ဘက်ကိုမျက်နှာလှည့်ပြတယ်။မင်းစားတကောင်လိုမျက်လုံးပြူပြူနေရွက်ကာကာပစတဲ့မှာသွားအကျဲသားနဲ့စိုးဝေရဲ့မျက်နှာနဲ့တော့တဒန်းတူတယ်။မင်းတို့သားမိတွေတက်လို့တည်ရတယ်စိုးဝေမျက်နှာတော့မှတ်မိဘူးလား။မင်းတည်ခဲ့ပြီမလား။ငါတေးပေမဲ့ငါဝိညာဉ်မတေးသေးဘူးငါပစ္စည်းပဲမလဲ။ဘာပစ္စည်းလဲ။တန်ပတ်ပေးထားတဲ့အယုတ်ကလေးလေ။ငါဖေတိမှလည်းမင်းနဲ့အတူပါသွားတာမဟုတ်ဘူးလား။ငါပစ္စည်းပြန်ပေးငါပစ္စည်းမသေးရင်မင်းအသက်ပေးရမယ်။ငါတော့မတက်ပါနဲ့ကွာ။မင်းကိုတက်တာငါမဟုတ်ပါဘူးလို့ပြောနေစမှာမမဲတန်ကတန်ပတ်ယုတ်ကလေးကိုတဲကြီးမဲကြီးလိုက်ရှာတယ်။မင်းစားတန်ရှိနေပိုးရိပ်ကလေးကအခန်းထဲအနံ့ကိုလိုက်ရှာနေရ။တခါတည်းဟန်သူ့ဘေးကဖြတ်သွားတဲ့အခါမှာသူ့မျက်နှာကိုမြင်ရတယ်။ထိုတဒံကတော့အခန်းထဲမှာတခါတယောက်ရှိနေအောင်ကယူမထားပဲနဲ့သူ့လှုပ်ချင်တာကိုလှုပ်တယ်။သူ့အနာဖြတ်သွားစင်မှာရှေကဲတုံးနဲ့ကတ်လိုက်သလိုအေးစိတ်သွားတယ်။နောက်ဆုံးတခါမှာဘလို့မှဆက်မနေရတာကြောင့်အခန်းအပြုံထွက်ပေါ်တကားပေါက်ဘက်ကိုပြန်လှည့်လိုက်တယ်။တကားပေါက်ကမှမမဲတဒံကရက်ပြီးတော့သူ့ကိုကြည့်နေတယ်။ဖြစ်လို့ရဖြစ်လို့စိတ်တင်ပြီးတော့ထိုနေရာကိုသွားတော့မမဲတဒံကဖြတ်ခနဲပြောက်သွားတယ်။တကားကိုဖွင့်ဖို့ကြိုးစားတော့မရတော့ဘူး။တကားချက်ကိုတစုံတယောက်ကဖိထားတယ်လို့ကန့်နေရဲ့တက်ကပြတင်းတကားရှိရအောင်တော့ပြန်တော့မမဲတဲ့ကသူ့ရင်ရောက်နေနေပြီပြတင်းတကားချက်မှာလည်းတန်းနဲ့ဆွဲထားတယ်လို့ဖွင့်မရတော့ဘူးကြီးလိုက်တော့မင်းစားတတန်ကတကားရွက်ကိုကျုံးနဲ့ဖိခဲ့တာလားစ
จ้าเล่ดจานเนี่ยจ้าตะก้าปอกตุ่ยชี้เอาตั้วรอเลยไม่ย่ารอบิมินซาเลียตู้อิ่งยောက်เนี่ยเนี่ยโทค้ามาจ้าเล่ดจาอ๋อเฮ้กุนีต้าวหมดจู้ซะไปแม้เหลเจ้าเนี่ยอะตันอ่ะไม่ถั่วต่อบิมินมิงห่ามาตับปานเนี่ยกว่าลูกสิทธิ์ที่อ่ะเยยุตะโลเปล่าไล่ดิงงาปิสิประมาณเลยงาตะเกไม่ตีหลุบากว่างาปิสิเปลี่ยนไปไม่เป้มินอะตักกูตัดยามะไม่ลุบปานเนี่ยไม่ตับปานเนี่ยลูกเปล่าบิแม่แม่ตะแตนอ่ะละหน้าผักกูสั่นตันบิအရှိ့ကိုတိုးဝင်လာတယ်။တူးလက်တန်တွေကတဖြည်းဖြည်းရွှေထွက်လာတယ်လို့မြင်ရတယ်။အမောင်ရည်ထဲမှာဖြစ်ပေမဲ့နေရဲနေရဲမျက်လုံးဖွိုးဖွိုးလုံးနဲ့တွားအစွဲတွေရောအတိုင်းအတာမြင်ရတယ်။နောက်ဆုံးတက်ကမှာဘလို့မှစောက်တရားမရတော့ပဲအခန်းထဲမှာပဲပတ်ပြေးရတယ်။နောက်ကိုကြည့်လိုက်တော့မမဲတန်ကကပ်ပါလာတယ်။ထိုချင်းအခန်းတောက်တနေရာတကြက်ချက်မြင်တဲ့အတန်ပေါ်ထွက်လာတယ်။တက်ကကြောက်ကြလန့်နဲ့ပြေးလွှားရင်းနဲ့ထိုနေရာရောက်သွားပြီးတော့အောက်မှာလူကြိုက်လက်နှိပ်တမျိုးတက်နေမိလေရာကျမ်းမြေပေါ်မှောက်ရက်လဲကျသွားတော့တယ်။ထိုကားတက်ကအော်တန်ကတိတ်တင်းလောင်လောင်ထွက်ပေါ်လာတယ်။သူ့အော်တန်ကြောင့်ထော်မင်းစာနဲ့စောတီဝီကိုနိုးလာပြီးတော့အတန်ကြားရအခန်းကိုပြေးလာကြတယ်။တက်ကဘာဖြစ်တာလဲ။မောင်လေးခုံရင်းနဲ့တကားကိုတွန်းလိုက်လေရာအလွယ်တကူပွင့်သွားတယ်။အခန်းထဲမှာမှောင်နေရကြောင့်မိအိမ်ထွန်းကြည့်ရဲ့အခါမှာကျမ်းမြေပေါ်မှာမှောက်ရက်လဲကျနေတဲ့တက်ကကိုတွေ့ရတယ်။တက်ကမောင်လေးတက်ကမှာအသက်မရှိတော့ဘူး။မီးရောင်နဲ့ကြီးလိုက်တဲ့အခါမှာရှင်ဘက်မှာဆက်ဝင်နေတဲ့အရာတစ်ခုတွေ့ရတယ်။တခြားမဟုတ်စောဝေရှိသောအမြဲကြိုက်တွေ့အုံပြူတဲ့ဘလူးပုတ်တဲ့တန်းနဲ့ဦးကောင်းပိုင်းမှာအချွန်ပါတဲ့တပ်ပတ်ပြရာအယုတ်ကလေးပဲဖြစ်တယ်။ထိုရုံမှာပါတဲ့ဦးကောင်းပိုင်းရဲ့အချွန်ကတက်ကရင်ဝါဖောက်ဝင်သွားပြီးတော့အသက်ဝဉ္ညုံနှုတ်ယူသွားတယ်။ထိုအယုတ်ကလေးမှာစောဝေသေးဆုံးစင်ကအတူတူမြုပ်ပေးလိုက်ပေမဲ့အခုဘလူးလုတ်ပြီးတော့တက်ကအခန်းနဲ့ပြန်ရောက်တယ်လဲဆိုတော့နားမလည်နိုင်အောင်ရှိကြတယ်။တမလုံးကဝိညာဉ်ရညူလားဓမ္မမဟုတ်လောကဝိကျွေးတစ်ခုကိုချက်ချင်းပြည့်လဲပေးဆက်ရသလားမသိနိုင်တော့ဘီဦးကြောင်ကောင်းတဲ့ဒေါ်မင်းဆာတို့အချင်းတွေမှာလဲဇလက်မဆမိမှာပဲလွမ်းကန်ရောက်တယ်လို့ဆိုရမယ်တူတူနေထိုင်မှုတိုင်မြင်ဆွေးနွေးစာမှာပဲကြေကွဲစရာအဖြစ်ပြက်တွေဟာတစ်ခုပြီးတစ်ခုပေါ်လာလေရောတယ်ပထမဦးကြောင်ကောင်းရဲ့ตาစိုးဝေတေဆုံးသွားတယ်တေဆုံးပြီးတော့မကြခင်မှာဒေါ်မင်းဆာရဲ့ตาတက်ကတေဆုံးရပြန်တယ်တားတယောက်စီတည်ဆုံးပြီးတဲ့နောက်မှာတော့တယောက်နဲ့တယောက်လေခဲတင်းလေးအခြေအနေမျိုးဖြစ်သွားတယ်။ထုံမင်းစာကဥကြောကောင်လို့ဆိုမလာတော့တယ်လို့ဥကြောကောင်ကလည်းထုံမင်းစာရှိရဲ့ရွာကိုမသွားတော့ဘူး။ထုံမင်းစာကိုတမိဖြစ်သူစိုးတူဝေကတူးတူးတိတ်တိတ်ပြောတယ်။အမေဥကြောကောင်တောင်စိုးဝေတရားတာကျမတို့ဘေရောကမကင်းဘူးဆိုတာသူ့ဘက်ကရင်းမိသွားလားမသိဘူးနော်။ပေါင်လေးတရားတာရိုးတန်မဟုတ်ဘူး။ဘာလို့ဒီလိုပြောနိုင်ရတာလဲ။စိုးဝေတီတော့တန်ပတ်ရုပ်တယောက်ကရင်ဝမှာစိုက်ပြီးတော့တေးရမလား။အခုမောင်လေးတည်တော့လေအဲ့ဒီအယုတ်ထိတ်ကအချွန်ကရှင်ဝါမှာစိုက်ပြီးတော့တည်ရတာမထူးဆန်းဘူးလားအဲ့ဒီအယုတ်ကဘလို့ရောက်လာလဲကျွန်မလည်းမစင်းစားတတ်အောင်ဖြစ်နေရဲ့စောဝေကိုတော်ထဲမှာမြေမြုပ်တကြတော့အဲ့ဒီအယုတ်ကလေးကိုပါတပါးထည့်ပြီးတော့မြုပ်လိုက်တာကျွန်မမျက်စိနဲ့တေးချာချာမြင်လိုက်ရတာအခုဒီယုတ်ကမောင်လေးအခန်းထဲမှာဘလို့ရောက်ပြီးတော့တည်သွားရလဲအယုတ်ချင်းတူနေလို့များလားဒီယုတ်မျိုးကတူဖို့ခင်းရင်နဲ့ပုံစံဘလူးယုတ်ပုံစံပြီးတော့တန်ပတ်ပြီးမှအတန်မြည်တဲ့အယုတ်တယောက်ယောက်များယူလာပြီးတော့ဒီလိုလာပို့တလားကျမတို့သူတို့နဲ့ပါလာတယ်ညီမတို့တိတ်မတင်ကောင်းသူကကျမတို့မယုံတင်ကဖြစ်နေရပုံပဲဖြစ်နိုင်စရာရှိတယ်သူကမောက်ကတော်ဟာစေးဆရာတယောက်စီမှာစေးပညာတက်ပညာတွေသင်နေရလို့ပြောတင်ကြတယ်တကယ်လို့သာဒီပညာတွေကိုကျွမ်းကျင်တက်မြောက်တယ်ဆိုရင်တော့ငါတို့အကျင့်စီကိုရိပ်မိနိုင်တယ်ဒီတော့ဘယ်လိုလုပ်ကြမလဲဒီစဉ်တွေရောက်မှတော့နှောက်ဆုတ်လို့မရတော့ကိုယ့်ဘက်ကတားတယောက်တော့ဆုံးသွားပြီမှနှောက်ဆုတ်လိုက်ကိုဘကအရှုံးရှုံးသွားမှာပေါ့အဲ့တော့ရှေ့ကိုပဲတွေ့ရမယ်တနေ့တိုင်းဦးကျော်ခေါင်ငါလက်ထဲရအောင်စက်တူးစားမယ်လို့ပြောလိုက်ရစိုးတေဝေကအမေရဲ့မျက်နှာကိုအံ့ဩစွာကြည့်လိုက်ရဦးကျော်ခေါင်လက်ခံမယ်ဆိုရင်တော့ပြောတင်တာလေးကိုပြောချင်ပါတယ်ဥပန်ကောင်းတဲ့နေမောင်တို့ကတော့ဦးကျော်ခေါင်အကျိုးကြောင့်ပြောပြီးတော့နားချကြတယ်တခြားတော့မဟုတ်ပါဘူးပြောရင်စိတ်ဆိုးမှဆိုလို့မပြောဘဲနေကြတာခမရသားဆုံးရတာတွေ့ရတာရောမဟုတ်ဘူးလို့နေမောင်ပြန်ပြောတယ်ဟမ်ဘလို့ကြောင့်လဲမောင်စောဝင်ကဂုံညင်းဆန်တွေတွေ့တော့ပြေးကောင်းရင်လည်းတွင်းနဲ့ကြသွားတယ်လို့ပြောတယ်။တကယ်တော့အဲ့နာတဝိုင်မှာဂုံညင်းဆန်တွေကြနေရဆိုရင်ဂုံညင်းတွေပင်တွေလုံးဝမရှိပါဘူး။ဒါဖြင့်ဂုံညင်းဆန်တွေကဖေးရနေရောက်လာလေ။တယောက်ယောက်ကအကြံစီနဲ့ပုံထားခဲ့ရပဲဖြစ်ပါမယ်။ပြီးတော့တွင်းရလည်းတာမန်ရှိနဲ့တွင်းဟောင်းမမြင်ရအောင်အပေါ်ကတက်ကိုင်းတက်ခတ်တိရွက်ချောက်တွေနဲ့ဖုံးထားပြီးတော့မှအပေါ်ကဂုံညင်းဆန်တွေတင်ထားတာပါ။ဘသူအများဒီလိုရက်ဆက်ကြံစည်ရလဲဗျာ။ဦးကြောင်ကောင်စိတ်မကောင်းပါဆိုလို့ကျုပ်ကမပြောခဲ့တာ။ဒါရီကတယောက်ယောက်ကစိတ်ကူးညံကောင်းကောင်းနဲ့အကွက်ချပြီးတော့ကြံစီခဲ့တာ။ဦးကြောင်ကောင်ရဲ့လယ်ထဲမှာထုံခတ်တေးရတာလဲ။တူယူတာယုံမဟုတ်ပါဘူး။ထုံခတ်လို့စားရတဲ့ဟင်းထဲမှာဝမ်းသွားတဲ့စီတွေထိထားခဲ့တာဗျ။ဒါပြင်နှစ်ယောက်အတူတူစားတာငကြောကဘာမှမဖြစ်ဘဲနဲ့ထုံခတ်တယောက်တည်းရွေးဖြစ်ရလား။အားလုံးကတော့ဒီလိုပဲတွေးကြမှာပေါ့။ငကြောဘာမှမဖြစ်တာကသူ့အဆေးကိုကြိုးပြီးတော့တောက်ထားလို့ဟ
ဟိုဒီမှာတူတောက်ခဲဝမ်းမတော့ထိန်းထားနိုင်တဲ့ဆေးကိုထုတ်ထားတဲ့မိုင်းကန်စကူပါတူကတော့ဆေးဝါအကြောင်းသိပြီးတော့မသိပါဘူးခမရပြောတာတွေကတကယ်ပဲလားဥပန်ကောင်တူပြောတာအမှန်တွေကြီးပဲထွန်ခတရားတတဝါတကောင်ကြောင့်မဟုတ်ဘူးလူတယောက်ကတက်သွားတာသူ့အလောင်းမှာလည်းတတဝါခြေရာမတွေ့ရအောင်လူခြေရာတွေပဲတွေ့ရတယ်ဒီကိစ္စမျိုးကိုစုံတော့တဲ့ပလိတ်တွေလားစစ်စစ်ရင်တရားခံချက်ချင်းမိပါတို့တို့နေရာတွေကမြို့ဝတ်တွေမရောက်နိုင်တဲ့နေရာမျိုးမှာဒီလိုအဖြစ်မျိုးတွေဖြစ်တာတော့မဆန်းပါဘူး။တနေ့ကြရင်တော့အမှန်တရားပေါ်နေမှာပါ။ဘာလို့ဖြစ်ရလဲဗျာ။ကျုံလည်းတခြားသူတွေပေါ်မှာမတရားမလုပ်မိပါဘူး။ဒါတွေဖြစ်နေတာခမည်းဘက်ကချိုးယွင်းမှုကြောင့်မဟုတ်ဘူး။တယောက်ယောက်ကအကျဉ်းစီချပြီးရောလုပ်နေတာ။အကောင်းဆုံးကတော့ခမည်းအနေနဲ့တည်တံ့တလောက်တည်ပြီးဆိုတော့အစစရာသတိရှိဖို့တော့လိုပြီ။လာဗျာ။ကလေးတွေရှိမှာဆိုတော့ပြောရတာအဆင်မပြေဘူး။ခမည်းနဲ့ကျုံနှစ်ယောက်တည်းပြောရမှာရှိရဲ့လို့ဥပန်ကောင်ကဥကြောကောင်ကိုအိမ်အောက်ဖက်ကိုခေါ်ပါတယ်။ညီမောင်နဲ့မြန်နှင်းဖြူကိုကြံတဲ့အခါမှာမြန်နှင်းဖြူကပြောတယ်။မောင်လေးတေဝပြီးရင်တော့မှလေငါတိတ်ကြောက်တာပဲ။ဒီလောက်လည်းမကြောက်ပါနဲ့။ငါတို့ဘေးနာနေစောက်ကြည့်ပေးမှာပါ။ဒေါ်မင်းဆောင်နေရဲ့အိမ်မှာအရင်ကတမိတုံရောက်နေပြီးအခုတက်ကမရှိတဲ့အခါမှာတမိနှစ်ယောက်တည်းပဲရှိရတာကြောင့်တိတ်ဆိတ်နေရဲ့။အချင်းကညာဥပန်းအချင်းဖြစ်တယ်။လောက်ွယ်ရဲ့နေရာကြောင့်လရောင်ကမရှိတော့ရရ။ပုံဝင်းကျစ်တဝိုင်းမှာအမောင်ရဲတွေကဖုံးလန့်ထားတယ်။လာတော့ကြရအောင်ကျမတို့ဖေးသွားကြမှာလဲအမေငါတို့တို့အရေးကြီးတဲ့အချိန်ရောက်လာပြီညီကိုပြစရာတွေပြထားရမယ်တကယ်လို့ငါမရှိတော့ရင်ဒီတောင်ဝင်ညီရပဲဆက်ယူရမှာလို့ပြောပြီးအိမ်အပြုံထွက်ခဲ့ကြတယ်ဒေါ်မင်းစာစိုးတီဝီကိုခြံနောက်ဘက်တနေရာကိုခေါ်ပါတယ်ခြံနောက်ဘက်မှာအဖိုးအဖားတွေရဲ့အယိုးအိုးတွေထားတဲ့အုတ်ကူပေါင်းနှလုံးရှိတယ်တစ်လုံးနဲ့တစ်လုံးက6ပေခန့်ချတယ်ထုံးမတုပ်ပဲနှစ်ပေါင်းများစွာချခဲ့တာကြောင့်ရင်းကြီးရေမော်ရီတက်ပြီးအနည်းတော့ဝိုက်မှာလဲချုံရရဖုတ်အောင်နေရထမင်းစာလက်ဆွဲမိအိမ်ကိုလက်တဘက်ကဆွဲပြီးတော့အုတ်ကူနှလုံးကြောင်ဝင်သွားလေရစိုးတေဝီလည်းကြောက်ကြောက်နေပဲလိုက်သွားရတယ်အမေဘယ်သွားမလို့လဲလိုက်မှသာလိုက်ခဲ့စမ်းမလို့လေတန်တင်းတင်းနဲ့ပြောတာကြောင့်စိုးတေဝီလည်းစမမေးရတော့ပြီအုတ်ကူဟောင်းနှလုံးကြောင်ရောက်တဲ့အခါမှာရက်ပြီးမီးရောင်နဲ့မြှောက်ကြည့်ကြတယ်ထိုကကူနေရမှာဖောင်းကြော်ရေးထားတဲ့ရှေးစလုံးအချို့ပေါ်လာတယ်ကျွာတော်ရှင်မကြီးဒေါ်သူစာ1220ပြည့်နှစ်ဒဇောင်းမုံလပြည့်နှစ်အချိန်တွင်ဘဝတစ်ပတ်ကိုဥပြောင်းသွားသည်လို့ရေးသားထားတယ်။ကျွာတော်ရှင်မကြီးဒေါ်သူစာဆိုတာဘာတူလဲ။အဲ့ဒါတခြားသူမဟုတ်ဘူး။ငါရဲ့အမေညီရဲ့ဖွားအေတော်တဲ့သူငါတို့နေရဲ့ကျွာတော်ရွာမှာအမေထက်ပညာတော်တဲ့သူမရှိပဲအရှင်မကြီးတပွဲကြောက်ရွံ့ရိုတည်ရလို့ကျွာတော်ရှင်မကြီးလို့ဖွဲ့အမည်ပေးခဲ့ကြတာ။ထမင်းစာအဲ့လိုပြောပြီးတော့အုတ်ကုနှလုံးကြခြုံတယ်လို့ဖိတ်ရှားပြီးတော့တစုံတစ်ခုကိုရှာလေ။အမေဖမ်းရှာနေရလဲ။စိုးတီဝီကမေးပေမဲ့ပြန်မပြောဘဲနဲ့တဲကြီးမဲကြီးရှာတော့နောက်ဆုံးမြေပြင်တနေရာမှာတန်ကြီးတွေထပ်ထပ်တက်နေရဲ့လက်ကင်တန်ခွင်တစ်ခုကိုတွေ့ရတယ်။ဟဲ့အဲ့နေရာမြေကြီးကိုရက်ဖယ်လိုက်စမ်းလို့ခိုင်းတာကြောင့်စိုးတီဝီကတန်ခွင်နေရာတစ်ဝိုက်ကမြေတွေကိုလက်နဲ့ရိုက်ဖယ်လိုက်လေ။နှစ်ထောင်ပတ်လက်အရွယ်ရှိရဲ့တန်ပြားတစ်ချက်ပေါ်လာတယ်။အဲ့နောက်မီးအိမ်ကိုချပြီးတန်ခွင်ကိုတားမီးနှစ်ယောက်အားနဲ့ဆွဲမလိုက်တဲ့အခါမှာမြေပုံကြွတက်လာပြီးတော့နှောင်ဆုံးပွင့်သွားတယ်။ဟောင်းလောက်ပုတ်ကြီးပေါ်လာတဲ့ခါမှာစိုးတူဝီကငုံကြည့်လိုက်တယ်။အောက်ကိုစင်မောအုတ်လေကပြုတ်လုထားတဲ့ညောင်အခန့်ကိုတွေ့ရတာကြောင့်အံ့ဩသွားတယ်။အဲဒီနောက်မီးအိမ်ကိုယူပြီးတော့ထမင်းစာရှေ့ရဆင်းသွားတာကြောင့်စိုးတူဝီလည်းကြောက်ကြောက်လန့်နဲ့လိုက်သွားရတယ်။လေကကိုထစ်ဆင်းပြီးအခါမှာညောင်အခန့်ထဲကိုရောက်သွားလေတယ်။ညောင်ခန့်ထဲမှာနှစ်ပေါင်းများစွာမဖွင့်မဲထားတာကြောင့်အနက်အသက်တွေမကောင်းလာပြီ။ပိုးချင်မြင်းတွေလက်နဲ့ဖယ်ပြီးအရှုတိုးသွားတဲ့ခါမှာပိတ်ထားတဲ့ကျွန်းတကားတစ်ချက်ကိုတွေ့ရပြီးတော့ကျေးတော့ကလောက်ကြီးတစ်လုံးနဲ့ခတ်ထားတယ်။ထုံမင်းစာအတင့်ယူလာတဲ့တော့တန်ရင်နဲ့ဖွင့်လိုက်တော့မှပွင့်သွားတယ်။တကားပွင့်သွားတဲ့အခါမှာမင်းမောင်ရဲ့အခန်းချက်တစ်ခုရဲ့ရောက်လာကြတယ်။ထိုနေရာရောက်တော့သူတို့ဖွင့်ထားတဲ့အပေါက်ကလေတွေတိုးဝင်လာတာကြောင့်အသက်ရှူချောင်လာတော့တယ်။မြေအောင်ခန်းထဲမှာအုတ်အင်္ကတွေနဲ့လှုပ်ထားတဲ့လိုင်ကောင်းတပွဲတခြားကိုထွက်သွားနိုင်တဲ့လိုင်ကောင်းအပေါက်တွေလည်းတွေ့ရတယ်။ဒီကန်ကညီဖွားရှိတော်ကပညာရဲ့နဲ့ပတ်သက်တဲ့အစီအစဉ်ကိုလှုပ်ဝက်ပြီးတော့လုပ်တဲ့အခမ်းပဲဒီကန်ရှိမှဘသူမှမသိရဘူးအတွင်းပိုင်းမှာတော့အဖြူအစိမ့်အနေစားတဲ့အရာတွေလက်နေတဲ့အခမ်းရှိတယ်။ဟိုအခမ်းကအမြေဆုံးတက်တွေထားတဲ့အခမ်းပဲတွားကြည့်ရအောင်လို့ပြောပြီးစိုးတေဝီကိုခေါ်ပြတယ်။ထိုနေရာရောက်တော့ဒေါ်မင်းစာကမီးအိမ်ကမီးစာကိုရှော့ချလိုက်ရာမှောင်သွားတယ်။ထိုကမြေကြီးကအရာမျိုးစုံလက်နေရာကိုတွေ့ရတယ်။တချို့နေရာမှာပိုးစုံကျူးတဲ့အလင်းရောင်တွေရှိပြီးတချို့နေရာမှာတော့အလင်းစုတွေလုံးခဲနေကြတယ်။ထိုကအယောင်မျိုးစုံအဖျားထွက်နေရဲ့ထိုမြေတွေကတနေရာထဲမှာငြိမ်သက်မနေပဲဝဲကတော့ထိုးသလိုလှုပ်ရှားနေတယ်။ဒါအမြေဆုံးလို့ခေါ်တယ်။လာဟိုဘက်မှာမီးဆုံးထားတဲ့အခန်းရှိတယ်။အခန်းတကန်းခေါ်သွားပြီးတကောင်းဖွင့်လိုက်လေရာဝဲပြန့်နေတဲ့မီးဆုံးတဲ့တွေကိုတွေ့ရတယ်။ဒါရီကိုဘာလို့မြေအောက်ခံထဲမှာထားတာလဲ
မီးဆုံးမြေဆုံးဆိုတဲ့အရာတွေရောပညာရေးနဲ့သက်ဆိုင်တဲ့နေရာတွေအစီရင်လုပ်တဲ့နေရာတွေနဲ့စေဝါအတွက်သုံးတဲ့နေရာတွေမှာသုံးလို့ရတယ်။နောက်ပိုင်းငါမရှိတော့ရင်ဒီပစ္စည်းတွေကိုနှင်းမဲ့အသုံးပြုရမှာ။နှင်းဟာတနေ့ကျရင်မောက်ကတော်ဒီဝီဖြစ်ရမယ်။မောက်ကတော်ဒီဝီဆိုတာဘယ်လိုမျိုးလဲအမေ။ငါတို့မျိုးရိုးစင်စက်တက်ကြွနဲ့ဓာတ်ပညာစေပညာတွေကိုတစ်ဖက်ကန်းကောက်တက်မြောက်တဲ့ဒီဝီတစ်ပါးဖြစ်ရမယ်လို့ပြောတာ။အရင်ငယ်သေးလို့မတင်ပေးခဲ့တာအခုအသက်20ကျော်ပြီဆိုတော့နှင်းသင်ရတော့မယ်ဓာတ်ပညာတကယ်ကျွမ်းရင်ကောင်းတဲ့ဘက်မှာအသုံးချရင်စေပညာလို့အသုံးချလို့ရတယ်မကောင်းတဲ့ဘက်မှာအသုံးချရင်ပြူစားတတ်တဲ့ဆုံးကဝေပညာတွေထက်ပိုကြောက်ဖို့ကောင်းတယ်ဒါဖြင့်ဓာတ်ပညာဆိုတာဆုံးကဝေပညာမျိုးလားမဟုတ်ဘူးကပ္ပဥက္ကလာကရေကပေါ်ပေါက်ခဲ့တဲ့စေပညာပဲစိုးတဝီမှာမိခင်ဖြစ်သူပြောသမျှကိုနားထောင်နေတယ်အိမ်နောက်ထောင်မင်းစာကအလင်းအောင်တွေထွက်နေတဲ့အခန်းတစ်ခုရှိအောင်ခေါ်သွားတယ်တကားတစ်စက်နဲ့ပိတ်ထားပေမဲ့အထဲကဆူးရှားတဲ့အလင်းရောင်တွေကအပြုံထွက်နေရဲ့တကားမှခတ်ထားတဲ့တော့ကလောက်ကိုဖွင့်လိုက်တယ်တကားကျပွင့်သွားတဲ့အခါမှာအလင်းရောင်တွေကအပြုံရှန်ထွက်လာတယ်ပထမတော့ဇော်တိဝီစိတ်ထဲမှာမီးရောင်လို့ထင်လိုက်မိတယ်အထဲရောက်တော့မှမဟုတ်မှန်းသိရတယ်အလင်းရောင်ထွက်နေတာမီးစုပ်ထက်ကိန်းနေတဲ့ကြောက်တုံးကြီးတွေပဲဖြစ်တယ်ထိုးကြောက်တုံးကြီးကဖြားထွက်နေတဲ့အလင်းရောင်ကတနေရာနဲ့တနေရာတစ်ခုနဲ့တစ်ခုရောင်ပြန်ဟပ်ပြီးရောလင်းနေတာဖြစ်တယ်ထိုကနေ့မှာဖို့ထိုးဖို့အသုံးပြုတဲ့ပစ္စည်းတွေ၊ဆေးဝါးဖော်ရမှာအသုံးပြုတဲ့ပစ္စည်းတွေ၊ပြီးတော့ဆေးပင်အချောက်တွေ၊ဆေးဥတွေ၊ဓာတ်ပြားပြတာပြား၊ရွှေပြားထဲထားတဲ့ပလင်းတွေရှိရဲ့။အခန်းပတ်ပတ်လေးမှာကြောက်စင်တွေရှိပြီးတချို့အစင်တွေပေါ်မှာဆေးပစ္စည်းတွေ၊ဓာတ်ပစ္စည်းတွေတင်ထားပြီးတော့တချို့အစင်တွေပေါ်မှာတော့ပေးစာပရပိုက်တွေနဲ့ဆေးကျန်းတွေတင်ထားလေရဲ့။ဆေးကျန်းစာအုပ်တွေနဲ့ပရပိုက်တွေမှာဆွေးမြူးမှုရှိအောင်စီစဉ်ထားတယ်။ဒါပေမဲ့အသုံးမပြုခဲ့တာကြာပြီဖြစ်တာကြောင့်ဖုံအလူးလူးတက်နေပြီ။အကန်းတောက်တဲ့နေရာမှာတော့ကျုံးကတင်တလုံးချထားပြီ။ထိုးပေါ်မှာလူတယောက်အိတ်နေရရှိတယ်။အပေါ်ကအဝင်မဲဖုံးထားတာကြောင့်မမြင်ရပြီ။ဒုံမင်းစာကစိုးတူကိုအနားခေါ်သွားပြီးတော့အပေါ်ကအဝတ်စာကိုဆွဲဖယ်လိုက်တယ်။ဖုံတွေလွင့်သွားတော့မှကတင်ပေါ်ကအရာကိုမြင်ရတယ်။အယိုးပေါ်အရေးတင်သေဆုံးနေတဲ့အဖွားကြီးတယောက်ရဲ့အလောင်းကိုတွေ့လိုက်ရတယ်။ပထမတော့များစွာကြောက်ရွံ့သွားတယ်။နောက်တော့အရေးဆုံးမျိုးကြည့်လိုက်တယ်။အဖွားကြီးကအသက်ရွယ်ကြီးလာပြီးအသက်အရေးတွေမှာမပျက်စီးဘဲနဲ့အယိုးပေါ်တွေးချောင်နေတယ်။ထူးခြားတဲ့အချက်ကတော့ဥကောက်ပင်ရစပင်တွေမှာအရွယ်နဲ့မမျှအောင်နှက်မောင်နေပြီးတော့ဥကောက်ကမကျွတ်ပဲစတုံးကလေးကဒီတန်းရှိနေသေးတယ်။ကိုဘွားလွမ်းထားတဲ့အင်ဂျီလုံးကြီးတို့ကတော့ဆွေးမြေ့နေပြီးမျိုးလုံးနှလုံးနဲ့ပါးစပ်မှာခဟဟလေးဖြစ်နေတယ်။ဒါကဘာတူလဲအမေ။နင်တို့အဖွားရွာတော်ရှင်မကြီးထုတ်သူစားပေါ့။သူတည်သွားတာကြာပြီမဟုတ်လားယင်နှစ်ပေါင်း40ကျော်50နေပါရှိပြီပေါ့ဒီလောက်ကြာနေရတော့အသားကြီးကလည်းတည်တာစပင်တွေကလည်းထီတန်းမရှိနေသေးရဲ့နော်ဘလို့ပညာမျိုးတွေနဲ့လှုပ်ထားတာလဲတေဝါလုံးတနေလုံးကတော့အမေကိုဆုံးကုတ်ဝေပညာတွေတပတ်ကန်းကောက်တက်မြောက်တယ်လို့ထင်ပြီးတော့ရွာတော်ရွာရဲ့အရှင်မကြီးအနေနဲ့ရွာတော်ရှင်မလို့တော့မှခေါ်ခဲ့ကြတာဒါပေမဲ့အမေကသူတို့ထင်တယ်လို့ဆုံးကုတ်ဝေပညာတွေတက်တာမဟုတ်ပါဘူးပိုးပေါ်အဆင့်ဇက်ကတက်ခဲ့ကြတဲ့စေပညာတက်ပညာတွေတက်တာပါအခုလိုအသက်အရွယ်ရောက်တဲ့အထိအသားအရွယ်စပင်တွေမပြတ်စေတာဓာတ်ပြားရွှေပြားတွေအစွမ်းချောင်ပါဒီတော့မှစောတေဝေမှာအန်အောစိမ့်နဲ့အတူထိုပညာတွေကိုစိတ်ဝင်စားမှုရှိလာတယ်အဖွားဒီပညာတွေတက်တာကိုရွာသားတွေကိုဘာလို့ပြောမပြခဲ့ရလဲအမေမျိုးနဲ့ဝေးပြီးလူသူအယောက်ပေါင်နေတဲ့ဒီလိုအရေးဒေတာမှာမွေးဖွားကြည့်ပြနေတဲ့သူတွေဆိုတော့အသိပညာဘဝတူတာမရှိကြဘူးအဲတခုခုဖြစ်တာနဲ့စိုးတိုင်းနှစ်တိုက်ပယောဂကြောင့်ပဲဖြစ်တယ်ပဲထင်တာလေရိုးရိုးစိတ်ကူးတာတက်ပယောဂဆရာပို့ပြီးတော့ထင်ကြတာနတ်ဆရာပို့ယုံကြည်ကြတာအဲဒါကြောင့်တောတောင်နေမှာနေရွာတွေမှာနတ်ဆရာပယောဂဆရာစုံးကဝေပညာတက်တဲ့သူတွေကိုပို့ပြီးတော့ယုံကြည်လေးစားကြတယ်အဲအကြောင်းလဲအမေကသူ့ရဲ့မူလပညာတွေမပြောတော့ပဲသူတို့ယုံကြည်ရဲ့ဆုံးကဝေပညာတန့်ဟန်ဆောင်ပြီးတော့ဆေးဝါးကုပေးခဲ့တာကုတဲ့နေရာမှာတော့ပယောဂပညာဆုံးကဝေပညာနဲ့ကုတဲ့ဟန်ဆောင်ရပြီမယ်တကယ်ကုပေးတာတော့ဓာတ်ပညာဓာတ်ဆေးတွေနဲ့ပါပဲဓာတ်ပညာအသက်ဆေးတွေကတော်တော်စွမ်းနာလားအမေစွမ်းနာပါအေးဓာတ်ပညာတကယ်ပါရင်နှက်ကဲစိုးတိုက်တောင်ထက်အောင်မှမြင်သေးတယ်လူတယောက်ကိုမျက်စိရှိမှရယ်စကားမပြောနိုင်အောင်အသက်မထွက်နိုင်အောင်ခြေလက်တွေလုံးဝလှုပ်လို့မရအောင်တုံးကနေလေးကြပါချက်ချင်းလုတ်ပြနိုင်တယ်တော်တော်ကြောက်ဖို့ကောင်းတာပဲဒါကမကောင်းတဲ့ဘက်မှာတောင်းရင်ဖြစ်တာပါကောင်းတဲ့ဘက်မှာတောင်းရင်လဲတေဂာနီလူတယောက်ကိုတော့မှချက်ချင်းနဲ့လန်တူအောင်လုတ်ပေးလို့ရတယ်ဒါပေမဲ့ဒီတိုင်းစိတ်ကူပင်ရွာသားတွေကတိတ်မယုံတော့ဒီတော့ပညာအစွမ်းပြတဲ့အနေနဲ့ဓာတ်ပညာနဲ့ပဲလက်ဖွဲ့ဖို့အလိုလိုရောက်လာအောင်ပျောက်သွားအောင်လုပ်ရတယ်အဝတ်ကမှွေဖြစ်အောင်လုတ်ပြရတယ်အနာတွေကလောက်ထွက်အောင်လုတ်ပြရတယ်အဲ့လိုလုတ်ပြရမှယုံကြကြောက်ကြတာသူတို့စိတ်ထဲမှာလည်းဆုံးကုတ်ဝေပညာလို့ထင်ပြီးလေးစားကြတာတကယ်တော့ဒါရီကတက်ပညာနဲ့ပတ်သက်တဲ့လိုအပ်ချက်တွေပါပဲညစ်တီပညာတွေစိတ်ဝင်စားအောင်လားဟိုစိတ်ဝင်စားပါတယ်မင်းရွာတော်ရှင်တရားမဖြစ်ချင်ဘူးလားဖြစ်ချင်ပါတယ်
你一般路遇到什么事情的时候呢？第一件事就是要听下面，比如谁说阿里进门来路下面，谁说阿里比我来，就不要能夸别人吧，你真有话没？就不要能夸出来个，不如没有来没？就不要能夸出来个，木料有个等你阿妈心里边哦，为你路可能能看呐，过路的你阿要多难的别人没有不？好个，我怎么听妈妈没？听下嘛不？你呢？你别人会怎么？我路进哪里呀嘛不？有阿罗什么不要来的你嘛？你路进来，阿龙也来是没？哥哥表妹，哥路进来要找了嘛？要有奶奶的，都回来了没？哟，他这边人不得的，路过这里阿龙把的，他真的别是了，那对他真有帮他的，是好真啥好呗？第三二股里来耶，你这边那边哪里？在哪里没？所以我呀，真啥二股有必要经历耶？土江上欧德德妈，你帮对下做不要，再比如说一大度嘛，马嘎拉老爸，阿杜们是谁呀咯？当中肯定表白撇的。土那土门上呢，手里会有啊，土都在老有地上可多别呢，没有看那样的偏在开车的，阿偏不嘛咯，阿毛都会乱的耶。帮我今嘛阿毛一对啊碰乱的耶，妈咪多呢，没你妹嘛收他的爹的嘛咯，你毛都要白洗的。土爹嘛，同看呢，我做你摊个的爹撇的。爹爹妈妈尿半开个呀，路都要咬你，你毛没撇的，你毛咬你脏话咯，毛巾那个走路呢，辛苦个是卡擦，第二天拉咬你呀撇的，都土爹爹要啥嘛呗，爹爹妈第二天呢个走啊少你，都面咯个走啊，俺二两面男呢，边我出来，没要拉皮啦，要拉皮哩，看伢路呗，他妈哎呀，这是第二面伢来住，面伢话是没，就咱伢路路上嘛，阿得脱脱没。没得给么找着不啦？把找啥事了嘞？都是第一路口的不拉老卡达人说，有可能么没事啊？都路找嘛他，故事个故片名都靠背啊。这个路么找不着哎，爸妈在哪么没跑？没来对么找目的路吧？都是第一说，阿刚他们是人蛮平蛮，这个找奥超哎，对那老的撇撇嘴，伢也是哎。不路超了哪来表白？土康个做啊，都总对下撇撇的苦撇撇的。我做蛮水卡，你妈比来办事都要得要撇的。都那台那要嘛，鸟兰公园路口边，鸟兰被鸟兰招人呢，又买你家的。土要嘛，奶奶爷爷家阿姑阿他表你家的，不要卡是阿一条事的。送过一边伢带路，奶奶奶路表表，都是第一路来照样都蛮好边。送过一边伢带路了嘛，我七伯阿妈他奶妈了。爸妈好歹都是第一位了，怎么得拉路表呗？路哪里拉宽？你也没有前面来过大背的，等你下一次要路内要要来，第二个阿等阿在做皮皮哦，第二个东西做又会开始的。把给咱们修路来过，走路啊可以多少皮扎巴的，阿他帮阿杨文给咱来拉耶，可里条送不要个表扎路，要个带你爬的，下一次是老来几杯芝麻的，今年我不多阿冷牛皮来他嘞。比如说的手马呗，冷牛皮来他吧，多少不露面表来他嘞。都别鸟那样孤男孤路表白，我们嘛老林嘛老啥别鸟呢？提手嘛表得来啦，就阿姑姐姐来表，这边没路表呗。谁来爱当没有有表，拉靠都为那来多人，就阿老派买恁个物业尼阿嘛咯，路都么尼个当工呢，多人没事。谁阿拉边都人啊，谁阿有土多不过靠我家嘞？等你阿要多多少等你阿嘛少呢？路得住面来呀嘞？么你么为嘛嘞？恁阿就那么漂白，恁偷他嘞？来云南要得看吗？没嘛要咋的说嘛？你帮忙一片看没有？不拉个里点大嘞？可怜个地方那么惨没有？都小小呢，我都阿我呢咋嘞？路那个里阿胡妈妈，这边把谁阿一路漂白，都阿漂来着？土你阿少大嘞？都拉阿面喏，可怜那么晚呢都里阿，皮肤皮皮的，可怜嘛等你打一月没事的，不拉你他呢，老王没路着呗？看没有可怜呀？得是的啦，没地方是阿耶。那我到这里看嘛，阿们是有了咋不？哎，是到店里边，看没有可怜呀？阿们是有了。哎，路边了，皮呀怕阿们没在呀呗？得是的，通他伊那是没伢嘞，伊那是工作很嘞，这偏偏没没来嘞。莫娃娃骗你，阿他们咋样路？谁呀？那怕苦累子耶？都那马路也是别买，马路没选嘞，土路就咱人等你呀。看没有把进的呀嘞？看没有可怜的呀？多多咋呗？这把我们谁呀？哎，别人家拖拉没没的，等我加了呀！
ตาเจ้าตีเจ้าเนี่ยเนี่ยคลิปกูเล่นไปอยู่แล้วเนี่ยสังจีทูจีมาตู้หน้ามาป้าแต่ไม่มาจ่ายอะไรได้สิเปล่าเนี่ยแล้วเนี่ยสังจีไปไหมคลิปตาอีกเรื่องลูกอีสันเนี่ยตาเจ้าโดนตาจีเนี่ยน้องก็ยังในตัวแบบกูเล่นจีไรเดฮะตู้หน้ามาตีเอามาไม่ชีรอไปเล่นเนี่ยวายเลยไม่ชีรอไปโจรสังเกตเนี่ยพี่ตัวไปอ่ะจะต้องมีท่ามาเลยตู้เจ้าอยู่ส่วนเนี่ยเชื่อคลิปเราจะชัดจีไรเดทูจีคลิปหน้ามาไม่ลงนั่งลงป่วยไร ห้องลองพี่เนี่ยเป็นสักเลียจะพี่เจลาบีตัวเรียงปอลาเลยฮะเตี้ยเจ้าด่าลูกเล่นจะยิ้วไล่เสียมาเป็นกันเนี่ยเล็กเล็กจะพักกาเสียเสียวเล่นสวยไล่เด้ปูชาบีอันนี้ทับยี่อะไรเสียเสียทับยี่เข้ามาสุสวามีบอมาเปล่าพี่เนี่ยคลีนเอาว่าท่าลาบีอ่ะน้องก็พี่ไล่ลาเลยจนเอาเสกุไปเก็บเอาอ๋อพี่คำนี้พี่เอาว่าจะเสียเตี้ยหรือไม่จะพูดสู้กูพาลูกทับยี่อะไรเสกุไปเอาลูก อ๋อเหตุปีปีไล่ไล่อะเสียเสียเลยเล่นไม่จีรอเว้ยช่วยเอาเอาเธอจะแจ้งปีอะไรน้องสงอยู่อับเปียวตัวมาน้องก็ปีไล่ไล่ไม่ได้แทนอะแจ้งนี่แกรู้เลยเสียเสียมาตัวเอวเปียวแท้ที่มองไม่ผิดนั่นที่เป็นเนี่ยเปียวก็เสียมันจะสวาจีเอ้น้องตัวนี้มันอะไรเนี่ยขามาตบีเดียวก็ขอบเยอะเลยงานเนี่ยหัวเป็ดโดนหน้ามาสงก็วิ่งเนี่ยปีนี้ตัวเปียวแท้ที่เอ้เจนี่เป็นรู้เลยเสียมิโนเสียจะเอาตีเอ็มละ งานเสียเป็นงานส่วนโอ้ที่นู่นเรื่องนี้เสียเป็นงานเดียวเป็นแค่ไหนมาไม่เลยคุยเปียวเปียวทับยี่จ้าระบ่เนี่ยไอเนี่ยมันก็ต้องไม่จังเกลือแต่เขาตัวจี้อ่างนู่นเปียวไปทุกทีเนี่ยเนี่ยอยากให้ตัวเดียวตัวจี้จ้าเลยตัวเส้นเนี่ยอยากให้เขามาทั้งเลือดอยู่น้อยอยู่แต่แรงลูกทับอยู่ตัวจู่เนี่ยชีได้คลิปมาตัดชาได้เนี่ยมาปกติอยู่ตีกันไม่ดุยาบอยู่พี่น้ามาแล้วปูโซจูตีวิชีทุกอย่างตามมา ต้องมีเต็นเจอร์เนี่ยมาแต่ช้ามุ่งไปเนี่ยมีบางห้องที่คู่พิมพ์ไม่ดุยาเลยทุกเนี่ยด้วยมาเลยมาตาใส่ได้มีบางห้องในชีเนียจ้าเต็นใจห้องพิมพ์ไม่นอนดุยาเลยทุกเช้าสาบีน่าไปซีซีอามาแต่ซีเตียเนี่ยปฏิเดจเจ้าเนียวเตยพี่ออกมาเปลี่ยวรอบไปงั้นเจ้าฮะตู้เปลี่ยวเปลี่ยวเจ้าเนียวทุกเนี่ยมาเย็บไปนี่มาเอเก้ขัดตลอดจีไรเด้แกงอาเปลี่ยวเจ้าเสียมาเก่าละจะนอนแล้วด้วยมันยาวเราเปิดที่บ้านเลย เอ๋เลยแม่แล้วด้วยมาอยู่ไม่สวยเลยไม่จ้างแกมามาจมลงไปที่มาชีเนี่ยท้องขานเนี่ยตัวยามาบ่ก้าวหน้าบ่ตัวนี้ตัวยาตัวพลุตีเลยสอนไม่รู้ยาละบ่แกแกมีแต่บ่เนี่ยไม่เนี่ยสอนพี่ลาเลยไม่บาดแขมบ่ฮอริเตย์มาแล้วเต้าอยู่อุชีเอ๋มีบุปผาเลยมีบุปไปมาเลยเทนุสเซนเต้ไหมพี่ว่าหูปอมามาเมื่อเทนุไลน์ต้องเนี่ยสีมอชีเอ๋อันนี้สีมอมีบุเลยพิวเทไลน์มีกงเวทว่าลาเลยไหมอันนี้มีกงเวชีเอ๋อันนั้นเป็นน้องเมื่อ
ယ်လို့ပြောပြီးငကြောကတဲအပြင်ထွက်သွားတယ်။တဲပြင်မှာတော့အမောင်တို့တွေကဖုံးလွှမ်းနေတယ်။ညီမကမိဘနာကိုရောက်လာပြီးတော့ကျက်စင်ပေါ်မှာတင်ထားတဲ့ဆေးမုတ်ထုပ်ကိုဖြည့်ကြည့်လိုက်တယ်။အနံ့ကတော့ဆေးရွှေရွှေအနံ့ပဲ။တေးချာနန်းကြီးတော့မှထိုဆေးမုတ်တွေထဲမှာဆေးကြောက်လိုမူးဝေတက်တဲ့ဆေးမုတ်မျိုးပါနေအောင်တတိပြုမိရဲ့။ထိုနဲ့အောင်ရတဲ့အခါမှာဥပန်ကောင်းမားတဲ့စကားကိုလည်းပြန်ပြီးတော့တတိရတယ်။ထိုတဲကိုမလာခင်မှာဥပန်ကောင်းနဲ့တွေ့ပြီးတော့အချိန်နေပြောပြတဲ့အခါမှာမှားလိုက်တယ်။မင်းတတိမလေးစင်နေနေမှာတစ်ချက်ကလေးတတိလက်သွားနဲ့ဒုက္ခတွေ့သွားနိုင်တယ်။အထူးသဖြင့်အဲ့ဒီတဲရောက်သွားတဲ့အခါမှာအဲ့ဒီအကျွေးအစားအစာတွေမစားနဲ့။နောက်ဆုံးရေတောင်မတောင်းနဲ့။ပြီးတော့ထူးထူးဆန်းဖြစ်တဲ့ကိစ္စမှန်တည်းများဘာမှမလုပ်နဲ့။အဓိကအရေးကြီးတာကမင်းအိပ်ပျော်မသွားဘူးပဲ။အိပ်ပျော်ရတဲ့အသက်ပါသွားလိမ့်မယ်။ညီမကထိုဆေးမုတ်ထုပ်ကလေးရောအိတ်ထဲမှာထည့်ထားလိုက်တယ်။အဲ့နောက်မီးပိုတဲ့ကိုထင်းကျောက်အချို့ထည့်လျာခဏကြာတော့မီးတောက်ထလာတယ်။ထိုချိန်မှာတောဆက်ဘက်ကတောခွေးအော်တန်တွေပေါ်ထွက်လာတယ်။ညီမကမီးတောက်အရှင်ကိုအနည်းနဲ့ရှော့လိုက်တဲ့အခါမှာအနည်းငယ်မောင်းသွားတယ်။အတန်ကြာတော့ရိုးပြတ်တော်ထဲမှာခပွားပွားရှောက်လာတဲ့ခြေတန်ကြရရတယ်။ထိုတန်ကြတဲ့အခါမှာနီမောင်ကဝါကျဲကင်းပေါ်လှည့်ချပြီးတော့အိတ်နေရာဆောင်မှငြိမ်နေတယ်။ရိုးပြက်တွေပေါ်ကဖော့ဖော့နေလာတဲ့ခြေတန်ကတဖြည်းဖြည်းတဲဘက်ကိုဥတီလာတယ်။တင်းသားရောက်တော့ခြေတန်ငြိမ်သွားတယ်။တဲပြင်ဘက်မှာမဲမဲတတန်ကြီးကချင့်ကပ်လာပြီးတော့အပေါက်ကနေတဲတွေကိုလှမ်းကြည့်နေတယ်။နီမောင်အိတ်နေမှန်းသိတဲ့အခါမှာအပေါက်ကနေအထင်းကိုဝင်လာတယ်။တဲထဲမှာမိကိုတွေကလုံးနေရကြောင်းဝိုးတဝါဖြစ်နေတယ်။မဲမဲတတန်ကြီးမှာဒီလိုလုံးအဝတ်နဲ့ကြီးခြုံထားတယ်။လူတယောက်ပဲဖြစ်တယ်။ထိုလူကတဲတွေကိုတလန်းချင်းဝင်လာပြီးနီမောင်အိတ်နေရနာရောက်တဲ့အခါမှာရက်ပြီးတော့ငုတ်ကြည့်နေတယ်။နီမောင်မျက်လုံးမိန်ထားပြီးတော့ငြိမ်သက်နေတယ်။မရှင်းမနှောက်မှာနီမောင်လက်နှစ်ဖက်ကလှုပ်ရှားလာပြီးလေပင်းကိုကင်ထားလက်နှစ်ဖက်ကိုဖယ်ထုတ်လိုက်တယ်။လေပင်းညှို့ကြိုးစားနေသူကခဏတော့အံ့ဩသွားစင်မှာနီမောင်ကရင်ဝါကိုခြေနဲ့ကန်ထုတ်ပစ်လိုက်တယ်။အချိန်ပြင်းပြင်းကန်လိုက်တာကြောင့်တဲတောက်ဘက်ကိုလဲကျသွားတယ်။
ni ma wa hle nya ne tha la de lo le ja twa mae mae ta tan ya le pyan tha la de tu ya lat the ma do ta myaw shi ta lat ba la de ta se ta ye lo tat lo ma te do lu lo ba tat do me so ba do ai chi ma tha ne pye tho de ni ma wa a naw phat ko tong paw chon pout ta dan chi ta lan sou lai bi tha u lon twa do ma yin tu myan na ta taung ne tut cha lai de ja kaung thit twa da cha a shi u sai ja ba le ye ni ma mi bon mi ma cha da de a ywe do thin chaw de khu swae yu wa bi a naw phat ka wen ya ya yin ko wa u kaung thit ma so da cha pyan le bi yo lat phyan ne si ka de tho kha lat the ma kai da ya tha ba lut ja ba de ai chi ma twe paw wa naw that lu ne ya wen la de ရိုးပြက်တော့ထဲမှာစောင့်နေကြတဲ့စိုးဒီနဲ့ငမဲအောင်တို့ပဲဖြစ်တယ်။နောက်တားလူနှစ်ယောက်ဝင်လာတာမြင်တော့ရန်သူကအချိန်နဲ့ဟန်ပေါ်မပေါ်တာကြောင့်တဲနေရနဲ့အပြင်ကိုခုံထွက်ပြီးတော့အမောင်ရိတ်တွေပြေးထွက်သွားတယ်။စိုးဒီနဲ့ငမဲအောင်ကအထဲကိုရှောက်လာကြတယ်။ငါတို့လိုက်သွားကြမလား။မလိုက်ပါနဲ့ကွာ။မကြငင်ပေါ်တော့မှာပဲ။ဘသူဖြစ်မလဲ။ထုံးခေါက်တက်တက်တည်းရခံပေါ့။မောင်ကြီးနဲ့ငကြော်တယောက်ယောက်ဖြစ်မှာပေါ့။ဒီလိုတေးကြမှာတော့ရွာလူကြီးကိုအကြောင်းစုံပြောပြီးတော့ဖန်ခါလိုက်ရော။ไอ้หลุพันเตี่ยวไปมีมาบ่เนเน่ส่องมีเตจามาพันยังนาวจู้ไก่เนี่ยตัวมามีเลยดําแม่หมองจี้ไปเป็ดงะโจไปเป็ดๆตรุอาจารย์ยิ้มมีตัวไปซอถั่วเป็ดปี้มาซิ่มบ่บาเนี่ยตรุนี่ไอ้หลุถั่วเป็ดจู้เส้นตะย่ามาจาเนี่ยออกมั้ยฉะจิ้นเตย่ามาเว้ยบลูจ่องเลยงาแลเตฉะจะไม่เปล่าไหนเตยอ่ะเฉยใดเนาะตีหามั้ยทีมาเลยตรุ3รอบสกาตะเปียวๆเนี่ยสอดจีเลยอ่ะโมเสเสเล่นเนี่ยคามาမောင်ကြီးရောငါကြော်ပါရောက်လာတာကြောင့်အံ့ဩသွားကြတယ်။ညီမောင်ကသူတို့မှာဘသူတန်ရာရတယ်လို့အကက်ခတ်ကြည့်တဲ့အခါမှာတယောက်မှတန်ရာမတွေ့ရ။ခမရတို့တဲမှာတရေတော့မရှိဘူး။တရေရောင်ဆောင်တဲ့လူတွေပဲရှိရဲ့ဗျ။ပြီးတော့ဒီဆေးမုတ်တွေလည်းမျက်မျက်မတုံကြနဲ့။ကဝေတဲကြီးခမုံမုံနဲ့ဆေးကြောင်မုတ်တွေပါတော့ညံ့ညှူမင်းမူးလဲပြီးတေသွားနိုင်တယ်လို့ပြောပြီးဆေးတုတ်ကလေးကိုပြန်ပေးပြီးတော့ရောက်တာတဲရေကပြန်ထွက်ခဲ့ကြတယ်။ပထမတော့မြင်ကွင်းဝိုးတဝဖြစ်နေတယ်။နောက်တော့တဖြည်းဖြည်းပြည်ပြင်လာတယ်။တခြားတော့မဟုတ်။တာမက်အလုပ်တမဝစ်စင်နဲ့အဝတ်စားတွေဝတ်ထားတယ်။လူတယောက်ရှိရအောင်လာနေရယ်။နီမောက်စိတ်ထဲမှာတလောကငကြော်တို့တဲမှာတွေးခဲ့ရတယ်။မမက်တတန်ကြီးလို့ထင်မိတာကြောင့်အကြောင်းရှင်အစ်စ်သက်ဖြစ်စေဖို့အတွက်ဟန့်ပြင်လိုက်တယ်။ဒါပေမဲ့မျက်လုံးထဲမှာမြင်ရတဲ့မမက်တတန်ကြီးကသူ့ရင်မူလိုဟန်မရှိပဲသူရှိရောက်တဖြည်းဖြည်းနဲ့လာနေပြီ။မနီမိုးရောက်တဲ့အခါမှာရစ်တန်လိုက်တယ်။မျက်နှာပေါ်မှာအဝင်မဲဖုံးထားတာကြောင့်ဘသူဘဝမှမသိရပါဘူး။နီမောင်ကအတန်အော်အော်ကြီးနဲ့ခေါ်လိုက်တယ်။ဟင်ခမရဘသူလဲ။ငါထွန်းခပါကွာ။တေးကကြပါမယ်အခုထိမကျွတ်မလို့သေးပဲ။ငါအတွက်ကုသကောင်းမှုတွေလုပ်ပေးပြီးတော့အများတန်းဝေပေးပေါ်တော့တတိမရအောင်။ငါတခြားနေရာလာပြီးတော့အလုပ်လုပ်နေရတဲ့သူဆိုတော့ဒီမှာစေမရှိမျိုးမရှိပါဘူး။အဲ့တော့ငါအတွက်ကုသကောင်းမှုပြုပေးမယ်သူမရှိဘူးကွာ။ဒီစကားကြတာကျွန်တော်အဆင်မကောင်းပါဘူးကိုထွန်းခါရဲ့ခမရအတွက်ကုသိုလ်ကောင်းမှုပြုပြီးတော့အများတန်းပြည့်ဝဖို့တော့ကျွန်တော်လုပ်ပြပါမယ်ဒီစကားကြတာဝမ်းသာပါတယ်ကွာငါအတတ်နဲ့ရင်းပြီးတော့လုပ်ပေးခဲ့တယ်ဥကြောင်ကောင်ကသတိမရပါနဲ့မင်းကအခုလိုသတိရပေးရကျေးဇူးတင်ပါတယ်ဒါမဲ့အခုလောလောဆယ်ငါအမျက်မဝင်နေပါဘူးငါဒီဘဝမှာပဲရှိနေချင်သေးတယ်မကောင်းမှန်းတော့ငါသိပါတယ်နေစရာမရှိစားစရာမရှိဘဝမျိုးမှာမနေချင်ပေမဲ့မကောင်းမှန်းသိမိမယ်ငါနေချင်သေးတယ်ဘာကြောင့်လဲပြပြောပါဦးတခြားတော့မဟုတ်ပါဘူးကွာငါကလစားချရမယ့်သူတွေရှိသေးလို့ပါဘသူတွေလဲခမရောက်တတ်သွားတာဘသူတွေလဲမကောင်းဆိုးဝါဝင်တတ်သွားတာမဟုတ်ဘူးလားဟုတ်ပါတယ်မကောင်းဆိုးဝါတတ်သွားတာပါဒါပေမဲ့တဆေတရေတော့မဟုတ်ပါဘူးတဆေတရေနဲ့တရိတ်ဆန်တွေကလူတွေကိုတတ်တယ်ဆိုရင်လဲကလိန်စိတ်ညှင်းစင်ပြီးတော့မတတ်ဘူးရုံးမာတဲ့အကျန်စီတွေနဲ့ညံမျိုးမျိုးတုံးပြီးတတ်တယ်ဆိုရင်လူလူချင်းပဲတတ်ဖြစ်လိရှိကြတာငါ့ကိုတတ်တာလူတွေပါပဲကွာစိတ်မကောင်းပါဘူးဗျာခမရောက်တတ်တာဘသူတွေလဲမင်းလက်ဒီအကြောင်းရိမ့်မိတလောက်တော့ရိမ့်မိပြီပဲ။ကောင်မပြောပြရစေနဲ့ကွာ။ဘာဖြစ်လို့လဲဆိုတော့အဲ့ဒီလူတွေကိုငါကိုယ်တိုင်တတ်ချင်လို့ပါ။ဒါပေမဲ့ခမရဝိညာဉ်ဘွားရောက်နေတော့လွယ်လွယ်နဲ့တတ်လို့ရပါမလား။ဝိညာဉ်လောကမှာလည်းအစဉ်တန်းမြုံမြုံနဲ့ကမ္မစိတ်ဤတကူစွမ်းအားရရဖို့ကိုထက်အရင်ဝိညာဉ်လောကကိုရောက်နေသူတွေစီမှာအတူယူရတယ်ကွာ။အဲ့လိုအတူယူရင်ရလား။သူတို့ကတော့ဝိညာဉ်စာအတုံးပြုံပုံတွေကိုလွယ်လွယ်နဲ့ပယ်ပေးချင်ပါမလဲ။ကိုဘတာကြည့်ပြီးနီးနာယူပြီးတော့လေ့ကျင့်ရတာပေါ့ဝိညာဉ်လောကသားတော်တော်များများတော့အဲ့လိုတင်ယူမှုပြုကြပါရောက်တဲ့ဘဝမှာဖြစ်တယ်လို့နေရပဲတချို့ကြတော့လည်းတက်ဆိုင်သူတွေကဝေးပေးတဲ့အများတန်းမျိုးပဲမြုံလိနေကြတာအဲ့လိုအများရရင်ကောင်းရဘုံဘွားတကုတ်ကိုတော့စောင့်နေကြတာအဲ့လိုနဲ့အများတန်းမရပဲတဝဲလဲလဲနေကြတဲ့ဝိညာဉ်တွေမရင်မတွက်နိုင်အောင်ရှိနေကြတယ်အဲ့လိုလေ့ကျင့်ရင်တော့စွမ်းအားရရနိုင်လားရနိုင်ပါတယ်ဒါမှမဟုတ်တဖြည်းဖြည်းတော့စူးစမ်းလေ့ကျင့်ရတာပေါ့ဘယ်လိုမျိုးလဲဆိုတာတစ်ခုလောက်ပြပြပါလား
ဝိညာဉ်ဆိုတာယုတ်ခဏမရှိရဲ့တိကျယုတ်တခုပါပဲယုတ်ရောနေရတွေးနေရလူလမ်းမြင်နိုင်မယ်ယုတ်မရှိပဲနန်းကြီးတက်တက်တော့တာမန်တွေမမြင်ရတလို့အကောင်အထည်လည်းမရှိတော့ပါဘူးအဲ့လိုအတွေ့အတာမရှိတဲ့ဝိညာဉ်ဘဝမှာအရာဝတ္ထုတခုထိခိုက်မှုဆိုတာမလွယ်ဘူးဒါပေမဲ့ဆန္ဒပြပြလို့စူးစမ်းရင်တော့ဘာမှမဆိုရနိုင်ပါနဲ့အခုဆိုရင်ငါမင်းရဲ့ဝိညာဉ်နဲ့တွေးလို့ရပြီရောပြောချင်တာတွေပြောလို့ရနေပြီအခုခမောက်မြင်နေရတာတွေကြားနေရတာတွေကတကယ်မဟုတ်ဘူးလားမင်းအိပ်ပျော်နေတဲ့အချိန်မှာမင်းရဲ့ဝိညာဉ်ကအပြင်ကိုရောက်နေတယ်။ငါ तू နဲ့တွေ့ပြီးပြောချင်တဲ့စကားတွေပြောနေရ။အဲ့လိုပြောနေရတွေကိုမင်းရဲ့ဝိညာဉ်က तू မြင်တာကြားတာတွေကိုမင်းစီပြန်ပြီးတည်င်းပို့ပေးနေရ။ထို့အခါတည်ဆုံးထားတဲ့ထုံခါရဲ့ပုံရိပ်ဝိညာဉ်မှာပြင်ပမှတွေ့ရတာမျိုးမဟုတ်ပဲအိမ်မက်ထဲမှာဝိညာဉ်ချင်းတွေ့ရတာဖြစ်ကြသဘောပေါက်ရတယ်။ငါမင်းကိုတတိပေးစရာလည်းရှိသေးတယ်။တခြားတော့မဟုတ်ဘူး။မင်းကငါနဲ့ပတ်သက်တဲ့ကိစ္စတွေမှာပါနေရောရှင်သူတွေကမင်းကိုရန်ညှိုးဖွင့်နေပုံရတယ်။နောက်ဆုံးမင်းအသက်ကိုတက်ဖို့တောင်မှကြံ့စီနေကြတယ်။ကျွန်တော်ကတော့မကြောက်ပါဘူး။မကြောက်ပေမဲ့သတိရှိဖို့လိုတယ်။ဒါပေမဲ့သူတွေမင်းတို့အန်တီမပေးနိုင်အောင်ငါတားဆီးပေးပါမယ်။အခုစွန့်အရရနေပြီဆိုတော့သူတို့ပြန်ပြီးဒုက္ခပေးလို့ရနေပြီ။သူတို့ကငါ့ကိုနောက်တစ်ခေါက်တက်လို့မရတော့ဘူး။ဒီတစ်ခါငါကပြန်တက်ရမယ့်အလဲရောက်နေပြီ။ခမည်းပုံမှန်သက်တမ်းကိုကျွန်တော်ကြည့်ချင်တယ်။မကြည့်ချင်ပါနဲ့ကွာ။မတင်တယ်တော့ပါဘူး။ကျွန်တော်မကြောက်ပါဘူးပြလို့ရရင်ပြပါလို့ပြောတော့ခြုံထားတဲ့အဝတ်မဲကိုဖယ်ပြလိုက်ရလူဘဝနဲ့မတူတော့ပဲပုံပြက်ပန်ပြက်ဘဝမျိုးနဲ့အများစွာကြောက်ရွံ့ပေါ်ရာဖြစ်နေပြီအဲ့လိုပြပြီးတော့နေရတွေးတွေးထွက်သွားလိုက်ရအတန်ကြာတော့ပျောက်ွယ်သွားတယ်နေမောင်လဲအိမ်မက်ကပြန်နိုးလာတယ်သူစမ်းကျင်လာတဲ့အိမ်မက်အကြောင်းပြန်တွေးပြီးတော့တက်ပြင်ချလိုက်တယ်ဒီနေ့မနေ့ပိုင်းအချိန်နေမောင်တယောက်ဈေးဆိုင်မှာရှိနေစဉ်မှာထူးထူးခြားခြားဈေးဝယ်သူတယောက်ရောက်လာတယ်တခြားသူမဟုတ်ရွာတော်ရွာစောတီဝီပဲဖြစ်တယ်သူမရိုးရိုးရင်ရင်ဝတ်စားဆင်ရင်ထားပြီးတော့စပင်ကိုတစ်ဖက်ရှူပြီးတော့ထုံထားတယ်။အော်စောတီဝီပါလားဘယ်ကလေလာလဲ။ကျမကိုနေမောက်စီကိုပဲလာခဲ့တာပါ။ဘာကိစ္စများရှိလို့လဲ။ကျမအမေတော်တော်လေးနေမကောင်းဖြစ်နေလို့ဆေးဆရာလာခေါ်တာပါ။အဲ့ဒါကိုနေမောက်အနေနဲ့ဆေးဆရာရှိရဲ့စီကိုတဆိတ်လောက်လိုက်ပို့ပေးပါ။နေမောင်ဘလို့ပြောရမယ်မသိတော့ဘူး။စောတီဝီမျက်နှာအမူအရာကြည့်တော့လဲတကယ်ကိုပူပင်တော့ကရောက်နေပုံရတယ်။တရော်တကြီးကအကူကြီးတောင်းပြန်တော့လဲအကူကြီးမပေးလို့ ਆ မကောင်းဘူး။ကျွန်တော်လိုက်ပို့ပေးပါမယ်လို့ပြောပြီးစိုးတီဝီနဲ့အတူရွာထဲကိုထွက်လာတယ်။နီမောင်တို့နဲ့အတူတွဲပြီးရှောက်လာတဲ့အခါမှာရွာထဲကသူတွေကတန်တောလိုက်ကြည့်ကြတယ်။တချို့ကလည်းနီမောင်နဲ့ရှေ့သွားနှောက်လိုက်ညီရဲလို့တူတူပြောတယ်။ဥပန်ကောင်အိမ်သွားတဲ့အခါမှာများစွာအံ့ဩနေပုံရတယ်။ဖူထိုးနဲ့အခန်းထဲကနေထလာတယ်။နီမောင်မလား तू ကဘာတူလဲ။ငါသူ့ကိုမြင်ဘူးတလို့ပဲ။နေပါအောင်ရွာတော်ကထမင်းဆိုင်ရဲ့သမီးမဟုတ်လား။ဟုတ်ပါရဲ့ဆရာကြီး။ကျမကထမင်းဆိုင်ရဲ့သမီးပါ။အမေတော်တော်လေးနေမကောင်းဖြစ်နေလို့ဆရာကြီးလိုက်ပူပေးစင်ချင်လို့လာခေါ်တာပါယောဂအတော်တော်ဖြစ်နေရလားကောင်းပြီလေဆေးဆရာဆိုလည်းယောဂဖြစ်တဲ့သူကအကုတ်တကြီးနဲ့လာခေါ်ရင်လိုက်ကုပေးရမှာပေါ့နေမမင်းမလိုက်ခဲ့ပါလားလို့ပြောပြီးဆေးလွယ်အိမ်နဲ့လိုအပ်တာကိုယူဆောင်ပြီးတော့စိုးတွေဝင်တဲ့အတူလိုက်ခဲ့ကြတယ်ရွာတော်ရွာမှာမောက်ကတော်ချောင်းပြပိုက်မှာရှိရာကြောင့်ခရီးမဝေးလာပြီလမ်းတစ်ယောက်လုံးစကားတပြောပြောနဲ့ရှောက်သွားလေရာနောက်ဆုံးဒေါ်မင်းစာတို့အိမ်ကိုရောက်သွားလေတော့တယ်ထမင်းစာအဲ့ရပေါ်မှာလှင်းနေလေအမေမောက်ကတော်ကဆေးဆရာကြီးလိုက်လာတယ်နှလုံးတစ်ချမ်းပွင့်ပြီးတော့ခေါင်းငိမ့်ပြတယ်ဥပန်ကောင်ကမနီမွေးမှာထိုင်ပြီးတော့ရုပ်အခြေအနေကိုအကဲခတ်တယ်ယောဂလက္ခဏာမတွေ့ရပင်ကျုပ်စမ်းကြည့်လို့ရမလားခေါင်းငိမ့်ပြတော့လက်ဖြာသူစမ်းကြည့်လိုက်တယ်ထမင်းစာခမည်းတော်ဓာတ်ပညာကိုတော်တော်လေးကျွမ်းတယ်လို့တည်င်းကြပါတယ်ဘာကြောင့်အခုလိုလောက်ရတာလဲဘာမျက်လုံးမိလို့လဲဆရာရဲ့ခမည်းထမားပြီးစတော့ထားတာတွေ့ရတယ်ကျုပ်တို့မလာခင်နိုးတက်ခွန်များတောက်ထားမိသလားခမရနေမကောင်းဖြစ်နေတာ3ရက်ရှိနေပြီဒီနေ့ကတော့9နာရီအချိန်မှာခေါင်းကနေရေလောင်းချိုးပြီးတော့နွားနိုးတက်ခွန်မောတောက်လိုက်တာနဲ့ယောဂအားလုံးပြောင်းရမယ်ဆိုပြီးတော့လုပ်ခဲ့ရမလားဟုတ်ပါတယ်ဓမ္မတက်သမောအရာခမရတောက်ရမှာနွားနိုးဆိုပေမဲ့တကယ်တောက်လိုက်မိတာကျွေးနိုးဖြစ်နေရောယောဂနဲ့စတူသွားပြီးတော့အခုလိုပုံလဲကျသွားတာဟုတ်ပါတယ်ဆရာကြီးရဲ့အမေကနွားနိုးခါခိုင်းလို့ကျမလည်းရွာထဲသွားပြီးတော့နွားနိုးရှာတာပေးလိုက်တဲ့သူကလည်းနွားနိုးဆိုပြီးတော့ပေးလိုက်တာပါတောက်ပြီးမှအမေကနွားနို့မဟုတ်မဲတိရတော့တာပါရှင်။ကျမတောက်လိုက်ပြီးတော့မှနွားနို့မဟုတ်ပဲကျွေးနို့မဲတိရတော့တာပါ။ဓာတ်ပညာဆိုတာလွန်သွားပြီးပြန်နှုတ်လို့မရတော့ဘူး။တေဖို့ပဲရှိပါတော့တယ်။ဒါမဲ့ဆရာကြီးကကျမလိုပဲဓာတ်ပညာကျွမ်းကျင်သူမို့ညှုံလင်းချက်ရှိရင်ရှိနိုင်သေးရမို့ကျမတမျိုးအခေါ်လွတ်လိုက်ရတာပါ။ကျမတို့လိုဓမ္မရဲ့ယောဂတဲ့ရီကိုတာမန်ဆေးဆရာတွေအခုလိုမရပါဘူး။ဒီနေမှာလဲဓာတ်ပညာကျွမ်းကျင်တာဆရာကြီးတရားပဲရှိရမို့ကျမကေတင်ပေးပါလို့တောင်းမှပြောဆိုလေ။
ကောင်းပြီခင်ဗျာအသက်ကိုကျုပ်တက်ဆွမ်းတမညာကဲ့တင်ပေးပါမယ်တကယ်လို့ကုသိုလ်ကအကြောင်းတိုက်ဆိုင်လဲအသက်ချမ်းသာရမှာပေါ့လို့ပြောပြီးညီမောင်နဲ့စောတေဝီကိုအပြုံထွက်ခိုင်းပြီးတော့တက်ခိုင်းနေတော့တက်ပညာနဲ့စပြီးတော့ကုသပေးရတယ်ညီမောင်နဲ့စောတေဝီကိုအပြုံထွက်လာကြပြီစောတေဝီကအစားတောက်တွေနဲ့အခက်ကျုံမိပြီမယ်ညီမောင်ကဘာမှမစားထိုးချင်လို့စောတေဝီကလည်းသဘောပေါက်တယ် ကျမအမေရဲ့အသက်ကိုလာဝီကဲ့တင်ပေးရဲ့ကျေးဇူးရှင်မျိုးရှုံးမာတဲ့စိတ်ထားမျိုးနဲ့မလုပ်ပါဘူးကျမကျွေးအစားတောက်တွေဟာတန်ရှင်းစစ်ကြပါတယ်ကုနီမောင်စိတ်ချလက်ချနဲ့သာစားပါဒါကြောင့်နီမောင်အားနာလာတာကြောင့်နင်းနေစားတောက်တယ်ကျမကုနီမောင်ကိုတောင်းပန်စရာရှိပါတယ်ကုနီမောင်မမအထင်လွဲပြီးတော့စိတ်ကွက်ခဲ့ရရှိပါတယ်ကျွန်တော်စောတေဝီအပေါ်မှာဘယ်လိုမှသဘောမထားပါဘူးဒါတဲ့မေးရအောင်မယ်ကုန
တော့လုတ်ခဲ့ပူပါတယ်ကျမလည်းဝါသနာပါလို့လုတ်ကြည့်ခြင်းနဲ့ကုနီမောင်နဲ့ကျမစိတ်ချင်းဖလှယ်ကြည့်ရအောင်စိတ်ချင်းဖလှယ်ရဲဆိုတာဘယ်လိုမျိုးလဲစိတ်ချင်းဖလှယ်ရဲဆိုတာတယောက်ရဲ့အတွင်းစိတ်ထဲမှာဘာရှိရဲဆိုတာသိအောင်ကြိုးစားရနေပါပဲစိတ်တည်ငြိမ်ပြီးတော့စိတ်ဆွမ်းအရရရနိုင်တယ်ဆိုတော့ဒီကအေးစိတ်အမှုရနဲ့ပြောနေပြီမဲ့ညီမောင်စိတ်ထဲမှာတော့သူ့စိတ်ခေါနေတယ်လို့ထင်မိတယ်။ကောင်းပြီလေကျွန်တော်လည်းအတွေ့အကြုံရအောင်စဉ်းကြည့်ကြတာပေါ့လို့ပြောလိုက်တယ်။ထိုနောက်ဆိုတော့ဒီကညီမောင်တီးကြပြုတ်လုတာတဲ့အခန်းထဲကိုခေါ်သွားတယ်။ထိုအခန်းထဲမှာအခန်းတကပိတ်လိုက်တာနဲ့တိတ်ဆိတ်နေတဲ့အခန်းဖြစ်တယ်။ဘာပစ္စည်းမှမရှိလူတယောက်ထိုင်တာရောထိုင်ကုန်လေးနှစ်ခုရှိတယ်။လဲမှုထည့်ထားပြီးအဝတ်ကျန်းစားနဲ့ထပ်ကုတ်တစ်ခွဲချုပ်ထားတာဖြစ်တယ်။ညီမောင်ကတခုမှထိုင်ပြီးဆိုတော့ဒီကသူနဲ့မျက်နှာချင်းဆိုင်မှာဝင်ထိုင်တယ်။တယောက်နဲ့တယောက်လေးပေးပဲကြွားကြတယ်။ကဲစားလိုက်ကြရအောင်။စိုးတေဝေကအပြုံးနဲ့ပြောပြီးတော့မျက်လုံးမှိတ်သွားတာကြောင့်ညီမောင်ကပါမျက်လုံးမှိတ်လိုက်တယ်။သူဟာစိတ်ဆွမ်းအလေးချင်းမှုနဲ့မစိမ့်လာပဲ။ဥပန်ကောင်းစရာနီးနာယူပြီးလေ့ကျင့်ထားတာကြောင့်အတန်အသင့်ခရီးရောက်နေပြီ။သူတို့နှစ်ယောက်စလုံးထူးခြားတဲ့အာယုံခံစားမှုကိုစတင်လိုက်တာပဲဖြစ်တယ်။ကိုကညီမောင်နဲ့စိုးတေဝေတို့မှတယောက်နဲ့တယောက်မျက်နှာချင်းဆိုင်အနေထားထိုင်ပြီးတော့တယောက်စိတ်အာယုံမှာဖြစ်ပေါ်နေရရို့တယောက်ကသိရှိနေဖို့ကြိုးစားကြတယ်အခန်းတစ်ခုလုံးလဲတိတ်ဆိတ်နေရဲ့အတန်ကြာတော့သူတို့နှစ်ယောက်စိတ်အာယုံအတိတ်မှာအတန်မရှိတဲ့စကားလုံးတွေပေါ်လာတော့တယ်ရှင်ကျွန်မစိတ်ဝင်စားဘူးလားရှင်မျက်စိထဲမှာကျွန်မလှရချော်တယ်လို့မထင်မိဘူးလားရှင်စိတ်ထဲမှာအမြန်နှင်းဖြူဆွေမင်းကလေးရှိနေရမလားအော်ရှင်ကကျွန်မတို့စုံကဝေပညာတတ်တဲ့အောက်တန်းစားတွေလို့ထင်နေရမလားတကယ်လို့ရှင်ထင်တယ်လို့ကျွန်မတို့တာမီကစုံကဝေပညာမတတ်ပါဘူးဘာလို့ကျမတို့တာမီကမောက်ကတော်ရွာဥကျော်ကောင်အပိုင်သိမ့်မှုအတွက်တပိလက်သားရည်နဲ့အကောက်ကြံနေစွာရှင်သိရမလားထုံးခေါင်းနဲ့ဥကျော်ကောင်သားစိုးဝေတီဟာကျမတို့လက်ချက်စွာလည်းသိနေတယ်တနေ့ကျဒီအမှုတွေပေါ်ပြီးဒုက္ခရောက်လိမ့်မယ်လို့ထင်နေတယ်ဘာပဲဖြစ်ဖြစ်လေတနေ့ကျရင်ဒီကိစ္စတွေအဖြစ်ပေါ်လာမယ်ဆိုတော့ရှင်ရဲ့စိတ်အာရုံထဲမှာသိစေချင်တယ်ရှင်တကယ်ပဲစိတ်ဆွမ်းရအာရုံကောင်းနေဆိုရင်ကျမစိတ်ထဲကပြောချင်တဲ့စကားတွေကိုသိမှာပါကျမရှင်ကိုချစ်နေမိပြီစွဲလန်းနေပြီကိုနီမောင်ဒီမှာအထိတ်တလန့်မျက်လုံးဖွင့်ကြည့်လိုက်တယ်။သူကြည့်လိုက်တဲ့အချိန်မှာစိုးတေဝီကမျက်လုံးမိတ်ထားပြီးတော့ငြိမ်သက်စွာရှိလေရဲ့။ထိုးချိန်သူ့မျက်နှာလေးမှာအပြစ်ကင်းစင်နေရဲ့။ညီမောင်ကစိုးဆိုင်ကြည့်နေစင်မှာစိုးတေဝီရဲ့မျက်လုံးကဖြက်ခနဲပြန်ပွင့်လာတာကြောင့်အကြည့်ချင်းဆုံသွားတယ်။စိုးတေဝီကတစ်ချက်ပြုံးပြပြီးမှဘာမှမမေးတော့ဘူး။အဲ့လိုမမေးတာကညီမောင်အနေနဲ့တော့အနေရခတ်သွားတယ်။မဟာမြိုင်တောဆက်တစ်လျှောက်မှာရှိရဲ့ဦးကျော်ပါပါနဲ့လက်သေးတွေကိုမိမောင်တို့ရရောက်သွားတဲ့အချိန်မှာတဲရီအားလုံးပြကြပြီးတော့ကောက်ရိုးပုံနဲ့နွားတင်ကုတ်တွေအောင်မိဆွဲလောင်နေရကြဝိုင်းဝန်းနှိမ်သက်လိုက်ရတယ်။ထိုတဲရီမှာအဆောက်ထားတဲ့မောင်ကြီးငကြော်နဲ့အလုသမားတွေမတွေ့ရပြီ။ပြီးတော့ဦးကျော်ကောင်ရဲ့ခိုင်းနွားအချို့ပါပျောက်ဆုံးနေလေ။ဘသူတွေရှုပ်သွားတယ်။မောင်ကြီးနဲ့ငကြော်တို့ပဲဖြစ်မှာပေါ့။သူတို့ဦးကျော်ကောင်အလုသမားတွေမလား။ဟုတ်တော့ဟုတ်တယ်ဒါပေမဲ့သူတို့မှာအကျဉ်းစီရှိပုံရတယ်။ဒါဖြင့်နွားတွေလည်းသူတို့ယူသွားတာပဲဖြစ်မှာပဲ။အဲ့တော့မီးတို့ငိမ့်သက်ပြီးတော့ရွာပြန်လာတယ်။ဥကျော်ကောင်အိမ်ရောက်တဲ့အခါမှာညီမဥပန်ကောင်စော်ဒီငမဲအောင်တို့အပါဝင်ရွာသားအချို့တိုင်ပင်ဆွေးနွေးနေကြတယ်။ဒီစကားတွေကိုအရင်ကပြောမယုံကြည်မှဆိုလို့မပြောဘဲနေခဲ့တာ။ကိုတော့တဖြည်းဖြည်းဇာတိတွေကပေါ်လာပြီဆိုတော့ပြောရတော့မှာပဲ။ဥကျော်ကောင်စီမှာအလုံးလုံးနေတဲ့မောင်ကြီးနဲ့ငကြော်တို့ကတာမန်မဟုတ်ဘူး။ရွာတော်ကဒေါ်မင်းစာလွတ်ထားတဲ့သူပဲ။ဟုတ်တယ်ခမရလေရဲ့စပါးခင်တွေဒီနေ့ကျမှထူးထူးဆန်းဆန်းအဖျက်စီးခံရတာ။သူတို့နှစ်ယောက်ကဥဆောင်မီလုံနေတာ။တော်တရိစံနဲ့ဝင်ပြီးဖြက်စီးတဲ့အောင်အကြောင်းပြပြီးတော့သူတို့ညောင်ကခေါင်းဆောင်ပြီးကြံ့စီနေရအဲ့လိုလုပ်တဲ့အခါမှာတချို့ကလည်းသူတို့ဘက်ပါတယ်တချို့ကလည်းမတိကြဘူးမတိတဲ့အထဲမှာတေသွားတဲ့ထွန်းခါလည်းပါတယ်တညာတော့စပါးကင်းနဲ့ဝင်ပြီးဖြက်စီးနေရအောင်ထွန်းခါမြင်သွားတယ်အဲ့ဒါနဲ့တစတစပေါ်မှာဆိုလို့ထွန်းခါကိုတက်ပြစ်လိုက်တာဘလို့တက်တာလဲဗျငကြောနဲ့ထွန်းခါအတူနေတော့မောင်ကြီးကဟင်းလာပို့ပေးတယ်ဟင်းထဲမှာဝမ်းသွားပြီးတော့အားကုန်သွားစေရဲ့စေးခတ်လိုက်တာငါကြောကတော့တိုးလူဆိုတော့စေးကြူတောက်တာတော့ဘာမှမဖြစ်ဘူးပေါ့ပ
比如我们玩多少钱上面哟，等你养上面，从卡来玩多少米路难哟，都过来应当能够水草话味特别来哒。都路真是有一米毛是路特别开啦，把脚来说咯，都路啊真是真开啦哦，不路真没有来呀。来过的是吧？偏西看呀咯，南台偏西没看呀。就话说唐明嫂考呀嘞，唐明嫂的偏偏呢五座高也熬真是给啦。唐明嫂都路有来表态，这个路都也真是熬命耶。路干啥道不来米里边没说咯。路买对了嘞，看他们家路大不？那时候呢，都也真是奥秘干的嘛。那学个包来嘞，这差么不？五角高也大，毛少尾呗。都啊，老王那么看到，看对你啊。那时候毛金那个叫阿呗，毛少尾有多嘞可拉不标兵，五百多年嘞得起来的。撇下嘞，走到里头呀，听到了车说啊，姑妈呗，对呀了嘞。都是谁的那都变就变了标阿妈呗？毛少尾对大变了嘛？都也大毛得干嘞，对呀下嘞。一路地下那白马，乌脚岗来东门沙路嘞，一大嘞。哎，那有谁有不住阿皮皮嘞？都得过给我谁过来钱嘛？东门沙过来没配表给他吧？一路东门沙能收多慢慢地哦，毛巾那个走路啊，都那了对票来扎嘞。哎，那白都叫你宝马收路，你妈妈得得付朱砂扎的呀？啊，过来都叫你宝马收路，待会把秘书给我上车打呗，他们地带那一马毛不？没啥呀，没带那白素的喽，这叫变回那边哟。没搞真是欧妈。哎哟，阿龙他弟奶奶不也急耶？搞嘛呗，咕噜他弟不要嘞，真是他妈的！他这来过他妈，提单别他路面了，得变啥话没？路他妈的变他呀没？路他妈的是没欧超不路来路嘞？过年了啥呢？过年别跑好呀！他若看见他跑出来说，就要走路打路呢耶？你昨天那个没有，单位被没说呢，谁查呀吧嘞？一路表叔大妹妹露出快看嘛，伢恁表啊，你妈好可皮耶！你妈，后头那伢恁喏，幼儿园同门啥样，多加来说。后头哩，阿爸呢，四姑姑都来多啦。你用哪考啦？少点为嘛啦？都阿你用得保证你朋友嘞，我要到把你表叔听嘞。爸不咯，地震呀嘞？哦，地震路没啦不？得查出来嘟嘟咯么表包？你恁阿呢，亲戚不露心嘞，是不哟？对外没有嘛呗？哎哟，你阿爸变表来嘞？你那阿奶啊，等下进瑞白路变表来的。第六位表妈婆，您过来阿来，少点为哦，身份啥年么啦？我都身份啥路，第六表阿婆不，没哪面表来的吧？第六么表路，他太不表路哦，偏买来啦。我是的嘛，是也代表人哦，不多阿妹妹，你得到不表表情嘞。第六面里啊，我话你啊，找你白等下进瑞 PK 下来。又要来了，都要找都要地查表，查表哩？我表现你也识数嘛啦？看卡表嘞？哦，这查了没包？又要来表，都要找都要地查查了。这都不要你，你每月都来哦，表现你啊？这个表现这个要骗你了啦？我不搞了骗钱啊不？你不搞身边不白流了嘞？明个礼拜我一三十卡表啊，只要未来找白流的都没有，这看我们对不对哦？人表路被批判了，他把我们路被白白实实变表来，没可表了。三个人呀，对在天马表啊，没好不啦？我把搞了对在一路天啊不，他拍路他不还是对啊不？我他不搞了表皮皮，您身上不会沾了嘞？突然丢丢了，身上沾没路包？他拍路啊，不路是搞没有表来，不路路变皮也没是吧？又要在门口里挨骂，不话被对洗白嘞？丢丢说人做表玩大了嘛，哪样嘞？这路条片怎么被谁拿来看被玩嘞？那太不了，前年那被也没弄。我来了老在，那太不了，谁在没撇地吧？我过了这路片来看被玩呗，玩大喇叭呗。大白拿你嘛，我宝妈得啥么别要？么别把我命里耶，你宝妈得得龙吃多嘛吧？昨天那个没二龙鸟哥，乌鸡烤烧米，刘大妈在对内煮，多少个来得了，得变烧家嘞。刘阿在对外了，马上面多来碗米哦，烤油家嘞。阿母家老婆是六月当天要丢嘞，多来阿位小辈烤油家嘞。你妈话了，龙南的城里嘛，昨天那个没二龙是要多要来白皮哦，刘阿的面过年老干白利息嘞。头前马上面多来阿六鸟烧腊嘞，毛巾那个走路撇撇，他奶奶是六鸟不如白腊嘞。都话多少不过，可多都少拿你家嘞。你毛来这不多啦，对在啦，对在吧嘞。都多老我过来收钱你阿呗。今年来多不过，第二天多啦，两年来的。别这边啦嘛嘞，看来喏，木抽卡啥做诶，又要变多的大呗。讲那么广，
မောင်ကြီးနဲ့ငါကျတို့နေရာမှာနေမအောင်လက်စားချေဖို့အတွက်အကွက်ကောင်းအောင်ချောင်းမြောင်းနေသူတွေဖြစ်တယ်အခုလဲနေမအပြန်ဆောက်ပြီးတက်ဖြတ်ဖို့အတွက်တောဆက်ကိုဆင်းလာတယ်။ငါတို့ကနှစ်ယောက်ဆိုပေမဲ့သူကတန်းပညာတတော်လွယ်ပါမလား။ဒီမှာအစိလူမြရိပါတယ်လေ။တေးစားအောင်ထိတဲ့အစိလူထားတယ်ထိလိုက်တာနဲ့စေးမမီစရာဘူးလို့ပြောပြီးခတ်တုံတုံလျှောက်လာရ။နေဝင်တယောက်အချိန်မှာတောဆက်ကိုရောက်လာတယ်။တောဆက်
လမ်းပေါ်ကလျှောက်သွားသူဟာလှမ်းမမြင်နိုင်မိမဒီလက်လာမှာတေးကြရလားတေးကြပါတယ်ငါကိုယ်တိုင်လှမ်းမြင်လိုက်တာပဲဒီလိုဆိုရင်မင်းရဟိုဘက်ကုန်းဆက်ကသွားဆောင်ငါဒီကနေစောင့်မရောပြစ်မယ်လို့ပြောတာကြောင့်ငကြောကတောင်ကိုရှိရဘက်ကိုခတ်တုတ်တုတ်တက်သွားတယ်မောင်ကြီးကလမ်းနဲ့အနည်းဆုံးနေရာရှိရဲ့တစ်ချုံတွေနောက်ဘက်မှာနေရာယူတယ်သူကဒူးလေးနဲ့မြအသည့်ပြင်ပြီးတော့စောင့်နေရဲ့အချိန်မှနေဝင်တရောချင်ရောက်လာပြီးတော့အမောင်ကြီးလွမ်းစားပြုတ်လာပြီတတော်ရင်းနဲ့နေရဲ့နေရာမှာပို့ပြီးတော့မှောင်နေရဲ့ပြီးတော့လူသွားလမ်းတိုင်းလျှောက်လာတဲ့တန်တကူကိုမြင်ရတော့ဘေးမှာချတာရဲ့ဒူးလေးနဲ့မြကောက်ယူလိုက်တယ်လျှောက်လာတဲ့သူကတခြားသူမဟုတ်ပဲညီမောင်မဖြစ်တဲ့ငကြီးအောင်ဓာတ်တလက်ကိုကြောမှလွှဲပြီးခြေလမ်းမမှန်နဲ့လျှောက်လာလေသူကအမောင်ကြီးတန်းနဲ့ပအဝင်းကြုံတတိထားပြီးတော့လျှောက်လာရင်တော့ရှိရဲ့မောင်ကြီးမှအသက်ရှူဖို့တော့မေ့ပြီးတော့စိတ်လုံရှားနေရဲ့အဲ့ဒီအချိန်မှာသူ့အနောက်ဘက်ကဖောက်ဖွာနေလာတဲ့ခြေတံကိုကြားလိုက်ရတယ်။ဖြက်ကနေလဲကြည့်လိုက်တော့လှူရှားသွားတဲ့တစ်ပင်တစ်ရွက်တွေကလွဲပြီးတော့တခြားဘာမှမတွေ့ရ။လမ်းဘက်ကိုမျက်နှာလဲလိုက်တော့အနောက်ဘက်ကရှောက်လာတဲ့ခြေတံကိုကြားရတယ်။တစ်ဆက်တည်းမှာပဲအိတ်တန်းတက်နေကြတဲ့ငှက်အော်တန်တွေကစူးစူးညံ့ညံ့ပေါ်ထွက်လာတယ်။တချို့လဲလန့်ပြန်နေကြတယ်။မလန့်မကန်ရောက်လာတော့ဒီမောင်ကအတန်ကြားရဘက်ကိုတစ်ချက်လန်းကြည့်ရကြ။မောင်ဝင်းမှာချို့အနောက်ဘက်မှာအသာညင်နေရတယ်။ဒီမောင်ရိတ်သွားမှာကိုစိုးရိမ်လာကြစိတ်လှူရှားနေရဲ့။ထိုးခြင်းနေမျိုးရောက်တော့မှသူတို့ကြံစီထားတဲ့အကြံစီကိုလွတ်လွတ်ပေလို့မဖြစ်တော့ပေ။ညီမောင်ကပောင်းဝင်းချင်းအချင်းတို့ရက်ကြည့်ပြီးတော့ဆက်လျှောက်သွားတယ်။အနှဲငယ်လွန်သွားတဲ့အခါမှာမောင်ကြီးကဘေးနားမှာအတင်းချထားတဲ့ဒူးလေးနဲ့မြောင်ကောက်ယူလိုက်တယ်။အဲဒီအချိန်မှာသူ့ရဲ့လက်တွေကတဆက်ဆက်တုံနေတယ်။မောင်ကြီးလည်းစိတ်ကိုထိမ့်ပြီးတော့ဒူးလေးမောင်းတန်ချိုအတန်မကျအောင်ဆွဲတင်လိုက်တယ်။လက်ကကတုံကင်ဖြစ်နေရကြတော့တော်တော်နဲ့ဆွဲတင်လို့မရ။အတန်ကြားမှာမောင်းကျိုးတင်ရပါတယ်။မောင်းတင်ပြီးရနဲ့စိတ်လူမြောက်တင်ပြီးညီမောင်ရှိရာကိုချိန်လိုက်တယ်။အဲ့ဒီအချိန်မှာဒီကိုယ်လုံးရေခဲတုံးနဲ့ကတ်လိုက်တယ်လို့အေးစိတ်သွားတာကြောင့်နှုတ်ကိုကပြခရာလှည့်ကြည့်လိုက်တယ်။ဘာမှတော့မမြင်ရ။ဒါပေမဲ့သူ့ရဲ့ပဝင်ချင်းမှာတစုံတယောက်ယောက်နေမှတော့စိတ်ထရသိတယ်။ပထမတော့စိတ်ထင်နေရလို့ထင်ပေမဲ့တေးချာကြည့်တော့မှဒူးလေးထိတ်နေရမှရက်နေရဲ့မမဲတဲ့တန်ဝူးတဝတွေ့ရတယ်။ထိုတဲ့တန်မှာအမောင်ထဲမှာပေါ်လာလိုက်ပျောက်သွားလိုက်ဖြစ်နေရဲ့။ငါစိတ်တင်လို့ဖြစ်မှာပါလို့စိတ်တင်ပြီးတော့ညီမောင်ရှိအောင်လှမ်းချိန်လိုက်တယ်။ညီမောင်ကသူ့ရှိတဲ့နေရာကိုလွန်သွားတယ်။အခုအချိန်နေရာကကြောဘက်ကပြည့်လို့အကောင်းဆုံးပဲ။မောင်ကြီးကစိတ်ကိုတင်ပြီးတော့ဒူးလေးကိုပြန်ချိန်တယ်မရ။ဒူးလေးရဲ့ထိပ်ဖြာကိုတယောက်ယောက်ကလက်နဲ့ကန်ပြီးတော့အောက်ဖက်ကိုဖိချထားတယ်လို့ဖြစ်တယ်။သူအားနဲ့ဆွဲယူပေမဲ့ဒူးလေးကတော်တော်နဲ့ယူမရ။အဲ့ဒီအချိန်မှာညီမောင်တဖြည်းဖြည်းဆက်လျှောက်သွားလေရ။တော်တော်ဝေးရောက်သွားပြီ။ဒီတော့မှဒူးလေးကိုပြန်ဆွဲယူလို့ရတယ်။မောင်ကြီးမကြင်မနဲ့နဲ့ရေရွပြီးတော့တော်ဆက်ကကပြခရပြေးလိုက်သွားတယ်။ညီမောင်တိတ်ဝဲဝဲတော့ရအောင်မှာမဟုတ်။ဒါကြောင့်စိတ်စောကပ်ပြီးပြေးလိုက်သွားလေရ။တနေရာရောက်တော့တစ်ချုံွက်တနေရာကသူ့ရှိရဘက်ကိုကြောပေးပြီးတစုံတယောက်ကိုချောင်းနေတဲ့ညီမောင်ကိုပြန်တွေ့ရတယ်။တော်ရဲမှာငကြောစောက်နေရကြောင့်ညီမောင်ကငကြောပြန်ချောင်းနေရရတယ်။ဒီတဲ့ချိန်တော့အနောက်အရှက်မတွေ့ရတော့ဘူး။ဒါကြောင့်ဒူးလေးနဲ့ချိန်ပြီးတော့ပြစ်ချလိုက်တယ်။မြားဖြတ်သွားတဲ့ထိမှန်တန်အော်ဟစ်တန်တွေမှာတဆက်တည်းပေါ်လာတယ်။ဒင်းအခုတော့ဘာတတ်နိုင်သေးလဲလို့ကျင်းနစာရေးရုပ်ပြီးတော့ထိုးနှောင်လျှောက်သွားတယ်။အနားရောက်တော့စိတ်ထဲမှာထင်ကနေဖြစ်ရုံမကတစုံတစ်ခုမှားရင်းကြောင့်သိလိုက်တယ်။သူစောစောမြင်လိုက်ရတာညီမောင်မညီမောင်အစ်စ်ပဲ။အခုအများထိပ်ပြီးလဲနေသူကအဝတ်အစားလည်းမတူလူလည်းမတူတော့ဘူး။ကြောမှာအများထိပ်ပြီးတော့လဲနေသူကသူနဲ့အတူလာတဲ့ငကြောပဲဖြစ်တယ်။မောင်ကြီးကပြားကရသွားပြီးတော့ပွေးထူလိုက်တယ်။ငကြောဘလို့မှခေါ်လို့မရတော့ဘူး။မောင်ကြီးထိတ်လန့်စွာနဲ့ပအဝင်းချင်းကိုကြည့်လိုက်တယ်။သူနဲ့မနေမဝေးတောဆက်မှာမင်းမဲတံတန်ကိုတွေးလိုက်ရတယ်။ထိုတံတန်ရဲ့မျက်နှာပုံတံတန်ကတော့ငကြောလက်ချက်ကြောင့်တည်ဆုံသွားတဲ့ထုံးခါမျက်နှာမျိုးနဲ့များစွာတူတယ်။ထိုတံတန်ကကျိနေတဲ့အမူအရာနဲ့အတန်ကြောင့်ကြည့်နေပြီးမှအမောင်ရိတ်ထဲမှာတဖြည်းဖြည်းဝေဝါပျောက်ကွယ်သွားတယ်။မောင်ကြီးမှထိတ်လန့်စွာနဲ့နေရာထရက်လိုက်တယ်။ထိုချိန်သူ့ရဲ့ပဝင်းကျင်တဝိုက်ကတိုးကပ်လာတဲ့ခြေတံမျိုးမတမ်းမကွယ်ကြရတော့စက်မနေရတော့ပဲတောရဲအပြင်ကိုပြေးထွက်ခဲ့တယ်။လမ်းကြောင်းပေါ်ရောက်သွားတဲ့အခါမှာသူနဲ့မဝေးလိုက်နေတဲ့နေရာမှာတွေ့ရွေ့ရှောက်သွားတဲ့ညီမောင်ရဲ့ပဝေးတံတန်ကိုလှမ်းပြီးတော့မြင်လိုက်ရတယ်။ဝိညာဉ်တို့ရဲ့ပရိယေကတော့စမ်းကြယ်လာပြီလေ။လာစမ်းစာလာရောင်ကရွာတော်ရွာပေါ်မှုံဝါစွာဖြန့်စင်းကြနေရဲ့။ຫນွေဥယျာဉ်နဲ့ຫນွေဟာလေနဲ့အတူမျောပါလာပြီးတော့တရွာလုံးကိုပြန့်နှံ့ထားစေတယ်။
Nui gala bibi me, mu tayi rita sapu niaja, the cardian lina do, moon and moon lire, tesalare, le wimpio, chatan takai lia, shupia yenanu, moon and do tabare, tesalare, Tomizaro chanwanema, tibin sapin, a pain ripin, kibin a canko pain rila shilia, Nui gala ma puni shie, kina canko payananuia, the talon tempiani, eh? Canko pain to pain ama, tago danyali shibio, two boma. เจ้าอยู่อตวินญิงตัสวาถ่ายเนี่ยหลูเดียวสิเลยโซดิวีเว็บဖြစ်တယ်ตุ้มอ่ะอตวินอ่ายုံเนี่ยมานี่มองเนี่ยใส่อ่ายုံจริงเพลย์ตรงอ่ะเปลือกสกาเรียเป้ติ่นแท้เนี่ยရှင်จม้าเนี่ยอตวินใส่กูตีหน่ําเหมือนสวยจม้าเนี่ยเมตตาเนี่ยจม้าเนี่ยอึดกูตีหน่ําเหมือนทีมาเลยโทจันอ่ะนี่ม้องเสียอ่ะตบเปลี่ยนหมดทั้งสองเตียไม่อยากแกเมตตาสรว่าอเลยอ่ะอนันพองค่ําไม่ทาไปแม้อตวาเปลี่ยนตบอรอสิไปเลย အခုသူမရင်နေရမြစ်တာအသွားတာရှိပြီအပြန်မရှိတဲ့တစ်ဖက်တည်းမြစ်တာမျိုးဖြစ်ခဲ့ပြီငါကသူ့ပေါ်မှာဘလို့ပဲချစ်နေပါစေသူမှချစ်ရမယ်သူရှိမှာတော့အရှုံးသမားဘွားပဲကြည်ကြည်နဲ့နဲ့လက်ခံရတော့မှာပေါ့လေငါဘွားပေးတော်ညာလဲပြန်မြနိုင်ဘွားမျိုးဆိုတော့ဒီဘွားဒီမြနဲ့နဲ့ချိန်နဲ့ရောက်မှာပဲငါရင်နဲ့ကကြိတ်တစ်ခုမြစ်တာရောသူသိရဲဆိုရင်ပဲချိန်နဲ့ပါပြီ အဲ့လိုတွေးတောနေစမှာအမောင်ရိတ်တို့အကောက်ွယ်ယူပြီးတော့လူတစုဝင်လာတယ်အားလုံးက၅ယောက်ဖြစ်ပြီးတော့အဝင်းနဲ့တွေ့ချုံပြီးရုပ်ဖြတ်ထားတာကြောင့်ဘသူဘဝမှန်တော့မမြင်နိုင်စိုးတွေဝေရတစ်ချက်မော့ကြည့်လိုက်တယ်နင်တို့ဘသူတွေလဲငါတို့ဘသူတွေလဲဆိုတာသိစရာမလိုနင်းမယားငါတို့ကိုခိုင်းတော့ခိုင်းပြီးတော့အခုငါတို့တွေဒုက္ခရောက်နေတော့တစ်ချက်ကလေးအောင်မှပြန်ကြည့်ဖို့မရဘူးနင်တို့ဘာလို့ကျင
zha phya ka ma nyin tat swa shi ni de aim mo tat lai chi tan nwe cha be me hle ma ji tu naw ma a lung yet lai daw ma mi lai de ba twat la cha ya le khamya si ya nit na ji la yu da khamya khai ne atai lut pi ya lo te ye tu le te bi pye ye lu a le pye ni ya bi a ja shwe ngwe pye si bi lu chin ne tit sa pyan yin blu phit su ne te ya me so a ti ye la thai im lu chin chao le ma chao bu chu lu lu chin da pe လာငါနောက်ကလိုက်ခဲ့ကြနင်တို့လိုချင်တာရရမယ်လို့ခေါ်သွားတာကြောင့်လူငါးယောက်မှာအနောက်ကလိုက်သွားတယ်။ဒေါ်မင်းစာခေါ်သွားတဲ့နေရာအုပ်ဟူဟောင်းနှလုံးကြမှာရှိတဲ့ဖလိုးဝက်မြေအောက်ခံနေရာပဲဖြစ်တယ်။မြေအောက်ခံနဲ့ရောက်တဲ့အခါမှာအသင်စိုက်ထားတဲ့မီးတိုင်တွေကိုတွေ့ရတယ်။ဒေါ်မင်းစာကသူ့မလယ်ပင်မှာပတ်ထားတဲ့ပဝါနဲ့မျက်နှာတစ်ဝက်ဖုံးထားတယ်။မျက်နှာအဝစီထားတဲ့လူငါးယောက်မှာမြေအောက်ခံနဲ့ရောက်တော့အသက်ရှူဝမလို့ဖြစ်လာတယ်။အဲ့ဒီအချိန်မှာအော့ပွဲရမြင်ကွင်းကိုတွေ့လာရတယ်။တခြားတော့မဟုတ်မီကုံဝေးလို့ပြန်ဝဲနေတဲ့ဖြူဖြူတတန်တခုဟာသူတို့ကိုကြော်ပြီးမြေအောင်အခန်းတကားပေါက်ရှိရာကိုတွားနေရထိုတွားနေတဲ့ဖြူဖြူတတန်ကိုလူငါးယောက်ကမြင်နေရတယ်လူတယောက်ရဲ့တတန်ပဲသူ့ရဲ့မျက်နှာမြင်တဲ့အခါမှာထိတ်လန့်သွားတယ်တည်ဆုံးသွားတဲ့ဥကြော်ကောင်ရဲ့ตาမောင်စိုးဝေရဲ့မျက်နှာမျိုးပဲဖြစ်တယ်ထိုတတန်ကသူတို့ဘက်ကိုတစ်ချက်လက်ကြည့်ပြီးတော့ရည်တလူလှုပ်ပြီးတော့မှဟထားတဲ့မြေအောင်တကားချက်ကြီးကိုပိတ်ချလိုက်တယ်ထိုတကားပိတ်သွားတာနဲ့မြေအောင်ခန်းတစ်ခုလုံးလေးလုံးသွားပြီးထွန်းထားတဲ့မီးတန်တွေမှာတကူပြီးတကူငိမ့်သွားလေတော့တယ်အတန်သားလူငါးယောက်မှာအသက်ရှူကျက်လာတာကြောင့်မျက်နှာပေါ်အဝတ်တွေကိုဖိလိုက်ကြတယ်အဲ့လိုဖိလိုက်တော့မှမိကုံးငွေတွေကနှာခေါင်းထဲဝင်လာတော့ပူဆိုးသွားတယ်နောက်ဆုံးမတက်နိုင်တော့တာကြောင့်ပိတ်ထားတဲ့မြေအောက်တကားပေါက်ရှိရာကိုတဖြည်းဖြည်းဆန်းသွားပြီးတွန်းဖွင့်တဲ့အခါမှာနင်းနေမှမလုပ်တော့ဘင်းသူတို့ငါးယောက်အဖြစ်မှာထောင်ချောက်ထဲဝင်ပြီးရကြွက်ပမာများစွာထိတ်လန့်သွားကြတယ်အဲ့ဒီအချိန်မှာပဲမြေအောက်ခန်းထဲတနေရာမှာထားတဲ့ရွာတော်ရှင်မတော်သူစားအလောင်းရှိရာအစိမ်းရောင်အနေရောင်ရှိတဲ့မိကုံးငွေစိတ်ထွက်လာတယ်ထိုခုံးငွေတွေမှာအစိမ်းငွေတွေပဲဖြစ်တယ်ထိုအစိမ်းငွေတွေရှူမိတဲ့အခါမှာလူငါးယောက်မှတယောက်ပြီးတယောက်ကျမ်းပြင်ပေါ်လဲကျသွားတယ်သူတို့လဲကျသွားတဲ့အခါမှာစိုးစွားအခန်းထဲမှာဝဲပြန့်နေတဲ့ဖြူဖြူတတန်ကသူတို့အပေါ်ပြန်ဝဲလာပြီးရင်တော့ငုံကြည့်နေတယ်ပြီးတော့မှတဖြည်းဖြည်းဝေဝါးပြောက်ကွယ်သွားတယ်နောက်တနေ့မနက်ပိုင်းအချိန်ကျွာတော့တရွာလုံးအော့အော်တောင်းတင်းဖြစ်ပြီးတော့ရွာသူရွာသားတွေကထမင်းစားတို့ချင်မွန်နယ်ကိုလာကြည့်ကြတယ်တခြားမှာညာဒေါ်မင်းစားတို့တာမင်းနှစ်ယောက်ထဲနေရဲ့အိမ်ရောဓမြတိုက်ဖို့ဝင်လာတဲ့လူငါးယောက်သူတို့ဘာသာအစိတ်တင်ပြီးတော့အသေးဖမ်းမိလိုက်တာကြောင့်ဖြစ်တယ်။ဓမြငါးယောက်ထဲမှာတချင်ကဒေါ်မင်းစားကျွေးမွေးဆောက်ရှောက်ထားဖို့ရဲ့မောင်ကြီးလည်းပါဝင်တယ်။ထိုဖြစ်ပျက်ကိုသိတဲ့အခါမှာတယောက်တစ်မျိုးတီးတူးပြောဆိုကြတယ်။ဒေါ်မင်းစားကျွေးမွေးထားတဲ့မောင်ကြီးပါပါတယ်ဆိုတော့သူကိုယ်တိုင်လက်ထောက်ချတာဖြစ်မှာပေါ့နော်။ဟုတ်ကျင်လဲဟုတ်မှာပေါ့ဓမဲလူကတော်တော်များများတော့တော်တော်မိုက်တယ်နော်ဒေါ်မင်းစာနဲ့အတူနေဖို့ပါရဲ့နဲ့ဒေါ်မင်းစာအကြောင်းမသိရလဲအဲ့မာရဲ့ဟုတ်ပါကျုပ်တို့တရားလုံးကတော့ဒေါ်မင်းစာကိုရွာတော်ရှင်မအဖြစ်ထားနေကြတာသိရနဲ့မိုက်တွင်းတတ်တာအဲ့မာရဲ့
Lawat alah le, melut ini naik lumi apa sih mabo? Jual sih mabo tua bi temnya dah itu, kulo tezu ni tiar apa sih mabo gua? Tomin sahro tu ni ne, lepasan ni ramu thila ya be, hujan dekau be kelasa sih muka, tiar mabju dua semua kau apa sih ye? Tonya ane bau jam ni soam, ni aku kene masih kere, tuju sa alah wa, misung dekau apa sih bola deh deh, senyui thala ya sih mab, tulu be tiar lu bau gua, apa yang thala ke apa sih kulo? Mangjiru mesti naik nabi. Aku rasa sama itu dua tuan yang lama. Tetapi juga siapa sih be? Tuhan tidak lari. Mereka lama tapa. Tetapi masih naik nabi. Tujuh belas tujuh belas biar. Tapi cara kerja. Ujau kau lain. Lima orang yang lebih lulus ni aku. Lengan kisah ini. Pasal mulu lebih biar. Jangan bawa orang tua lirore. Lima orang sorry dengan melayu. Kau sangat biar lebih biar. Sasa ia tahu apa lagi. Tapi yang tu ini ne ketipu hari tuan. ตีสองตัวเองมองโซวิโอยิสูวิโอกูตัวกำมือลบไปอันนี้เป็นวิ่งเฉยไหมท้องข้าจะไปอันนี้วิ่งไปไหนเลยกูรู้กูมองนั่นแหละทับวิโอที่นี่เด็ดเดียวไหมจะมาเลยสิ่งต่างๆเลยที่รู้ส่วนยังอันนี้เลยกูบอกมาสิ่งมันชอบเช่นนี้รู้ละเปล่าจ้ารู้มิงคลีบอกว่าสุราโกชิดได้ดูปัญหาก็มีอย่างมันเช่นเพิ่มมาสิ่งอีกอย่างมาเลยกูมองว่าเราไปติดสายเสือสุดไหมอันเช่นนี้สุรามีอย่างนี้ตลอดเช่นมาเช่นไรสุรอเพิ่มมาอย่างอีกอย่างมาเลย แกเปล่าเปล่ากูไปดูเนี่ยมีสิ่งมันชอบเช่นนี้เลยจ้าดูว่าสุดที่วันนี้มาหูเย็นละห้องตาบ่ตัวว่าเป็นยาตัดใจเลยสุดหรอเป็นยาเนี่ยพิวซาไปอยู่ไหนไปดูโลกบ้านเลยเด็กเราโกตุเต็มยาหรอตัวตามีประมาณดูเรียตัดพัดแต่ทิ้งไว้ในอาบ้าตัวอันยาทิ้งเดือดร้อนก็เว็บเป็นยาไม่ตัดใจบ่โอ้จะมาหรอทารีน้ำมันเลยบ่จะมาที่อาจจะคู่เวชีอะไรหรอกูมองในคุยคุยอาบ้าเวสุยนะ กูรอกูรู้เนี่ยแหละแล้วถ้าไปวิสุรอสุยจะไม่ชิโร่เนี่ยเลี้ยเลยกูอยากบอกมาแต่สาชีนั่นชิดตลอดกูว่าเล่มยาเล่บอกมาแต่ตลอดชิดตัวมาเมลุกที่ไปพาร์เอวันต่อไล่ตามมาเอ๋งี้มองเล่มยาเล่พิโรมาเตี้ยมยาหน้าเตี้ยจีบีอ่ะเนี่ยใช่จริงหรือเปล่าเปล่าไล่จ่าเลยแล้วก็ยังตบบ่าวมาเปล่าชวนจีนุ่มมือเปิดตลอดแต่ข้าเตี้ยมาเลยวันนี้จริงเว้ยมือเลยอะไรจะเปิดตัดเองี้มองเล่มยาเล่พิโรว่าชิดตัวเนี่ยเลยด้วยกันยาละจ้
မ်းမှာမြို့တိတ်ထားရင်ကျိမ့်မိတ်ခန်းစားနေရတယ်။နောက်ပိုင်းမှာတော့ဒေါ်မင်းစာကလော်ဂီကိစ္စတွေမလုပ်တော့ဘဲလောကုတ္တရာလန့်အတွက်ကြင်ကြံမှုတွေကိုပဲနေစဉ်ပြုလုပ်နေတော့တယ်။ထိုအခါရရွရွရည်နဲ့လူနာတွေကိုကုသဆောက်ရှောက်ပေးရအလုံးမှန်တည်းများစိုးတီဝီအားနဲ့တန်ကန်လုပ်ပေးရမှာတစတစနဲ့လူတိများလာတယ်။သူမအနေနဲ့လည်းဒေါ်မင်းစာလက်ထက်တင် जा ပေးခဲ့တာကြောင့်လကောက်ဒေါ်သူစာထားခဲ့တဲ့စန်းစာအုပ်ကလိုဝတ်ချက်တွေကိုလေးလာလို့လကောက်ယောဂဝေဒနာကိုကောင်းကောင်းကုပေးနိုင်တယ်။နောက်ပိုင်းမှာတော့ရွာတော်ရအပါဝင်အနီးဝန်းကျင်ရွာတွေကစိုးတိဝေရောရွာတော်ရှင်မအဖြစ်သတ်မှတ်ပြီးရောယုံကြည်လေးစားမှုရှိကြလေရဲ့။ဒီနေ့မှာတက်ဆက်ပေးသွားတဲ့မောက်ကတော်ဝင်ကပားဆွေဆလန်လေးကိုနှမ်းစင်ပေးကြတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်။ပရိသတ်တွေအားလုံးပဲမင်္ဂလာရှိတဲ့နေ့ရက်လေးဖြစ်ပါစေရှင်။